အားလုံးမင်္ဂလာပါဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်အားလုံးကိုလည်းဒီညကနေပြီးတော့နှုတ်ဆက်ပါတယ်ကျွန်တော်ငွေချင်းနဲ့ပတ်သက်ပြီးတော့ပင်ကြားလာတာဒီနေ့ဆိုရင်ဒါယေရှုခရစ်တော်သင်ပေးတဲ့ငွေချင်းသုံးဆွဲမှုအပိုင်းလေးဖြစ်တယ်ပြီးတော့ငွေချင်းနဲ့ပတ်သက်တဲ့နောက်ဆုံးအပိုင်းလေးဖြစ်ပါတယ်အဲ့တော့အရှိမကျွန်တော်သင်ခဲ့တဲ့ဒီငွေချင်းနဲ့ပတ်သက်တဲ့သင်ခန်းစာတွေနောက်တရားဟောချက်တွေကိုမမိလိုက်ဘူးပြန်ပြီးတော့နားထောင်ကျင်နေဆိုရင်ကျွန်တော် Facebook page မှာလည်းဒီ page မှာပဲကျွန်တော်တို့ video ဆိုတဲ့နေရာတော့ပါအဲ့ဒီမှာကစုပေးထားပါတယ်เนาะဒီငွေချင်းနဲ့ပတ်သက်တဲ့သီးသန့်ဗီဒီယိုတွေစုပေးထားတယ်ဆိုတော့အဲ့ဒါကို share လိုက်မယ်ဆိုရင်ဒါဗီဒီယိုအားလုံးကိုငွေချင်းနဲ့ပတ်သက်သမျှဗီဒီယိုအားလုံးသင်နားထောင်ရမယ်ဒါမှမဟုတ်ရင်YouTube ကိုသွားလို့ရတယ်เนาะ YouTube မှာဆိုရင်လည်း playlist เนาะ playlist ဆိုတဲ့ဒီကျွန်တော်တို့ City TV channel ကိုရောက်ပြီးသွားရင် playlist ကိုနှိပ်လိုက်မယ်ဆိုရင်အဲ့ playlist ထဲမှာသူ့အမျိုးစားလိုက်ပေါ့เนาะခေါင်းစဉ်လိုက်ကျွန်တော်တို့ဒါခွဲထားပေးတယ်အဲ့ဒီမှာ subject တွေအကုန်လုံးရှိတယ်အဲ့ထက်ကတစ်ခုကတော့ဒီနေ့ငွေချင်းနဲ့ပတ်သက်တဲ့ဖြစ်တယ်အဲ့တော့ကျွန်တော်ပြီးခဲ့တဲ့ပတ်ဒီမှာလည်းငွေချင်းနဲ့ပတ်သက်ပြီးတော့တော်တော်များများပြောခဲ့ပါတယ်เนาะဆယ်ပို့တပို့ကောပေကန်ချင်းပိုင်းကောနောက်ဦးသီးတွေနဲ့ပတ်သက်ပြီးတော့နောက်ငွေချင်းပိုင်းဆိုင်မှာမှန်ကန်စွာရင်းနှီးမြှုပ်နှံခြင်းဆိုတဲ့အရာတွေကစပြီးတော့ပေါ့အဲ့တော့ဒီနေ့မှာတော့ဒါစိတ်လို့ရှားစရာကောင်းပါတယ်เนาะအကျွေးကနေလွတ်မြောက်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဒီနှုတ်ကပတ်တော်ကိုเนาะဒီနေ့ပြန်လည်ပြီးတော့ဝေမျှခြင်းတယ်အဲ့တော့ဘုရားသခင်စီမှာဒီနီလန်းနေရှိပါတယ်ဘုရားသခင်ကဒီငွေကြေးအကျွေးမပြောပါနဲ့เนาะကျွန်တော်တို့လူအနေနဲ့ဖြည့်ရှင်းလို့မရဘူးလို့ပြောတဲ့အပြစ်ကျွေးเนาะဝတ်ကျွေးကဲဒါကျွန်တော်တို့မြန်မာစကားပုံမှာမြန်မာစကားမှာရှိတယ်เนาะဝတ်ကျွေးဆိုစကားလုံးဒါဘယ်လိုမှဖြည့်ရှင်းလို့မရဘူးခံကိုခံရမှာပဲဆိုတဲ့အရာလေးပေါ့ကိုအရင်တော့လောက်ခဲ့တဲ့အရာအဲ့တော့ဘယ်လိုအကျွေးမျိုးပဲရှိနေပါစေယေရှုခရစ်တော်ကလက်ဝါးကားတိုင်းပေါ်မှာကျွန်တော်တို့ရှိသမျှအကျွေးအားလုံးကိုသူကကိုးစားခံခဲ့ပြီးသွားပြီအဲ့တော့သူပေးခဲ့တဲ့အရာကပါလေလွတ်မြောက်ခြင်းဖြစ်တယ်သူပေးခဲ့တဲ့အရာကပါလေတသက်ခြင်းဝမ်းမြောက်ခြင်းဖြစ်တယ်ညှိုးငယ်ခြင်းမဟုတ်ဘူးစိတ်ဆင်းရဲခြင်းမဟုတ်ဘူးရှင်လန်းခြင်းငြိမ့်သက်ခြင်းကိုပေးခဲ့တယ်လူတယောက်ဟာသူ့မှာအကျွေးတွေရှိနေတယ်ဆိုရင်သူ့ရဲ့ဘဝမှာလွတ်မြောက်ခြင်းဆိုတာရှိမှာမဟုတ်ဘူးပျော်ရွှင်ခြင်းဆိုတာရှိမှာမဟုတ်ဘူးသူကငြိမ့်သက်ခြင်းရှိမှာမဟုတ်ဘူးเนาะအကျွေးတွေအများကြီးရှိပြီးတော့ငြိမ့်သက်နေဆိုတော့ဒါတော်တော်လေးကိုထူးခြားတဲ့ကိစ္စပဲဖြစ်တယ်အဲ့တော့လူတယောက်ဟာသူ့မှာအကျွေးရှိနေပြီဆိုရင်ဘလို့မှဒီလိုမျိုးငြိမ့်သက်ခြင်းနော်ဝမ်းမြောက်ခြင်းဆိုတဲ့အရာမျိုးလွတ်လပ်ခြင်းဆိုတဲ့အရာမျိုးရှိဖို့မဖြစ်နိုင်ပါဘူးအဲ့တော့လွတ်မြောက်ခြင်းကိုပေးတော်အရှင်ငြိမ့်သက်ခြင်းကိုပေးတော်အရှင်ယေရှုခရစ်တော်ဖြစ်တယ်ဒါကြောင့်ယေရှုခရစ်တော်ရဲ့အထင်းမှာလွတ်မြောက်ခြင်းနဲ့ဆိုင်တဲ့နိလန်းတွေရှိပါတယ်အဲ့တော့ကျွန်တော်တို့ကဒီလောကမှာနေတဲ့အခါမှာနော်ဒီအပြစ်ထဲမှာအပြစ်တွေပြည့်နေနေတဲ့ဒီလောကထဲမှာပေါ့နော်ကျွန်တော်တို့ကသွားနေရတယ်အဲ့တော့ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပါရှင်နဲ့အရှင်ဘုရားပြည့်ယုံကြည်လက်ခံလိုက်တဲ့အခါမှာထို့အပြစ်ကျွေးရှိမြောက်ကိုယေရှုခရစ်တော်ကကျွန်တော်တို့အတွက်ရှင်းပေးသွားတယ်ဆိုတော့ကျွန်တော်တို့ကယုံကြည်ပြီးတော့မိမိအပြစ်ရှိမြတ်ကိုနောင်တရပြီးတော့ယေရှုခရစ်တော်စီကိုလှည့်လာပြီးဆိုရင်ယေရှုခရစ်တော်ကျွန်တော်အပြစ်ရှိသမျှကိုဆေးကြောပြီးတော့ကျွန်တော်တို့ကိုရွေးနှုတ်တော်ဖရားဖြစ်တယ်နော်သာဝရသက်ကိုရတယ်ဘုရားသခင်သားသမီးဖြစ်တယ်ဘုရားရှင်နိုင်ငံတော်ထဲမှာခရစ်တော်နဲ့အတူကျွန်တော်တို့စိုးစံဖို့ရန်ဘုရားသခင်အကြံစီရှိတယ်အဲ့တော့ကြုံမဟုတ်တော့ဘဲနဲ့ကျွန်တော်တို့ဘာဖြစ်လာလဲဆိုတော့ဘုရားသခင်သားသမီးဆိုတဲ့သခင်ဆိုတဲ့အရာကိုဖြစ်လာတယ်ဘုရားသားသမီးတွေနော်ရှင်ဘုရင်ဒါယေဘုဟိအမျိုးနွယ်တွေမင်းစည်းစိမ်ရှိတဲ့ယေဘုဟိအမျိုးလို့ကျမ်းစာပြောတာဟုတ်ဆိုတော့ဖြစ်ချင်းတွေအကုန်လုံးပြောင်းသွားတယ်။ဒါပေမဲ့အဲ့လိုပြောင်းသွားတော့ကျွန်တော်တို့ရဲ့ဘေးပတ်ဝန်းကျင်မှာနော်အပြစ်ဒုစရိုက်တွေမရှိတော့ဘူးလားဆိုမဟုတ်ပါဘူးရှိသေးတယ်။အရာခက်တဲ့အကုန်လုံးပြည့်စုံသွားလားဆိုတော့မဟုတ်ဘူးမပြည့်စုံပါဘူးနော်လိုအပ်ချက်တွေရှိနေတော့မယ်။အဲ့တော့ဘာလုပ်ရလဲနေ့တိုင်းမှထုတ်ခရစ်တော်နောက်ကိုလိုက်ရတယ်။ဒီနေ့ဒါလိုအပ်ချက်ဖြစ်ပါမယ်။ Okay ဒါလေးကိုသဘောပေါက်ဖို့လိုတယ်။အခါဒီမှာကျွန်တော်တို့အကျွေးဆိုတော့ငွေကြေးတစ်ခုတည်းသွားစဉ်းစားလို့မရဘူး။ကျွန်တော်တို့ဒီနေ့ရှာဖွေတဲ့အရာခရစ်တော်ပေးတဲ့လွတ်မြောက်ခြင်းခရစ်တော်ပေးတဲ့ငြိမ်သက်ခြင်းကိုကျွန်တော်ရှာဖွေတာဖြစ်တယ်။ဒါကြောင့်ခရစ်တော်ရဲ့နီးလန်းကိုသဘောပေါက်ဖို့လိုတယ်။ခရစ်တော်ရဲ့နီးလန်းကတစ်ချိန်တစ်ခါပဲတစ်ခါလေအပြစ်ရှိသမျှကိုဆေးပြီးသွားပြီ။အဲ့တော့မင်းဟာတန်ရှင်းတော်သူဖြစ်တဲ့တကြောင်မလို့မင်းနောက်တစ်ချိန်အပြစ်ဘာလို့လို့နော်။မင်းဟာအပြစ်သားမဟုတ်တော့ဘူး။မင်းအပြစ်တွေဒူးစရိုက်တွေကြိုက်တော့လို့မင်းဟာငါရဲ့သားပဲလို့ဘုရားရှင်ကျမ်းစာမှာမပြောပါဘူး။ကျွန်တော်တို့ကိုတန်ရှင်းတော်အမျိုးနွယ်ဖြစ်ရွေးထားတဲ့ရည်ရွယ်ချက်ကတန်ရှင်းခြင်းထဲမှာသွားဖို့ဖြစ်တယ်။ဒီသဘောတရားကအကျွေးနဲ့ပတ်သက်ရင်လေငွေချင်းနဲ့ပတ်သက်ရင်လည်းအတူတူပါပဲ။ဘုရားရှင်ကျွန်တော်တို့ရဲ့เนาะဒီငွေချင်းနဲ့ပတ်သက်တဲ့ဒုက္ခပြဿနာတွေနဲ့အဲဒီချုံနှောင်ခြင်းအားလုံးနဲ့အဖြေကိုလည်းသူကလဝါးကားတဲ့ပုံမှာအကုန်လုံးပေးခဲ့ပြီးသားဖြစ်တယ်ဆိုတာကိုနံပါတ်၁ချက်နားလည်ဖို့ဖြစ်တယ်။ဒါဆိုရင်အကျွေးရှိသမျှเนาะချုံနှောင်ခြင်းရှိသမျှကိုဖြေလွတ်ပေးတော်ထိုးသခင်ဖြေလွတ်ပြီးသွားပြီဆိုတော့ကျွန်တော်တို့ကအခုငွေချင်းကိုကြိုက်သလိုသုံးเนาะအကျွေးကြိုက်သလောက်ယူလွတ်မြောက်နေတော့မယ်လို့ပြောလို့မရပါဘူး။ဘုရားရှင်နီးလန်းအတိုင်းသွားဖို့ဖြစ်တယ်။အဲ့တော့ဘုရားရှင်နီးလန်းကငွေကြေးနဲ့ပတ်သက်ရင်ပါတယ်နံပါတ်၁ချက်ယေရှုခရစ်တော်ဟာအကျွေးတင်တဲ့ဘုရားမဟုတ်ဘုရားသခင်ဟာအကျွေးနဲ့ပတ်သက်ပြီးတော့ချုပ်နှောင်ခံရတဲ့ဘုရားမဟုတ်ပြဿနာမရှိဘူး
เนาะငွေကြေးနဲ့ပတ်သက်တဲ့အကျွေးပြဿနာလုံးဝမရှိဘူးယေရှုခရစ်တော်စီမှာအဲ့တော့ဒါကိုသဘောပေါက်ဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ကဖျားချက်သားသမီးတွေလို့ပြောပြီးတော့အကျွေးယူနေတယ်ဒါမှမဟုတ်အကျွေးထဲမှာနစ်မြုပ်နေတယ်ဆိုရင်ဒါဖျားရှင်နီလန်လုံးဝမဟုတ်ဘူးဒါကြောင့်ကျမ်းစာတစ်ချက်ကပြောတယ်တုတ်တယ်ထဲမှာငွေရတတ်တော်သူသည်စင်ရဲတော်သူကိုအစိုးရဤချိန်ငါယူတော်သူသည်ချိန်ငါပေးတော်သူဤကျွံဖြစ်ဤအဲ့တော့ကိုကတစုံတစ်ယောက်စီမှာငွေကြေးသွားပြီးတော့ချီးလိုက်တယ်ဆိုရင်ကိုကကျွံဖြစ်သွားရောကိုကပတ်စံချီးပေးလိုက်တဲ့သူကသခင်ဖြစ်သွားရောဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုရွေးနှုတ်ပြီးမှတော့ဘသူရဲ့ကျွံအဖြစ်မခံဘူးအဲ့တော့ငွေကြေးချုံအောင်ခြင်းရဲ့ကျွံလည်းမဖြစ်စေခြင်းဘူးတစုံတစ်ယောက်ရဲ့ကျွံနေနဲ့လည်းဘုရားရှင်မဖြစ်စေခြင်းမဲနဲ့နောက်ဆုံးကျွံကိုကဖြစ်ချင်တယ်ဆိုရင်တော့မှဘသူရဲ့ကျွံလည်းဘုရားသခင်အမြင့်ဆုံးသောဘုရားသခင်ကျွံဖြစ်တယ်ဆိုရင်တော့မှဖြစ်ချင်ပါတယ်ဆိုရင်တော့မှဘုရားသခင်ဘက်ကဗာပြောလဲဆိုတော့ငါဟမင်းတို့ကိုကျွံလို့မခေါ်ဘူးတဲ့အဆွေလို့ပဲခေါ်တယ်တငယ်ချင်းလို့ပဲခေါ်တယ်အဲ့တော့ဘုရားသခင်ကကျွန်တော်တို့ပုံမှာထားတဲ့ရည်ရွယ်ချက်ဘုရားသခင်ကကျွန်တော်တို့ပုံမှာထားတဲ့မျှော်လင့်ခြင်းအနာဂတ်နဲ့ပတ်သက်ပြီးတော့ပြင်ဆင်ထားတဲ့အရာဟာကျွံဆိုတဲ့အရာလုံးဝမရှိပါဘူးအဲ့တော့ကျမ်းစာတော်ရှင်းရှင်းလင်းလင်းပြောတယ်ငွေချင်းနဲ့ပတ်သက်ပြီးတော့ဇုံတယောက်စီမှာသွားပြီးတော့ချီးငားတယ်ဘယ်အရာမဆိုပေါ့သွားပြီးချီးငားလိုက်တယ်ဆိုရင်ကိုကဗာဖြစ်သွားလဲဆိုတော့အလိုလိုကျွံဖြစ်သွားတယ်ဒါဘုရားရှင်နီလန်းမဟုတ်ဘူးဒါဆိုရင်ဘုရားရဲ့နီလန်းငါဒါဒီကျမ်းစာအပြည့်ရှင်းရှင်းလင်းလင်းသိရတဲ့အရာတစ်ခုကအကျွေးတင်ဖို့မဟုတ်ဘူးနော်ကိုယ့်ရဲ့အသက်တာမှာအကျွေးတင်ဖို့မဟုတ်ဘူးဒါဟာအရင်ရှင်းလင်းပါတယ်အဲ့တော့ဘုရားရှင်ရဲ့ဒီဓမ္မဟောင်းကျမ်းထဲမှာရောဓမ္မသစ်ထဲမှာရောဒီဘုရားရှင်ပြောပြတဲ့နိလန်းတွေကျွန်တော်တို့ရှာဖွေရအောင်အထူးသဖြင့်ဓမ္မသစ်ခေတ်ကာလရောက်လာတဲ့အခါမှာယေရှုခရစ်တော်ရဲ့အကျွေးနဲ့ပတ်သက်ပြီးဖြည့်ရှင်တဲ့နိလန်းတချို့ကိုကျွန်တော်တို့သူပြောတဲ့ဇလန်းတွေနေကျွန်တော်တို့သိရပါတယ်ဒါကြောင့်ဒါလေးကိုလည်းကျွန်တော်တို့လေ့လာဖို့ဖြစ်တယ်အရင်ဆုံးကျွန်တော်ကျမ်းပိုက်နောက်ထပ်တစ်ပိုက်ကိုဖတ်ချင်တယ်တတိခန်းကြီးငားငယ်ရှင်မှာမိမိလူတို့ကိုမပြုစုထုံများမကမိမိအိမ်သူအိမ်သားတို့ကိုမပြုစုတော်သူမြည်သည်ကယုံကြည်ခြင်းတရားကိုညှင်းပယ်ဤမယုံကြည်ဘူးသောသူထက်သာ၍ယုံပါ၏အကျွေးနဲ့ပတ်သက်ပြီးတော့ဒီကျမ်းစာကိုဘာကြောင့်ပြောလဲဆိုရင်ဒီကျမ်းစာကဒါအထူးသဖြင့်အိမ်တော်ဦးစီးတွေပေါ့နော်မိဘတွေကိုပြောတာပေါ့ယောက်ျားမိန်းမရောဒါပြောတာဖြစ်ပါတယ်အဲ့တော့မိမိရဲ့အင်္ဂလိပ်လိုဆိုသူက relative ဆိုလဲခေါ်တယ်မိမိရဲ့လူလို့ပြောတဲ့အခါကိုယ့်ရဲ့ဆွေမျိုးသားချင်းတွေဒီနေ့ပဲပြောမှာဆိုကိုယ့်နဲ့အနီးဆက်ဆုံးမှာရှိတော်သူတွေကိုယ့်ရဲ့ညီကိုမောင်နှမတွေနဲ့ကိုယ့်ရဲ့အိမ်သူအိမ်သားလို့ပြောတယ်ကိုယ့်ရဲ့သားသမီးတွေကိုမပြုစုတော်သူဟာတဲ့နော်ဒါဆိုရင်မိဘတွေလည်းပါသွားပြီကိုယ့်ရဲ့ညီကောင်မောင်နှမတွေဆွေမျိုးတွေလည်းပါသွားပြီကိုယ့်ရဲ့သားသမီးလည်းပါသွားပြီသူတို့ကိုမကြွေးမွေးမပြုစုတော်သူဟာနော်မယုံကြည်ဘူးတော်သူထက်သာ၍ယုံပါ၏ဆိုတော့ဒါဘုရားရှင်နဲ့တက်တဲ့အရာမဟုတ်ဘူးဆိုတော့သိရတယ်နော်မိမိရဲ့အိမ်သူအိမ်သားကိုပြုစုဖို့ဘုရားလိုရှိတယ်အဲ့တော့ကျွန်တော်တို့ဘုရားရဲ့အလိုတော်တွေကိုယုံစောသဘောပေါက်ဖို့လိုတယ်ဘုရားကမိသားစုကိုကြည့်ရှုပြုစုရအောင်နှစ်သက်တဲ့ဘုရားဖြစ်တယ်ကိုကလာနှလုံးသားမှန်ကန်စွာဖြစ်ကိုယ့်ရဲ့မိသားစုကိုကြည့်ရှုပြုစုဖို့ရန်အတွက်စိတ်ရဲအမှန်ရှိရဆိုရင်ဒီဘုရားရှင်စီကမျက်နှာသာပေးခြင်းနဲ့ငွေချင်းနဲ့ပတ်သက်ပြီးတော့ကောင်းကြီးမင်္ဂလာကိုကျွန်တော်တို့ဘုရားရှင်စီကမျှော်လင့်လို့ရတယ်ဆိုတဲ့အရာလေးကိုသိစေချင်လို့ကျွန်တော်ဒီကျမ်းစာကိုဖတ်တာဖြစ်တယ်ဟုတ်ပြီနော်အဲ့တော့အကျွေးမတင်ခြင်းလုံးကငါ့ရဲ့မိသားစုတွေလုံးဝမကြည့်တော့ဘူးမင်းတို့ဘဝမင်းတို့ကိုကကိုလန်းကိုလျှောက်ဆိုပြီးတော့ကလည်းဆွန့်ပစ်ဖို့မဟုတ်ဘဲနဲ့ဘုရားရှင်စီမှာဆုတောင်းပြီးတော့ဘာကြောင့်လဲဘုရားအလိုရှိတဲ့အရာတစ်ခုဖြစ်တာဟုတ်ဘုရားသခင်နှစ်သက်တဲ့အရာတစ်ခုကိုလူတစ်ယောက်ကလှုပ်ဆောင်တော့မှဆိုဘုရားရဲ့ကောင်းကြီးမင်္ဂလာနော်ရှိလာတယ်ဘုရားသခင်ကကောင်းကြီးပေးဖို့အစဉ်သင့်ရှိတယ်ဆိုတာကိုသိစေချင်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ဒီငွေကြေးပေါ့နော်အကျွေးဘဝကနေလွတ်မြောက်ခြင်းဆိုတဲ့အရာကိုကျွန်တော်တို့သွားတဲ့အခါမှာဘုရားရှင်အလိုတော်ရှိသောအရာဟာဘာလဲဆိုတာကိုလည်းသိဖို့လိုပါတယ်ဒါမှပဲမှန်ကန်တဲ့နော်ဘုရားရဲ့နိလန်းတွေကိုကျွန်တော်သွားနိုင်မှာဖြစ်တယ်ကဲနောက်ထပ်တစ်ခုပေါ့နောက်ထပ်ကျမ်းပိုက်တစ်ပိုက်ဖတ်ချင်တယ်ဒါဒီအဖွင့်ကျမ်းပိုက်၃ပိုက်ပေါ့နော်ဒီကျမ်းပိုက်ကတော့လဝါချင်းရိုက်သောလူစုနှင့်သူ့အကျွေးကိုအာမခံသောလူစုတွေတို့မဝင်နှင့်သင်၌ပေးရန်မရှိလျင်သင်အိယကိုအဘဲကြောင့်ယူသွားစေခြင်းတည်းနီးအဲ့တော့သူကငွေကြေးချီးငားတာတော့မှနော်တနာကျင်နာခြင်းမရှိတော့နော်ကျွန်တော်တို့ကိုအန်တရယ်ပြုတ်မဲ့လူတွေစီကိုလုံးဝမချင်ကပ်ဖို့ဆိုတဲ့အရာလေးဒါရှိပါတယ်ဒါဒီလိုပြောတဲ့ခါကျတော့ဒါဟာငွေချီးလို့ရတယ်နော်ဒါပေမဲ့ချီးရမယ်လူပဲရွေးရမယ်လို့ဒါကိုဆိုလို့ကျင်တာမဟုတ်ပါဘူးဒီကနေ့မှကျွန်တော်တို့အခုအကျွေးတင်တော်သူတွေရဲ့နော်အသက်တာထဲမှာလက်ရှိအခြေအနေကိုပြန်လည်သုံးသပ်တတ်ဖို့ဖြစ်တယ်အခုအကျွေးယူထားတော်သူတွေဟာသူတို့ရဲ့နှလုံးသားဘယ်လိုရှိလဲဒါကိုသိဖို့ဖြစ်တယ်ဒါသူတို့ရဲ့နှလုံးသားသူတို့ရဲ့စိတ်သဘောကိုသဘောပေါက်တယ်ဆိုရင်ကျွန်တော်တို့မှာနီလန်းနေရှိတယ်နော်ခဏနေကျွန်တော်တို့ဒီအရာကိုသိလာလိမ့်မယ်ကဲဒါဒီနေ့ကအကျွေးနော်အကျွေးကလွတ်မြောက်ခြင်းဆိုတဲ့အရာကိုပြောတဲ့အတွက်ကြောင့်မလို့အကျွေးတင်နေရင်အားလုံးကိုနော်ကျွေးတင်နေတယ်လို့ပဲသဘောထားလိုက်မယ်ဟုတ်ပြီနော်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့တောင်တနေရာမှာကိုဘွားရှောက်လန်းနဲ့တစုံတစ်ခုသောလမ်းမှာအကျွေးရှိတတ်ပါတယ်ကျွန်တော်ရဲ့ဘွားဆိုရင်လွန်ခဲ့တဲ့15နှစ်ကပေါ့နော်အမှုတော်မဆောင်ခင်အမှုတော်ဆောင်ဖို့ကျွန်တော်ပြင်နေတဲ့အချိန်ပြအမှုတော်ဆောင်တဲ့ကိုကျွန်တော်သွားဖို့လုပ်နေတဲ့အချိန်မှာနော်အဲ့ဒီအချိန်ကာလမတိုင်ခင်မှာကျွန်တော် CY တစ်ခုလုပ်လိုက်ချင်းရနေပြီးတော့ကြီးမားတဲ့ငွေကြေးနော်အကျွေးကျွန်တော်တင်ပြီးသွားတယ်
နောက်ဆုံးအကျွေးရှင်နေเนาะကျွန်တော်စီကိုရောက်လာတယ်ကျွန်တော်စကားပြောဖြစ်ကြတာပေါ့ဆိုတော့ဒီຢာလေးလည်းကျွန်တော်ခဏနေပြောပြပါမယ်အဲ့တော့ကျွန်တော်အခုခေတ်ကာလနဲ့တွေ့မယ်ဆိုရင်ဒါသိຢာကနန်းကျွန်တော်အကျွေးတင်ခဲ့ပါတယ်စီပွားရေးလှုပ်ပြီးတော့မလှုပ်တတ်ပဲねဒါစီပွားရေးလုပ်ရင်ဖြစ်နေဖြစ်တာရှိတဲ့အရာတစ်ခုပါဆုံးရှုံးတတ်တယ်ဆိုတော့ကျွန်တော်လည်းလူငယ်တယောက်အနေနဲ့စီပွားရေးလုပ်ငန်းတစ်ခုကိုလှုပ်ဆောင်လိုက်တဲ့အခါမှာဆုံးရှုံးခြင်းဆိုတဲ့အရာရောက်သွားတာပေါ့เนาะအကျွေးတင်သွားတယ်အဲ့တော့အဲ့ဒီအကျွေးကိုဆက်ဖို့ဖြစ်လာတဲ့အခါမှာဖျားရှင်ရဲ့နီလန်းနေเนาะကျွန်တော်လက်တွေ့အသက်တာထဲမှာအသက်ရှင်နေရနေပြီးတော့တစ်နှစ်အတွင်းမှာပဲအန်အောစရာကောင်းလာအောင်เนาะအမှုတော်ဆောင်တယောက်ဖြစ်ပြီးမှပဲเนาะအကျွေးချေသွားတယ်အရင်တော့စီဝိုင်းလိုဝင်ငွေရန်ကောင်းတဲ့ချိန်မှာအကျွေးမချေဘူးနောက်ဆုံးမှဝင်ငွေအကောင့်ဝင်ငွေလုံးဝအများကြီးမရှိဘူးစားဖို့တောက်ဖို့လောက်ပဲရှိတယ်သို့တော်လည်းပဲအကျွေးတစ်နှစ်အတွင်းမှာချေရတဲ့ခွင့်ကိုရရှင်ပေးတယ်ဒါကြောင့်ဒီရလေးကိုကျွန်တော်တက်သေးခံရင်းနဲ့နီလန်းလေးတွေကိုပြန်မျှဝေပါမယ်ကဲအဲ့တော့အကျွေးတင်နေရင်ကြိုတင်ပြင်ဆင်ရမယ့်ချက်နံပါတ်1လက်ရှိချိန်တွေကိုမှန်မှန်ကန်ကန်မြင်ပါကြည်ကျင်နဲ့နဲ့လက်ခံပါမိမိစိုက်ပြိုးခဲ့သည့်အရာကိုပြန်လဲရိတ်သိမ်းရခြင်းနားလဲပါချို့တွေကအကျွေးသာတင်းတယ်သူကအကျွေးလုံးဝမရှိတော့တဲ့ပုံမျိုးနဲ့အသက်ရှင်နေလူတွေအများကြီးရှိတယ်အဲ့တော့အသက်ရှင်မှုဆိုတဲ့ behavior ပေါ့နော်နေ့စဉ် lifestyle လို့ပြောတယ်မိမိရဲ့အမူအကျင့် attitude နောက်တစ်ခုက behavior ဆိုတဲ့အရာတွေပြောင်းလဲဖို့ရန်အတွက်ဘာအရင်ပြောင်းလဲဖို့လိုလဲဆိုကျွန်တော်တို့စိတ်အတွေးခေါ်ပြောင်းလဲဖို့လိုတယ်ငါ့မှာအကျွေးရှိနေတယ်ဆိုတဲ့အတွေးခေါ်ကြီးရှိနေဖို့လိုတယ်okay အဲ့ဒါကကျွန်တော်တို့ကိုပြဿနာမဖြစ်စေနိုင်ဘူးကျွန်တော်ပြောပြမယ်သင်ကအကျွေးမရှိဘူးလို့ကိုယ်ကောင်းတယ်မှာနော်အကျွေးရှိရသားနဲ့ငါမှငါပသက်တာတွေမှာငါလုံးဝအကျွေးမရှိဘူးဆိုတဲ့ပုံစံမျိုးနော်စဉ်းစားနေတဲ့ပုံစံဖြစ်နိုင်တယ်အကျွေးကိုလုံးဝဖယ်ထားတယ်စိတ်ညစ်လို့ဆိုပြီးဖယ်ထားတယ်ဒါပေမဲ့အကျွေးရရှိနေတော့မယ်လေအဲ့အကျွေးကြီးအဝေးကိုထွက်သွားတာမှမဟုတ်တာအချိန်တန်ရင်ပြန်ဆက်ရမှာပဲချို့လို့ဆိုအတိုးနဲ့ဆိုရင်ဒါကပို့ပြီးတော့မှများလာအောင်မှာပဲအဲ့တော့အချိန်ချိန်ရောက်တဲ့ခါကျမှကြီးမားတဲ့ဝင်ထုတ်ကြီးကိုထမ်းမဲ့အတူတူအခုအချိန်မှာငါအကျွေးရှိနေတယ်ဒီအကျွေးကိုငါဘယ်လိုဖြစ်ရှင်းမလဲဆိုတော့အဲ့ဒီအတွေးခေါ်ကိုကျွန်တော်တို့စိတ်သဘောထဲမှာရှိနေဖို့လိုပါတယ်အဲ့တော့မှန်ကန်တဲ့အရာတစ်ခုကဘာလဲဆိုတော့အကျွေးရှိပြီဆိုရင်တော့တင်ဟာကြုံဖြစ်နေတာပဲချုံတော်ခြင်းတစ်ခုတည်းကိုရောက်နေတာပဲသိကြတယ်အဲ့ဒါအဲ့တော့အဲ့ထက်ကလွတ်မြောက်ဖို့ဘုရားအလိုရှိတယ်ဘုရားကဆွဲထုတ်ခြင်းတယ်ဒါပေမဲ့တင်ရဲ့စိတ်ဆန္ဒသဘောတရားကငါအကျွေးမရှိဘူးဆိုတဲ့ပုံစံနဲ့လက်ရှိအခြေအနေကိုယ့်ရဲ့အခြေအနေကိုမှန်မှန်ကန်ကန်မမြင်တတ်ဘူးဆိုရင်ဘုရားသခင်ဘယ်လောက်ပဲဆွဲထုတ်ခြင်းဆွဲထုတ်ခြင်းတင်ကိုယ်တိုင်ကမှန်ကန်တဲ့စိတ်သဘောမရှိတော့ကြောင်းမလို့ဘယ်လိုမှအကျွေးပေါ်ရတယ်ကလို့ဆရာအကြောင်းမရှိဘူးလွတ်ခဲ့ရင်တော့တနေ့ပြန်တင်အကျွေးတင်လိမ့်မယ်တရားကိုကျွန်တော်သဘောပေါက်ဖို့လိုတယ်အဲ့တော့ပရမတ်ချက်ပါလေငါဟာအကျွေးတင်ခံရဆိုရင်ငါဟာလွတ်လပ်တော်သူမဟုတ်ဘူးနော်ငါဟာပြဿနာတစ်ခုကိုရင်ဆိုင်ဖြေရှင်းနေရတော်သူဖြစ်တယ်နေ့ရက်တိုင်းမှာအဲ့ဒီတွေးခေါ်ရှိဖို့လိုဒါဆိုရင်တင်းရဲ့အမှုချင်းပြောင်းသွားမယ်တင်းရဲ့ငွေချစ်သုံးဆွဲတဲ့ပုံစံအကုန်ပြောင်းသွားမယ်ဘယ်ကစားလဲတွေးခေါ်ကစားလဲကိုကသူများစီကချင်းငါခဲ့လို့ကိုကပြန်ပြီးဆက်ရမှာလေနော်အဲ့ကိုကစိုက်ခဲ့တာဟုတ်နော်ကိုကအသုံးဆွဲအရန်များသွားတာဖြစ်နိုင်တယ်နော်ဒါအသုံးစရအရင်များသွားတဲ့ခါကျတော့ပြန်ပြီးတော့အဲ့ဒါကိုပြန်ပြီးတော့နောက်ကနေပြန်လိုက်ဆက်တဲ့သဘောပဲအကျွေးရှိနေသေးတယ်ကျွန်တော်ပြောပြမယ်အကျွေးရှိနေသေးရေပထမဦးစားပေးရအကျွေးဆက်ဖို့ဖြစ်တယ်နော်ကျန်တဲ့ကိစ္စတွေမဟုတ်ဘူးပထမဦးစားပေးရအကျွေးဆက်ဖို့ဖြစ်တယ်အသုံးဆောင်နေပစ္စည်းထောက်ဝယ်ဖို့မဟုတ်ဘူးနော်နောက်တခြားနော်ကိုယ့်ရဲ့အိမ်အသုံးစရတွေကိုမြှင့်တင်လိုက်ဖို့မဟုတ်ဘူးဒါကိုသဘောပေါက်ဖို့လိုတယ်ဒါကြောင့်မိမိကိုယ်ကိုအကျွေးရှိတော်သူတယောက်နေမှန်မှန်ကန်ကန်မြင်တတ်ခြင်းဟာပထမဦးဆုံးအရေးကြီးတဲ့ချက်ဖြစ်တယ်နံပါတ်1ချက်ကဘာလဲဆိုတော့အကျွေးရှိလာပြီဆိုရင်မရှောင်ပြေးဖို့လိုတယ်တာဝန်ယူပါရင်ဆိုင်ပါအရေးကြီးဆုံးဖြစ်တယ်ကျွန်တော်စံစာကိုလေ့လာတဲ့အခါမှာအကျွေးနဲ့ပတ်သက်သမျှကိစ္စမှာအကျွေးတင်ခံရတဲ့လူဘက်ကပေါ့နော်ကိုကအကျွေးသွားယူထားတယ်ကိုကအကျွေးနောက်မှာအကျွေးရှင်ရှိတယ်ကိုကအကျွေးတင်ခံရတဲ့သူဖြစ်တယ်အဲ့တော့ကိုဘက်ကနေပြီးတော့ရှောင်ပြေးရဆိုကိစ္စမျိုးကိုစံစာထဲမှာလုံးဝမတွေ့ရဘဲနဲ့ပြည့်ရဲ့နီလန်တစ်ခုကဘာပဲရှိလဲဆိုအကျွေးရှင်ဘက်ကလွတ်လိုက်ပြီဆိုတော့မှပဲ तू ကလွတ်တာโอเค तू ကအကျွေးရှင်ဘက်ကမလွတ်သေးသေး तू ကမလွတ်မြောက်ဘူးမလွတ်ဘူးဒါကြောင့်အကျွေးတင်ခံရတဲ့လူတယောက်ကဘာလုပ်ဖို့လိုလဲဆိုရင်အကျွေးရှင်ပဲဖြစ်ဖြစ်ကိုအကျွေးပြန်လဲပေးရမယ့်အရာကိုရင်ဆိုင်ရတဲ့တတိရှိဖို့လိုတယ်နော်ယူတော့ကယူခဲ့ပြီပဲဘာကြောင့်ပြန်မရင်ဆိုင်ရနိုင်ရမှာလဲနော်ကိုငွေချေးလိုအပ်တဲ့ချိန်တော့သွားပြီးတောင်းတောင်းပန်ပန်နဲ့နော်ဒါမှမဟုတ်ရင်လည်းသွားပြီးငွေချေးကိုအလွယ်တကူချင်းငားခဲ့သေးတာပဲဘာကြောင့်ကျွန်တော်တို့ကနော်အခုပြန်လဲပြောပေးဆက်မယ့်အချိန်မှာနော်ဆက်ပေးရမယ့်အချိန်မှာပေါ့နော်ဘာကြောင့်ကျွန်တော်တို့ကစကားမပြောနိုင်ရမှာလဲအကျိုးကြောင့်ဘာကြောင့်ပြန်ပြီးတော့မရှင်းပြနိုင်ရမှာလဲโอเคအဲ့တော့ရင်ဆိုင်ဖို့လိုပါတယ်။ကဲနံပါတ်3ချက်ကပြောင်းလဲမှုများပြုလို့ရပြတ်သားသောဆုံးဖြတ်ချက်ချပါ။ပြောင်းလဲမှုလို့ပြောတဲ့အခါမှာကိုယ့်ရဲ့အသက်ရှင်မှုပုံစံပြောင်းဖို့ပြောင်းရတော့မယ်။သင်မှာဒီအကျွေးနည်းနည်းပဲတင်နေ။များများပဲတင်နေ။သင်အသက်ရှင်မှုပြောင်းဖို့ပြောင်းရမယ်။အဲ့တော့ဆိုပါစို့ကားကိုအကြီးကျနဲ့ဝယ်ထားတဲ့လူတယောက်လာစဉ်သူ့ရဲ့ဝင်ငွေတွေကနေပြီးတော့ကားအတွက်ပြန်ပြီးတော့ပေးရမယ်။လာစဉ်ပေးရတော့မယ်။ဆိုရင်လာစဉ်သူ့မှာကုန်ကျစရိတ်တခုရှိသွားပြီ။အဲ့တော့အရင်ကဝင်တဲ့ဝင်ငွေကပုံမဲ့ဝင်ငွေကဘာမှမပြောင်းလဲဘူးအရင်တိုင်းပဲဟုတ်နော်အခုပေးရမယ့်ငွေကပိုလာအရင်ကကားမရှိတော့ကားအတွက်နော်ကားကိုအရေးကြဝယ်ရဲဆိုပါဆိုကားအတွက်ပေးစရာမလိုဘူးဆိုပါဆိုဖုန်းကိုအရေးကြဝယ်ရဲဖုန်းအတွက်ပေးစရာမလိုအခုအဲ့ဒါတွေဝယ်လိုက်တော့လာစင်ပုံမှန်ရှိတဲ့
ဝင်ငွေတွေကနေပြီးတော့ထုတ်ပေးရမယ်ဆိုရင်အရင်တော့ပုံစံအတုံးဆွဲပုံစံမျိုးသုံးလို့မရတော့ဘူးအရင်တော့အလိုအဝတ်စားသွားဝယ်ကျင်တဲ့ဝယ်လို့မရဘူးအရင်တော့အလိုစားတော့စားကျင်လို့မရတော့ဘူးအရင်တော့သွားတဲ့နေရာတွေကိုသွားကျင်လို့မရတော့ဘူးဘာကြောင့်လဲဝယ်ကြည့်ကုန်ကြမှုကပိုလာပြီအဲ့တော့တင်းရဲ့နေထိုင်မှုပုံစံပြောင်းမှုပြောင်းရအောင်သုံးဆွဲတဲ့ပုံစံပြောင်းမှုပြောင်းရအောင်မပြောင်းရင်ဘာဖြ
ေကန်ကျင်တဲ့ဆိုင်နဲ့ဆုံးဖြတ်ချက်တွေအကုန်လုံးကိုပြန်ပြီးတော့ပြောင်းလဲဖို့ဆုံးဖြတ်ချက်ချမယ်ကဲနံပါတ်၄ချက်ပြဿနာတွေမှာကြီးထွားနိုင်မဲ့သင်ခန်းစာများကိုသင်ယူပါလွတ်မြောက်နိုင်မဲ့နည်းလမ်းများကိုဖျားဆီးကမျှော်လင့်ပါအဲ့တော့ပြဿနာတစ်ခုကြုံတိုင်းမှာကိုယ်ကဘာသဘောပေါက်ဖို့လိုလဲဆိုရင်ဒီပြဿနာတွေမှာငါဘယ်လိုပုံစံနဲ့သင်ခန်းစာတွေရနိုင်မလဲသင်ခန်းစာယူတတ်တဲ့လူကတိုးတက်တာပဲသူကကြီးထွားခြင်းချက်ချင်းစီကိုရောက်သွားတာပဲအရင်တော့ဒီပြဿနာမကြုံခဲ့ရဘူးလေဘုပြဿနာကြုံတဲ့ခါကျတော့ဒီပြဿနာတွေမှာငါဘယ်လိုအသက်ရှင်မလဲဆိုတာကိုစင်စားတွေးခေါ်ပြီးတော့ချိုးချံပြီးတော့နေတတ်တဲ့လူတယောက်ဟာအရင်တော့မရခဲ့တဲ့ခံနိုင်အရေးချင်းတွေစိတ်တဲ့ခွန်အားတွေနဲ့ရင့်ကျက်မှုရသွားတာပဲအခုကျွန်တော်တို့ကိုရိုနာဗိုင်းရပ်စ်အားလုံးကကြော်ဖြတ်နေရတဲ့ခါမှာရခင်နှုန်းကအသက်ရှင်မှုပုံစံမဟုတ်တဲ့အိမ်ထဲမှာနေရတဲ့အရာမျိုးအရင်တော့ကသုံးဆွဲမှုတွေအားလုံးကိုရှော့ချပြီးတော့နော်စီစစ်ပြီးတော့သုံးရတဲ့အခြေအနေကိုကျွန်တော်ရောက်လာတယ်မဟုတ်ဘူးလားအရင်တော့ကလုံးဝစီးပွားရေးကိုမလုပ်ပါဘူးဆိုတဲ့လူတွေကအခုတော့ online မှာ live လွှင့်ပြီးတော့နော်ဒါအခုဆိုရင်နိုင်ငံကျော်ဒါမင်းသားမင်းသမီးတွေကအစပေါ့နော်အရင်တော့ဆိုရင်ပဲဒီလိုမျိုးဘယ်သူကလုံးမှာလဲမလုံဘူးလေဒါပေမဲ့အခုမလုံလို့မရတော့အဲ့ထဲကိုဒီခက်ခဲကြီးကကျွန်တော်တို့တုံးပို့လိုက်တဲ့ခါမှာလူတွေအားလုံးကအဲ့ထဲမှာ survive အသက်ရှင်ရှင်သန်နိုင်ဖို့ရန်အတွက်လှုပ်ဆောင်လာကြရတာပဲဘာကြောင့်လဲခက်ခဲလာလို့အဲ့တော့ခက်ခဲခြင်းတိုင်းမှာပါရှိတယ်ကြီးထွားခြင်းရှိတယ်ရင့်ကျက်ခြင်းရှိတယ်တိုးတက်ခြင်းရှိတယ်အာမင်ဒါကြောင့်ဒီနေ့အကျွေးတင်နေတယ်ဆိုရင်ဒီထဲကနေတော့ဖျားရှင်ငါ့ကိုဒီပြဿနာထဲမှာဒီမီးတောက်ထဲမှာပေါ့နော်ခက်ခဲမှုတွေမှာငါ့ကိုကြော်ဖြတ်စေပြီးတော့အဲ့ထဲမှာငါရင့်ကျက်သွားမယ်ဖျားငါ့ကိုရင့်ကျက်ခြင်းစီတို့ခေါ်သွားမယ်နောက်ဆုံးမှာငါဒီပြဿနာဒီချုံနှောင်ခြင်းနဲ့လွတ်ကိုလွတ်မြောက်မယ်ဆိုတဲ့အဲ့ဒီယုံကြည်ခြင်းနဲ့ဖျားစီကနီးလန်းနေဖျားရဲ့မျက်နှာသာပေးခြင်းတော့သင်မျှော်လင့်တတ်ဖို့လိုပါတယ်ရေးကြည့်ပါတယ်နော်နောက်ဆုံးချက်နံပါတ်5နောက်တစ်ချိန်ထပ်တူအမှားမလုံးမရန်ဆုံးဖြတ်ပါအကျွေးထပ်မယူရန်ဆုံးဖြတ်ပါရေးကြည့်ပါတယ်အကျွေးကလွတ်မြောက်တယ်ဖျားကလည်းကောင်းကြီးပေးတယ်မျက်နှာသာပေးတယ်ဆိုပါစို့ဒါပေမဲ့နောက်တစ်ချိန်အကျွေးယူတယ်သင်ပဲထဲရောက်မယ်အကျွေးရပြန်ရောက်မှာဒါကြောင့်အကျွေးတွေကနေသင်လွတ်မြောက်ဖို့အရန်ရည်ကြီးတယ်โอเคအဲ့တော့ဒါကျွန်တော်နော်ဒါပထမဦးဆုံးပြင်ဆင်ရမယ့်ချက်ဖြစ်တယ်ဒီသဘောတရားလေးကိုနားမလည်ပဲနဲ့စစောကနော်ဘုရားရှင်နီးလန်းနေသင်ရင်လည်းနောက်ဆုံးမှာသင်လွတ်မြောက်ချင်မှလွတ်မြောက်မယ်ဒါမှမဟုတ်လွတ်မြောက်အောင်တော့ပြန်ပြီးတော့အကျွေးတင်တဲ့အခြေအနေတခုကိုရောက်သွားနိုင်ပါတယ်ဒါကြောင့်မလို့ဒီချက်တွေအရင်ဆုံးပြောတာဖြစ်တယ်ကဲဟုတ်ပြီနောက်တစ်ခုအကျွေးနဲ့ပတ်သက်ပြီးတော့ဘုရားခင်နီးလန်းနေရပါလေနော်ကဲအဲ့တော့ကျွန်တော်အရင်ဆုံးနှုတ်ကပတ်ကျမ်းစာမှာပါတဲ့အကျွေးနဲ့ပတ်သက်ရင်ဘုရားရှင်ပြောခဲ့တဲ့ကျမ်းစာတွေကိုကျွန်တော်လေ့လာခြင်းပါတယ်အဲ့တော့နံပါတ်1ချက်စင်ရဲသားညီကိုချင်းကိုအတိုးမယူဘဲချိန်ခါရမယ်ဆိုတော့ငွေချေးပိုင်းဆိုင်မှာကျွန်တော်ကတော့နော်အခုခေတ်ကာလမှာကျွန်တော်ဘုရားကျောင်းမှာတရားဟောတိုင်းမှာကျွန်တော်ပြောတဲ့အရာတစ်ခုကအကျွေးလုံးဝမပေးပါနဲ့လာပြီးတော့တောင်းရင်လည်းမပေးပါနဲ့ဆိုတဲ့အရာကိုကျွန်တော်အထူးဖြင့်အသင်းတော်တွေမှာကျွန်တော်အသင်းတော်တွေမှာရှိတဲ့ယုံကြည်သူချင်းတွေမှာလုံးဝငွေချေးအချိန်ခါမလောက်ခိုင်းဘူးအကျွေးတွေကိုအချင်းချင်းနဲ့မှမယူခိုင်းတာလဲဆိုတော့ကျွန်တော်ရဲ့အတွေ့အကြုံကြောင့်ဖြစ်တယ်ကျွန်တော်ရဲ့အတွေ့အကြုံကြောင့်အဲ့တော့အချင်းချင်းငွေကြေးချင်းငားတဲ့ခါကျတော့ငွေကြေးမဆက်နိုင်တဲ့ခါကျတော့ဘာဖြစ်လဲဆိုတော့အသင်းတော်ထဲမှာပြိုကွဲမှုတွေဖြစ်တယ်။အကျွေးမဆက်နိုင်တဲ့လူကဖခင်ကြောင့်မလာရဲတော့ဘူး။နောက်ထပ်ဖခင်ကြောင့်ပြောင်းတက်အောင်။နောက်ထပ်ဖခင်ကြောင့်ပြောင်းတက်ရတော့သူကအကျင့်ပြောင်းလာဆိုမပြောင်းဘူးဟိုမှာထက်ချီးပြန်တယ်။ဆိုတော့အဲ့တော့အဲ့ဖခင်ကြောင့်လည်းဒီခါနောက်ထပ်ဖခင်ကြောင့်ထက်ပြောင်းပြန်တယ်။ဒီလိုပုံစံမျိုးပေါ့နော်။အဲ့တော့ဘာဖြစ်လဲဆိုတော့အဲ့ပတ်စံအကျွေးတင်တဲ့လူကလည်းအကျွေးပွားကမလွတ်မြောက်ဘူး။အကျွေးပေးလိုက်တဲ့လူကလည်းသူ့ထဲမှာချီတော်မူကြီးရှိနေတယ်။ဒီတယောက်ငါ့ကိုအကျွေးမဆက်ဖက်နဲ့ဖခင်ကြောင့်လည်းထွက်ပြေးသွားတာဆိုတာပုံစံမျိုးပေါ့နော်။နောက်အကျွေးကိစ္စတွေပြဿနာဖြစ်လာတဲ့ခါမှာနောက်ဆုံးတင်းယုံဆရာစီရောက်လာပြီးတော့တင်းယုံဆရာကဝင်ပြီးတော့မဖြည့်ရှင်းပေးနိုင်ပြန်ရင်လေလူတွေကစိတ်ကောက်ကြပြန်တယ်နော်အဲ့တော့နောက်ဆုံးမှဒီအကျွေးဟာအသင်းတော်ထဲမှာဘာမှတိဆောက်ဆရာမရှိဘူးဆိုတော့ကျွန်တော်ကတွေ့ကြုံအပြင်သိလာတယ်အဲ့တော့ကျွန်တော်ဒီကိစ္စကိုပြဿနာမကြီးထွားခင်မှာအရင်ဆုံးညံ့ဆန်ဆန်ဖြည့်ရှင်းတဲ့အရာတွေကိုလှုပ်ဆောင်ရတာပေါ့မဟုတ်ရင်ကျွန်တော်နှစ်ယောက်လုံးကိုဆုံးရှုံးရတော့မှာအထူးဖြင့်တို့ရဲ့ဝိညာဉ်ရေးကိုပြုစုတဲ့ခါမှာကြီးထွားခြင်းချက်စင်းစီကိုရောက်လာပွဲအရန်ခတ်သွားပြီနော်တယောက်တယောက်ချီနှောင်မှုတွေရှိသွားပြီအဲ့တော့အစ်မပြေတော့ဘူးစီလုံးညင်ညူမှုရှိတော့တဲ့ခါမှာအသင်းတော်ထဲမှာပြဿနာရှိလာတယ်ဒါကြောင့်ကျွန်တော်အသင်းတော်ထဲမှာစီမံစီကံချမှတ်ထားပါတယ်တယောက်နဲ့တယောက်ငွေချေးချင်းကားတာလုံးဝမလုပ်ပါနဲ့အဲ့တော့လူတွေကလည်းသစ္စာရှိတယ်အပြစ်မှာသွားချိကြတာပေါ့နော်လိုပဲဖြစ်ဖြစ်အကျွေးတင်တဲ့လူတွေရှိကြပါတယ်အဲ့ဒါဟာကျွန်တော်တို့လိလူရှုထားလို့မရပါဘူးဆိုတော့ကျွန်တော်ကအသင်းဥစ္စာတယောက်ဖြစ်တယ်ဆိုရင်ကိုယ့်ရဲ့အသင်းသူတင်းသားတွေကအကျွေးတွေတင်နေတယ်ဆိုရင်ကျွန်တော်အသင်းတော်ရတာအကျွေးတင်နေတဲ့အသင်းတော်ပေါ့ရှင်းနေတာပဲအဲ့တော့ပြဿနာတွေနဲ့ပြည့်နေတဲ့အသင်းတော်ဖြစ်နေတာပေါ့အဲ့တော့ကျွန်တော်တို့ကဒီပြဿနာတွေကိုလိလူရှုလို့မရဘူးနော်တခြားပြဿနာတွေနဲ့အတူတူသဘောတရားအတူတူပါပဲ relationship ဥပမာဆိုလင်မယားနှစ်ယောက်ကပြဿနာဖြစ်နေတယ်
လင်မယားနှစ်ယောက်ကနော်ကွဲတော့မဲ့ပုံစံမျိုးဖြစ်နေတယ်အသင်းဦးဆရာကဖြည့်ရှင်းရမှာပဲနော်ဒီတိုင်းလေးလို့ရှူထားလို့မရဘူးဘာကြောင့်လဲသူတို့လင်မယားကွဲသွားပြီဆိုရင်နှစ်ယောက်လုံးအသင်းတော့ကနေဒါပျောက်သွားနိုင်တယ်သူတို့ရဲ့ဝိညာဉ်ရောပြုစုမဲ့သူတွေမရှိတော့တဲ့အခါမှာပို့ပြီးတော့ဆိုးသွားနိုင်တယ်ဒုစရိုက်တွေကိုရောက်သွားနိုင်တယ်အဲ့တော့ကျွန်တော်တို့က relationship ကိုလည်းလက်လွတ်ထားလို့မရဘူးလူငယ်တယောက်ကဒုစရိုက်အပြစ်ကိုပြုနေတယ်လက်လွတ်ထားလို့မရဘူးအဲ့လိုပဲယုံကြည်သူတွေငွေကြေးပိုင်းဆိုင်မှာပြဿနာရှိနေတယ်လွတ်ထားလို့မရဘူးဆယ်ဘိုးတို့မမှန်ဘူးလွတ်ထားလို့မရဘူးပေးကံခြင်းမလုပ်ဘူးလွတ်ထားလို့မရဘူးအကျွေးတင်နေတယ်လွတ်ထားလို့မရဘူးပြဿနာတွေကိုလိုက်ဖြေရှင်းရတာအဲ့တော့ဖင်းဦးဆရာကကျွန်တော်အမှုတော်ဆောင်နေဆိုတော့က problem solver ပေါ့ပြဿနာများကိုဖြေရှင်းပေးတော်သူဖြစ်တယ်ဒါဘုရားရဲ့ခေါ်ခြင်းပဲလေနော်ယုံကြည်သူတွေဆိုတာကဒီလောကမှာရှိတဲ့မှောင်မိုက်ဖုံးလွှမ်းနေတဲ့ဒီလောကမှာရှိတဲ့မှောင်မိုက်နဲ့ပတ်သက်တဲ့ပြဿနာတွေကြားထဲမှာအလင်းနေနဲ့ဘုရားကထားတာကိုဆိုတော့ကိုယ့်ရဲ့အသက်တာထဲမှာဘုရားပေးထားတဲ့ကောင်းကြီးမင်္ဂလာနိလန်းတွေကိုကျွန်တော်တို့ကသုံးပြီးတော့ဒီပြဿနာတွေကိုဖြေရှင်းရမှာပဲလေအဲ့တော့ကျွန်တော်ကအားပေးခြင်းပါတယ်သင်ဟာအကျွေးကနေလွတ်မြောက်နေတော်သူတယောက်ဖြစ်တဲ့ဆိုရင်ကျွန်တော်အားပေးခြင်းနဲ့အကျွေးတင်နေတဲ့လူတွေရဲ့ပြဿနာကိုဘုရားရဲ့နီးလန်းနဲ့ဖြေရှင်းပေးနိုင်မှုသင်ကူညီပေးပါအနည်းဆုံးတော့ဆုတောင်းပေးလို့ရတယ်အနည်းဆုံးတော့အကြံပေးလို့ရတယ်နော်အဲ့တော့လိုအပ်လာရင်ကိုယ့်ရဲ့ငွေကြေးကိုတော့ထုတ်သုံးပြီးတော့လူတယောက်ရဲ့အသက်တာကိုချုပ်နှောင်ခြင်းနဲ့ကနေကယ်နှုတ်လို့ရတယ်ဆိုတဲ့အရာလေးကိုလည်းကျွန်တော်ဒီကနေပြီးတော့ထိုက်တွန်းနှိုးဆော်ခြင်းပါတယ်ဒါကတော့အကျွေးလုံးဝကင်းရှင်းတော်သူများအတွက်ပေါ့နော်ကျွန်တော်အားပေးစကားဖြစ်တယ်အဲနံပါတ်1ချက်ကပါလဲဆိုတော့6နှစ်ကျော်ရင်ပြန်မတောင်းရဒါဘုရားရဲ့နီးလန်းနေပေါ့နော်ကျွန်တော်ခဏနေစမ်းစာဖဲ့နားလည်သွားပါလိမ့်မယ်နောက်တစ်ခုကနံပါတ်3မှာကျတော့ချစ်ချင်းမြတ်တာမှာတပါအချားပါအကျွေးမှမတင်စေခြင်းဘူး။ကဲတုတ်တန်19ဆက်ခွန်မှာစင်ရဲသားကိုတနာတော်သူသည်ထာဝရဘုရားချီးငါတော်သူဖြစ်၍သူပြုတ်တော်အမှု၏အကျိုးကိုပေးဆက်တော်မူလိမ့်မည်။ဒါကတော့ပေးကမ်းခြင်းနဲ့ပတ်သက်တဲ့ကြမ်းပိုက်ဖြစ်ပေမဲ့သိစေခြင်းတဲ့အချက်တွေတစ်ချက်ရှိပါတယ်။အဲ့ဒါပါလဲဆိုတော့အကျွေးတင်သွားပြီဆိုရင်သူကစင်ရဲသားဖြစ်သွားပြီ။သင်ကျမ်းစာကိုကြိုက်တယ်လို့ဖတ်ကြည့်လိုက်။ကျွယ်ဝတော်သူဆိုတာကအကျွေးလုံးဝမရှိဘူး။အကျွေးတင်နေတယ်ဆိုရင်သူ့ကိုဆင်းရဲသောသူလို့ပဲခေါ်တယ်။ Okay အဲ့တော့အကျွေးဘွားကနေလွတ်တာနဲ့တပြိုင်နက်တည်းသင်ဟာလွတ်မြောက်သောသူဖြစ်ပြီဆိုတော့သဘောပေါက်တင်တယ်လို့သင်ဟာကြွယ်ဝသောသူဖြစ်တယ်ဆိုတော့သဘောပေါက်တင်တယ်။လက်ထဲမှာတော့ဘာမှမရှိသေးဘူး။ဒါပေမဲ့အကျွေးမရှိဘူးဆိုရင်အဲ့ဒါကြွယ်ဝသောသူဖြစ်တယ်။ကျန်းစာရဲ့သဘောတရားအရ။အဲ့တော့ကျန်းစာရဲ့ဘာပြောဆင်းရဲသောကိုတနာသောသူဒီထာဝရဘုရားချေငါသောသူဖြစ်၍သူပြုတော်မူ၏အကျိုးကိုပေးဆက်တော်မူလိမ့်မည်။ဆိုတော့ဆင်းရဲသောဖြစ်တဲ့ခါကျတော့သူ့ကိုသွားပြီးတော့ချီးငါလိုက်ရင်သူကပြန်ဆက်လို့ပြန်ဆက်เสียမှာရှိတော့ဘူး။အတိတ်ပဲပါလေဆင်းရဲတဲ့လူတယောက်ကိုငွေကြေးသွားပြီးတော့ပေးလိုက်ရင်လုံးဝပြန်မမျှော်လင့်နဲ့လို့ပြောတာဖြစ်တယ်။နော်ဒီကဒါအကျွေးနဲ့ပတ်သက်ပြီးပြောတဲ့အခါမှာဒီကိစ္စလေးကလည်းအရေးကြီးပါတယ်။အဲ့တော့ဆင်းရဲသားကပြန်မဆက်နိုင်တဲ့ခါကျတော့ဘယ်သူကဆက်ပေးမလဲ။ဖခင်ကဆက်ပေးမယ်လေကိုစား။အဲ့တော့ဘယ်လိုပုံစံဖြစ်သွားလဲဆိုတော့ဖခင်ကိုခြေခါလိုက်တဲ့ပုံစံဖြစ်သွားတယ်။နော်ဖခင်ကတော့ဆင်းရဲတာမဟုတ်ဘူးနော်။ပြောဒီကျမ်းစာရဲ့ဆိုလိုရင်းကဘာကိုပြောချင်တာလဲဆိုတော့ဆင်းရဲသားကပြန်မပေးနိုင်ဘူး။အဲ့တော့သင်သိရမယ်။ငွေကြေးချင်းကားတော့သူဒါဖျားကြောင်းထဲမှာပဲဖြစ်ဖြစ်ငွေကြေးချင်းငါတော်သူတွေငွေကြေးတင်ချိလိုက်ပြီဆိုတာနဲ့သင်ဟာဆင်းရဲသားကိုမစားတယ်ဆိုရက်နှလုံးသားရှိရမယ်ဒါလည်းကျွန်တော်အသိတော်မှာပြောတဲ့အရာတစ်ခုဖြစ်တယ်နောက်ဆိုလုံးဝမတက်နိုင်တော့ချိရတော့မယ်ဆိုရင်ဒီခါလည်းမှတ်ထားပါအဲ့ပတ်ဆံကဘယ်တော့မှပြန်မရတော့ဘူးဆိုရက်နှလုံးသားနဲ့ချိလိုက်ပါသင်နှလုံးသားထဲမှာပြန်မရတော့ဘူးဆိုတာတေချာတဲ့နှလုံးသားနဲ့ချိမယ်ဆိုရင်စဉ်းစားဒီပမာဏကိုသင်စွန့်လွတ်နိုင်သလားအဲ့ဒါကိုစဉ်းစားခိုင်းတယ်ကျွန်တော်အဲ့တော့ဘာဖြစ်လဲဆိုတော့တသိန်းလာချီးတယ်တသိန်းရတော့ငါကွာပြန်မရနိုင်လောက်တဲ့အနေထားအထိငါငါပေးရမယ်ဆိုရင်အဆင်မပြေဘူးအဲ့တော့ငါ5000ဆိုရင်အဆင်ပြေတယ်ဆိုရင် 5000 ကိုလုံးဝပေးပလိုက်ပြတ်မတောင်းနဲ့ဒါကျွန်တော်တို့အတင်းတော့မှာပေါ့နော်ချမှတ်ထားတဲ့ငွေကြေးချီးချီးတဲ့နီးလန်းတွေဖြစ်တယ်ဆိုတော့တယောက်ဇုံတယောက်ကလာပြီးတော့ကိုယ့်စီမှာငွေကြေးလာချီးငါတယ်ဆိုရင်သူချီးငါတဲ့ပမာဏအတိုင်းကွာမပေးနိုင်ဘူးဆိုရင်မပေးနဲ့ပြဿနာမရှိဘူးဒါဘယ်လောက်ပေးနိုင်လဲပေးနိုင်တဲ့ຢာကိုပြန်ရမယ်ဆိုရင်မျှော်လင့်ချက်မရှိဘဲနဲ့လုံးဝပေးကံပလိုက်အဲ့ဒီຢာကိုဖခင်ကပြန်ဆက်ပေးလိမ့်မယ်ဟာလေလုယာဒါဆိုရင်ကျွန်တော်တို့ကဖခင်ရှင်ရဲ့နှုတ်ကပတ်ကျမ်းစာနဲ့ညီတဲ့အသက်ရှင်မှုဖြစ်သွားတယ်စင်ရသားကလာတောင်းရင်ငွေကြေးချီးရမလားချီးဖို့လိုတယ်ဒါပေမဲ့လုံးဝအတိုးမရှိဘူးနောက်တစ်ခုကဘာဖြစ်ဆိုပြန်ရမယ်ဆိုရင်မျှော်လင့်ချက်လုံးဝမရှိဘူးဖခင်ကပဲငါ့ကိုပြန်ပေးမယ်အဲ့တော့အခုလက်ရှိအချိန်မှာငါဘယ်လောက်သူ့ကိုဘယ်လောက်ကူညီနိုင်လဲသူဒုက္ခရောက်နေတယ်ငါအခုဘယ်လောက်ထိကူညီပေးနိုင်လဲအကူညီပေးနိုင်တဲ့အတိုင်းဒါကို့မှာရှိတဲ့ဥစ္စာတွေဝင်မြပေးလိုက်ဒီလိုပဲလုပ်ရတာပဲလေအဲ့ဒါကိုဘာလို့ခေါ်ဆိုပေးကမ်းခြင်းလို့ခေါ်တယ်။နော်။ဒါပေမဲ့ဖခင်ကကြတော့ဘလို့တတ်မှတ်လိုက်တယ်။ချင်းငါလိုက်တယ်လို့တတ်မှတ်တယ်။အဲ့တော့ဘသူကပြန်ပေးလဲ။ဖခင်ကပြန်ဆက်ပေးတယ်။ဖခင်ကပြန်ဆက်ပေးပြီဆိုရင်တော့သင်ချင်းငါလိုက်တဲ့အရာတစ်မြောက်များစွာသောကောင်းကြီးမင်္ဂလာမင်္ဂလာကိုဖခင်ကဆက်ပေးတတ်တဲ့ဖခင်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့နှလုံးသားထဲမှာရှိရမယ့်အရာတစ်ခုကစင်ရဲသားကိုတနာတဲ့စိတ်။နော်။ကိုယ့်ရဲ့ငွေကြေးတစုံတရာရှိတဲ့ထက်ကနေပြီးတော့ကိုယ့်ထက်အားနေသောသူတွေကိုဝင်မျှခြင်းတဲ့စိတ်ဟာအရေးကြီးတယ်။ကျွန်တော်အခုဘာကြောင့်တရားကိုပြောနေလဲဆိုတော့အခုကြည့်ရှုနေတဲ့သူတွေထဲမှာသူတို့ဘာကိုချေငါထားသောသူတွေလည်းရှိနိုင်တဲ့တော့ကြောင့်လို့ကျွန်တော်ဒီຢာကိုပြောတာဖြစ်တယ်ကျွန်တော်တို့ကအမြဲတမ်းသူများစီကချီးရတဲ့လူတွေမဟုတ်ဘူးလေသူတို့ဘာကိုပြန်လဲပြီးတော့ငွေကြေးထုတ်ချီးရတဲ့လူတွေရှိကောင်းရှိလိမ့်မယ်ဒါကြောင့်မလို့ဒီຢာကိုပြောတာဖြစ်တယ်
ye ji de ya tuku ba le so lo tru yong ji tu chin chin ni ko mon ma chin chin sin ye da we phi phi no sha ma yong ji tu we phi phi bo no yong ji tu wa ngwe ji la chi bi so ma lo tu wa sin ye da phit ni bi go so sin ye da le ko tru ngwe ji chi de ka ma be ro ma a to mu yu ya da phaya ye ni lan phi le tru chan sa phat chin ma le no ဖျက်မြောက်အကျမ်းထဲမှာရှိပါတယ်ခန်းကြီးနဲ့ဆက်နှစ်မှာငါလူဖြစ်သောဆင်းရဲသားအိမ်ကြီးချင်းအားတင်းတင်းငွေကိုချေးလျင်အတိုးစားသောသူကဲ့သို့တူနိုင်မပြုအတိုးကိုမတောင်းရအိမ်ကြီးချင်းသည်မိမိဆောင်ကိုတင်၌ပေါင်ထားလျင်မိုးမချုပ်မီပြန်ပေးရမည်အကြောင်းမူကားအခြားသောခြုံစရာမရှိကိုခြုံဖို့ဖြစ်၏သူသည်အဘယ်သို့အိမ်နိုင်သနည်းငါအားအော်ဟစ်လျင်ငါကြားမည်ငါသည်တနာသောသဘောရှိ၏တော့ဘုရားသခင်ကဆင်းရဲသားတွေအတွက်ဒုက္ခရောက်နေတော့သူတွေအမြဲတမ်းကျင်နာတဲ့နှလုံးသားရှိရဆိုသဘောပေါက်ဖို့လိုတယ်ကျွန်တော်တို့ဘုရားယေသခင်ရဲ့နောက်ကိုလိုက်ပြီးဆိုရင်ငွေချင်းနဲ့ပတ်သက်တဲ့သုံးဆွဲမှုတွေမှာနှလုံးသားမှန်ကန်မှုအရင်အရေးကြီးတယ်ဘုရားကစင်ရင်သားကိုတနာနေတဲ့အချိန်မှာအဲစင်ရင်သားကိုယ့်စီကငွေချင်းတစုံစီကလာချီးတဲ့အချိန်မှာကိုကသူ့ကိုအနိုင်ထက်ပြုတ်တဲ့ပုံစံမျိုးအတိုးတွေပါသွားပြီးတင်လိုက်တယ်နောက်မှမတရားတဲ့အမှုတစ်ခုနဲ့စာချုပ်ချုပ်လိုက်တယ်ဆိုရင်ဘုရားသခင်ရဲ့ရှေ့မှာအမင်္ဂလာဖြစ်သွားပြီကိုငွေနဲ့ကိုအမင်္ဂလာဖြစ်တာနော်သူများကိုကူညီရင်းနဲ့အမင်္ဂလာဖြစ်တယ်အဲ့တော့သူများကိုကူညီရင်းနဲ့ကောင်းကြီးမင်္ဂလာဖြစ်တဲ့နိလန်းနေဘုရားရှင်ကအများကြီးရှိပါတယ်။ကဲကျွန်တော်ဆက်ပြီးနောက်တစ်ခုဖတ်ချက်ပါတယ်။အဲ့ဒါကတော့တရားဟောရာကျမ်းဖြစ်ပါတယ်။ခန်းကြီး15မှာရှိတယ်။ငွေခွန်ကနေစဖတ်ချက်နဲ့သင်ဘုရားသခင်ထာဝရဘုရားပေးတော်မူသောပြည်တွင်မြို့တစ်စုံတစ်မြို့၌ဆင်းရဲသောညီကိုချင်းရှိလင်ထိုဆင်းရဲသောညီကို၌သင်သည်တနာသောစိတ်ကိုမချုပ်တီးရ။လက်ကိုလည်းမပိတ်ရ။သင်ဤလက်ကိုသူ့ဖို့ကြကြဖွင့်၍သူဤဆင်းရဲပျောက်လောက်အောင်ချိန်ငါရမည်။သင်စိတ်နှလုံး၌စိုးညစ်သောသဘောရှိ၍တရမာနှစ်တီးဟူသောလွတ်ရာနှင့်နီးပြီဟုအောင်းမေလျက်ထိုဆင်းရဲသောညီကိုကိုမနာလိုသောစိတ်ရှိ၍ဘာမျှမပေးဘဲနေလျင်သူသည်ထာဝရဘုရားအားအော်ဟစ်သဖြင့်သင်၌အပြစ်မရောက်မည်အကြောင်းသတိပြုလော့အကယ်စစ်သူအားပေးရမည်ပေးသောအခါနှမျောသောစိတ်မရှိရအကြောင်းမူကားထိုဒါနကြောင့်သင်ဤဘုရားသခင်ထာဝရဘုရားသည်သင်ပြုလေရာရာသင်လှုပ်ဆောင်လေရာရာ၌ကောင်းကြီးပေးတော်မူပြီအဲ့တော့ကျွန်တော်ပေးကမ်းခြင်းနဲ့ပတ်သက်တဲ့ရာဆယ်ဘိုရိုးနဲ့ပတ်သက်တဲ့ရာတွေမှာလည်းဒီအကြောင်းအရာလေးကိုအချို့ကျွန်တော်ပြောခဲ့ပြီးပါပြီ။ဒါပေမဲ့ဒီနေရာမှာတော့ကျွန်တော်နည်းနည်းလေးရှင်းပြခြင်းနဲ့အဲ့ဒါကဘာလဲဆိုတော့ဇုံတယောက်ကဒုက္ခဆင်းရဲရောက်တော့ကိုကမြင်နေရဆိုရင်တဲ့ပေးကမ်းခြင်းနဲ့စိတ်သဘောပေးကမ်းတဲ့လက်ကိုမချုပ်တီးရအောင်။ Okay လုံးဝမချုပ်တီးရအောင်။အဲ့တော့သူ့ကိုကျွန်တော်တို့ရဲ့ငွေကြေးတစုံတရာအဝယ်စားစသဖြင့်ကိုကဘာရှိတယ်ရှိတဲ့အရာကနေပြီးတော့ကူညီဖို့ဖျားရှင်အလိုဆန္ဒရှိတယ်။ဘယ်လောက်ထိအောင်ကူညီဖို့အလိုဆန္ဒရှိတယ်။အဲ့တယောက်ဆင်းရဲခြင်းနဲ့ကနေလွတ်မြောက်တဲ့အထိကူညီဖို့ဆန္ဒရှိဒါဆိုရင်ဘာတွေပါပါလာပြီလဲဆိုရင်ဒီတယောက်ဒီသူတင်နေတဲ့အကျွေးတွေကသူဒုက္ခရောက်နေတဲ့အရာတွေကနေဘလို့ပုံစံနဲ့လွတ်မြောက်နိုင်မလဲဆိုရင်နီလန်းနေသူ့ကိုတင်ပေးခြင်းเนาะသူ့ကိုတနာခြင်းဂယုဏနဲ့ဖြောင်းပြခြင်းဆွေးနွေးခြင်းတိုင်ပင်ခြင်းဆိုတဲ့အရာတွေပါလာပြီနှုတ်ကပတ်တော်ကိုတင်ပေးခြင်းဆိုတဲ့အရာတွေပါလာပြီအဲ့တော့ကိုကပေးကမ်းတော့တသက်မဟုတ်တော့သူ့ကိုဆင်းရဲခြင်းနဲ့လွတ်မြောက်တဲ့အထိဘုရားကပြုဖို့ရန်နိုးစော်ထားပါတယ်ဆိုရင်ဒါဆိုရင်ကျွန်တော်တို့ယုံကြည်သူများအတွက်အထူးသဖြင့်အသင်းတော်တွေအတွက်လောက်ရမရဘူးအသင်းတော်တွေမှာဆင်းရဲသောသူတွေရှိတယ်ဆိုရင်တို့အဲ့ဆင်းရဲခြင်းတွေကလည်းဘယ်လိုပုံစံနဲ့လွတ်မြောက်နိုင်မလဲနော်ပြောပါဦးဆိုတော့တို့အကျွေးဘဝတွေကလည်းဘယ်လိုပုံစံနဲ့လွတ်မြောက်နိုင်မလဲဆိုတဲ့အရာကိုဖခင်ကနော်အကျွေးကင်းစင်သောသူတွေကတဆင့်အလုပ်လုပ်ခြင်းနဲ့ဆိုတာထင်ရှားတယ်ဒါကြောင့်ကျွန်တော်တို့အသင်းတော်ဆိုတဲ့အရာကကောင်းကြီးမင်္ဂလာကိုမျှဝေတဲ့နေရာဖြစ်တယ်ငွေကြေးပိုရှန်တဲ့သူတွေကငွေကြေးလိုအပ်တဲ့သူတွေကိုနီးလန့်မှန်စွာဖြင့်ဝိညာဉ်တဖို့အရန်ရေးကြည့်ဒါကြောင့်ကျွန်တော်တို့သဘောပေါက်ဖို့လိုတယ်အဲ့တော့ဒီမှာဘာပါလဲဆိုတော့နော်ဒီကြမ်းချက်လေးကအရန်ရေးကြည့်လွှတ်ရန်နှစ်နီးပြီဟူအောင်းမေးလျက်ထိုဆင်းသောညီကိုကိုမနာလိုသောစိတ်ရှိ၍ဘာမျှမပေးဘဲနေလျင်ဆိုတော့ဒီစကလုံးလေးကနော်ဘာရှိတယ်ဆိုတော့ဒီဆင်းသားအကျွေးတင်နေတယ်ဆိုတဲ့အရာလေးအခုကျွန်တော်ဖတ်လိုက်တဲ့ကြမ်းစာလေးတော့ပါပြီးသားဖြစ်တယ်ဘာကြောင့်လဲသိလားလွှတ်ရန်နှစ်နီးပြီဆိုတာဘယ်နှစ်ကိုပြောတာဆိုတော့တတမနှစ်ခုနှစ်နှစ်မြောက်ကိုပြောတာဖြစ်တယ်ဘာကိုလွှတ်တာအကျွေးကိုလွှတ်တာဆိုဣဒရာလူမျိုးတွေကအမြဲတမ်းသူက9နှစ်အဲ့လိုမျိုးအလုပ်လုပ်တယ်9နှစ်ပြီးနောက်9နှစ်ဒီလိုအဲ့တော့သူကဇေဘုတ်တဘောကအစပီကန်လူတန်းကြီးကအစအားလုံးက9နှစ်နဲ့သွားတာဟုတ်ဆိုတော့6နှစ်မြောက်ပြီးတော့9နှစ်မြောက်ကိုရောက်လာတဲ့ခါမှာနော်6နှစ်ပြီးတော့9နှစ်ကိုရောက်လာတဲ့ခါမှာသူက6နှစ်လုံးလုံးအကျွေးတင်ခဲ့တဲ့အရာအားလုံးကိုအကျွေးရှင်အကုန်လုံးလွတ်ပေးရတယ်အဖေရဲ့နီလန်ဖြစ်တယ်အဲ့ဒါမှဆော့ဆော့ပြောတဲ့စင်ရသားတွေကချုံနောင်ကြီးကလွတ်မြောက်မယ်ခုနှစ်နှစ်မြောက်ဖြစ်တဲ့မင်္ဂလာနှစ်ကာလဘုရားရှင်ဂျေဇုပြုရာကာလကိုသူကြော်ဖြတ်နိုင်မယ်ဆိုရဲဤဥပရေသားကိုမောရှိယတစဉ်ဘုရားသခင်ကဣသရေလလူမျိုးတွေကိုဂတိတော်ထားရခါနန်ပြည်မှာနေတဲ့အခါမှာဒီလိုပုံစံနဲ့ကျင့်ကြံပြုမှုပါဆိုပြီးပေးခဲ့တာဖြစ်တယ်အဲ့တော့အခုဣသရေလလူမျိုးတွေကဆိုပါဆိုသူကသူကကြွယ်ဝချမ်းသာတယ်သူကစင်ရသားကိုသူကဝကြချင်းငားတယ်ချင်းငားတဲ့အချိန်မှာသူပထမနှစ်ခရက်ကချင်းငားတဲ့အရာကိုဒီစင်ရသားက6နှစ်တိတိလောကမှာမဆက်နိုင်ဘူးဆိုပါဆို6နှစ်ပြည့်သွားပြီဆိုရင်သူကပြန်တောင်းလို့မရတော့6နှစ်ပြည့်ပြီးသွားရင်ပြန်တောင်းလို့မရတော့သူရဲ့ဒီဥပဒေသားရအကျွေးအကုန်လုံးရှော်ပေးလိုက်ရတယ်
အဲ့မဲ့ဒီတယောက်ကဆင်းရဲနေတော့မှ6နှစ်အထိစိတ်ထဲမှာဘယ်လိုစဉ်းစားလဲဆိုတော့ဟာဒီတယောက်ငါအကျွေးပေးထားတယ်ငါအကျွေးပေးထားရအခု6နှစ်ပြည့်တဲ့တိုင်အောင်သူကအကျွေးမဆက်နိုင်သေးဘူးအဲ့တော့ငါအခုထပ်ပြီးတော့သူ့ကိုမကူညီခြင်းဘူးဆိုတော့စိတ်သဘောမျိုးလုံးဝမရှိရဘူးတဲ့ကိုစီကအကျွေးယူသွားတယ်ဒါပေမဲ့သူကဆင်းရဲနေတော့မှဆိုရင်ထပ်ပြီးတော့ချိန်ငါပါအောင်ဆိုတဲ့သဘောကိုပြောချင်တာဖြစ်တယ်ထပ်ပြီးတော့ကူညီပါအောင်ဆိုတဲ့သဘောတရားကိုပြောချင်တာဖြစ်တယ်โอเคကြည့်အခုဒီနှုတ်ကပတ်ကျမ်းစာတွေကဒါအကျွေးရှင်ဘက်ကနေကျွန်တော်အရင်ဆုံးပြောနေတာဖြစ်တယ်အရေးကြီးတဲ့အကျွေးနဲ့ပတ်သက်တဲ့နှုတ်ကပတ်တော်နော်ဤဥပရေသာဖောင်ဒေးရှင်းနဲ့ဖြစ်တဲ့ကြောင့်မလို့ကျွန်တော်နော်အကျွေးဘလို့ဖြည့်ရှင်းမလဲဆိုတဲ့ကိစ္စမှာပြောခင်မှာဒါတွေကိုပြောနေတာဖြစ်တယ်။ဒီအထဲမှာပဲအကျွေးကိုဖြည့်ရှင်းနိုင်တဲ့နည်းလမ်းတွေပါပြီးသားဖြစ်ပါတယ်။ Okay ။အဲ့တော့ဒီတယောက်ကနော်သူ့ကိုဆင်းရဲသားကပေါ့နော်ဆင်းရဲလုံးအားကြီးလို့သူ့ကိုလူတွေမကူညီတဲ့ခါမှာဖခင်ကိုအော်ဟစ်တဲ့ခါမှာဖခင်ရှင်ကတရားကိုကြားတယ်တဲ့နော်။ကျန်တဲ့ငါကောင်းကြီးပေးထားတဲ့လူတွေကဘာတွေလုပ်နေကြသလဲသူတို့ရဲ့စီစဉ်ဥစ္စာတွေနဲ့ဆိုအဲ့ဒီစီစဉ်ဥစ္စာကြွယ်ဝခြင်းကကိုယ့်အတွက်အမင်္ဂလာပြန်ဖြစ်လာတဲ့သဘောရှိတယ်မပေးကမ်းမှုဆိုရင်ဒါကြောင့်လူတယောက်ဟာကောင်းကြီးမင်္ဂလာခံစားရတဲ့ဘုရားရဲ့မင်္ဂလာနဲ့ပြည့်နေတဲ့လူတယောက်ရဲ့အသက်တာဟာဘယ်လိုအသက်တာမျိုးဆိုတာစီစဉ်ခြင်းရှိတဲ့အသက်တာဖြစ်တယ်တိုထားတဲ့လူမဟုတ်ဘူးတိုထားတယ်ဆိုတော့နော်ဟိုရေအိုင်လိုပုံစံမျိုးဝင်ကြိုက်သလောက်ဝင်အကုန်လုံးကအိုင်ထဲမှာပဲငါအကုန်ရှိနေရမှာအဲ့လိုမဟုတ်ဘဲနဲ့ तू ကမြင့်လိုပဲစီစဉ်လာတယ်ပြန်ပြီးတော့စီဝင်သွားတယ်စီစဉ်လာတယ်ပြန်ပြီးတော့စီဝင်သွားတယ် तू ကပိုက်လိုင်းတစ်ခုလိုပဲကောင်းကြီးမင်္ဂလာတွေဖြတ်တန်းဖို့ရန်အတွက်အသက်ရှင်နေအသက်တာဖြစ်တယ်။ဟာလေလုယ။ဒါကြောင့်ငွေကြေးပိုင်းဆိုင်မှာကိုကဇုံတစ်ခုတက်နိုင်တဲ့အနေအထားတစ်ခုကြွယ်ဝခြင်းအနေအထားတစ်ခုရှိတယ်ဆိုရင်လောက်ရမရဘူးကပါလဲဆိုတော့ပေကံခြင်းဝေမျှခြင်းဆင်းရဲသားတွေကိုမဆားခြင်းဖြစ်ပါတယ်။ Okay ။အဲ့တော့ဘုရားရှင်ပါပြောဆိုအကယ်စင်စစ်သူအားပေးရမည်။ပေးကိုပေးပါတဲ့။ပေးတဲ့အခါမနှမျောပါနဲ့။နော်။အဲ့တော့ဘုရားကဘာလုပ်မလဲ။အဲ့လိုဒါနပြုတဲ့အတွက်ကြောင့်မလို့သင်ဤဘုရားသခင်ထာဝရဘုရားသည်သင်ပြုလေရရလှုပ်ဆောင်လေရနဲ့ကောင်းကြီးပေးတော်မူ။အဲ့ဒါစစ်မှန်တဲ့ကောင်းကြီးမင်္ဂလာဖြစ်တယ်။သင်ကိုဖျားပေးထားတဲ့ငွေချေးကြွယ်ဝခြင်းတွေကနေပြီးတော့စားစရာတွေကနေပြီးတော့ဝတ်စရာတွေကနေပြီးတော့ဝေမျှပေးကန်လိုက်တဲ့ခါမှာသင်ပြုတ်လေရာရာ၌သင်ပါပြုတ်မလဲအဲ့ဒါအားလုံးကဖျားရဲ့မင်္ဂလာရှိလာတယ်မှာဖျားကောင်းကြီးရှိလာတယ်အားလေးယူတာဒါကြောင့်ပေးကန်သောသူကကြွယ်ဝတယ်ဆိုတာအဲ့ဒါကိုပြောတာဖြစ်တယ်ဒါပေမဲ့မှန်ကန်သောပေးကန်ခြင်းရှိရမယ်ဒါဆိုဖျားနီးလမ်းမှန်ကန်တဲ့ပေးကန်ခြင်းကဘာလဲကိုကိုလူတယောက်ကအကျွေးဆက်စရာရှိနေအောင်တော့ဒီတယောက်အစင်မပြေသေးဘူးဆင်းရဲနေသေးတယ်ဆိုရင်ကူညီပါအောင်နဲ့ထပ်ပြီးတော့မဆပါအောင်နဲ့အကျွေးတွေကိုနော်ကလေးဖယ်ပလိုက်ခြေပလိုက်ရင်လည်းထပ်ပြီးတော့ကူညီပါအောင်ဘယ်အချိန်ထိကူညီရမလဲသူအသက်တာဘုရားသခင်နဲ့မှန်ကန်ခြင်းရှိလာမယ်ကောင်းစားခြင်းရှိလာမယ်တကယ်လွတ်မြောက်ခြင်းစစ်မှန်တဲ့လွတ်မြောက်ခြင်းကိုခံစားရတဲ့အချိန်ထိဆွဲခေါ်သွားပါအောင်တော့ကျွန်တော်တို့အသင်းတော်ဆိုတဲ့အရာကအမှုဆောင်လုပ်ငန်းဆိုတဲ့အရာကဘယ်သူ့ကိုမှခြံထားခဲ့လို့မရပါဘူးကျွန်တော်အသင်းတော်မှာလူမျိုးစုံရှိရလေဒီမှာကြီးရှိတဲ့လူတွေထဲမှာအမှုတော်ဆောင်တွေရှိတယ်ဆိုအားလုံးသိပါလိမ့်မယ်အသင်းတော်ဆိုလူမျိုးစုံဖြစ်တယ်ဘယ်သူ့ကိုမှကျွန်တော်စွန့်လွတ်လို့မရပဲနဲ့ကိုတက်နိုင်တဲ့ပမာဏတက်နိုင်တဲ့အချိန်တွေကနေအချိန်ပေးသူတို့စကားတွေကိုနားထောင်သူတို့ကူညီမဆခြင်းဆိုတဲ့အရာကအမြဲတမ်းသွားနေရတဲ့အရာဖြစ်တယ်။ဒါဟာဘုရားရှင်နှစ်သက်တဲ့အမှုရာဖြစ်ပါတယ်။အသင်းတော်တွေလည်းအင်မတန်မှအရေးကြီးတဲ့ foundation ဖြစ်ပါတယ်။ကဲဟုတ်ပြီ။အခုဒါနှုတ်ကပတ်ကျမ်းစာတွေမှာပါတဲ့အကျွေးနဲ့ပတ်သက်ပြီးတော့နော်ဘုရားခင်ဖြစ်ရှင်တဲ့နိလန်လေးတွေဖြစ်တယ်။စင်ရသားနဲ့ကြွယ်ဝတဲ့လူတွေကြားထဲမှာဒိုင်းနိုင်ငံတစ်ခုမှာမြို့ရွာတစ်ခုမှာအသင်းတော်မှာကဲဒါဆိုရင်အခုယေရှုခရစ်တော်ဆိုဓမ္မသစ်ခေတ်ကာလကိုရောက်လာတဲ့ခါမှာရောယေရှုခရစ်တော်ဟာဒီအကျွေးနဲ့ပတ်သက်တဲ့နိလန်လေးကိုဘာတွေပြောပြသွားပြီလဲ။ဆိုတော့ယေရှုခရစ်တော်သင်ပေးသွားတယ်parable เนาะဇလန်းနေတယ်မှာအဖြစ်ပြက်နေတယ်မှာသူပြောသွားတဲ့ဇလန်းနေတယ်မှာနီလန်းနေပါပါတယ်ကဲအဲ့တော့ပထမအဦးဆုံးတစ်ချက်နံပါတ်1ချက်ယေရှုခရစ်တော်ရဲ့ငွေကြေးနီလန်းနေမှာနံပါတ်1ချက်ကပါလဲဆိုတော့ဝိညာဉ်ရေးရတာပထမဖြစ်တယ်ကြိုက်တဲ့ဇလန်းကိုဖတ်ကြည့်လိုက်ပါယေရှုခရစ်တော်ပြောတဲ့ကြိုက်တဲ့ဇလန်းကိုဖတ်ကြည့်လိုက်ယေရှုခရစ်တော်အသက်ရှင်မှုနဲ့ပတ်သက်တဲ့ခရစ်ဝင်ခြင်းအားလုံးကိုဖတ်ကြည့်လိုက်ငွေကြေးနဲ့ပတ်သက်တဲ့အရာအားလုံးနဲ့နှိုင်းရှင်လာပြီဆိုတော့ဖခင်ကဘာကိုပဲဦးစားပေးခိုင်းလဲဆိုတော့ဝိညာဉ်ရေးရကျော်ဝချမ်းသာတဲ့လူငယ်တယောက်ကတခါလေသူကအကျင့်မှလည်းအရန်ပြည့်စုံတဲ့လူတယောက်ယေရှုနောက်ကိုလိုက်ဖို့ဖြစ်လာတဲ့ခါကျတော့ယေရှုခရစ်တော်ကပြောလို့ဆိုတော့မင်းရဲ့ရှိမြတ်အားလုံးအကုန်လုံးဆင်းရဲသားတွေရောင်းပြီးတော့အကုန်လုံးဆင်းရဲသားတွေကိုဝေပေးလိုက်ပြီးငါနောက်ကိုလိုက်ခဲ့ဆိုတော့အဲ့ဒီဒီခါချမ်းသာကျော်ဝတဲ့လူငယ်လေးပညာတတ်တကယ်ကိုအကျင့်တရားမှပြည့်စုံတဲ့လူငယ်ကဝမ်းနေသောစိတ်ညှိုးငယ်တဲ့စိတ်နဲ့ယေရှုစီရင်ထွက်သွားတယ်ယေရှုနောက်ကိုမလိုက်နိုင်နော်အကျွေးတင်သောသူတွေသူတို့ရဲ့အသက်တာမှာအရေးကြီးဆုံးပထမအရေးကြီးဆုံးညာတစ်ခုကပါလို့ဆိုတော့ငွေချစ်ပြဿနာမဟုတ်ဘူးတင်တကယ်ပြဿနာကြုံတွေ့နေရတဲ့အရာကဝိညာဉ်ရေးရပြဿနာဖြစ်တယ်။ဝိညာဉ်ရေးရပြဿနာမှာလွတ်မြောက်ရင်ကျန်တဲ့အရာတွေအလိုလိုလွတ်မြောက်လာတယ်။ဒါသိဖို့လိုတယ်။ဝိညာဉ်ရေးရမှာချုံနောက်ခံနေရရင်ငွေကြေးအဆင်ပြေအောင်တော့ဒီမပြောနိုင်ဘူး။ဘာကြောင့်လဲ?ဖျားရှင်ပေးတဲ့ကောင်းကြီးမင်္ဂလာဆိုတာဝမ်းနေခြင်းနဲ့မယောနှောဘူး။ဖျားကူအကျွေးတင်နေတယ်ဆိုရင်ဒါဝမ်းနေခြင်းနဲ့ယောနှောနေပြီ။ဒီမှာပြဿနာရှိနေပြီ။နောက်ဆုံးတင်ရသူတစ်ပါးကိုချိန်ငားနိုင်တဲ့လူဖြစ်အောင်တော့ဒီမှာငွေကြေးရှိနေအောင်တော့ဖျားခင်နဲ့မမှန်ကန်မှုဆိုရင်ငွေချေးသုံးဆမှုကဖျားနဲ့မမှန်ကန်မှုအသက်တာမှာဖျားနဲ့မမှန်ကန်မှုဖျားမနစ်တဲ့လမ်းနေတဲ့မှာတင်သွားနေတဲ့ဒူးဆိုက်တဲ့မှာသွားနေတယ်ဆိုရင်ငွေချေးချုံနောင်ခြင်းကတစ်ချိန်မို့တစ်ချိန်ရောက်လာမှာပဲဘာကြောင့်လဲအမင်္ဂလာတွေကတင့်တက်တာထဲမှာရှိနေပြီလေ
တော့တင်းငွေကြီးကကောင်းကြီးမဖြစ်တော့ဘူးသင်ပြဿနာကြုံရမှာပဲဒါကြောင့်မလို့ပထမဦးစားပေးရပါလေဝိညာဉ်ရေးရဖြစ်တယ်ဒါကြောင့်ကျွန်တော်ပြောပြမယ်ငွေချေးချုံနှောင်ခြင်းကလွတ်မြောက်ခြင်းကိုသင်မရှာခင်မှာအရင်ဆုံးသင်ရဲ့အတ္တတာလွတ်မြောက်ခြင်းကိုအရင်ရှာပါလို့ကျွန်တော်အကြံပေးချင်ပါတယ်ဒါကြောင့်နှုတ်ကပတ်တော်တရားဟောဒေသနာတစ်ခုနားထောင်တဲ့အခါမှာငါရဲ့အတ္တတာမှာချုံနှောင်နေတဲ့ဝိညာဉ်ပိုင်းဆိုင်ရာချုံနှောင်ခြင်းတွေငါရဲ့အတ္တတာမှာပိတ်လောင်နေတဲ့ကာထားတဲ့ဝိညာဉ်ပိုင်းဆိုင်ရာအကွက်ကားတွေကိုတရှင်းသောဝိညာဉ်တော်ဖျံကဘလို့ပုံစံနဲ့နော်အဲ့ဒီမမြင်ရတဲ့အကျေးခွန်တွေကိုကွာကြစေမလဲ။ငါရဲ့အသက်တာမှာချုံနှောင်တဲ့တန်ကြိုးတွေကိုထိုးယေရှုဖခင်ကလွတ်မြောက်စေနိုင်တယ်လေ။ငါရဲ့အသက်တာမှာနော်ဖုံးလွှမ်းထားတဲ့မှောင်မိုက်ကိုယေရှုခရစ်တော်ဖခင်ကဘလို့ပုံစံနဲ့နော်အသက်တာထဲမှာလွတ်မြောက်ခြင်းကိုပေးနိုင်မလဲ။အလင်းကိုပေးနိုင်မလဲ။အဲ့ဒီရောက်အရင်ရှာဖွေဖို့ဖြစ်တယ်။ဟာလေလုယ။ငွေကြေးကြွယ်ဝခြင်းအရင်မရှာပါနဲ့။ချို့တွေကငွေကြေးပေးကမ်းတဲ့အခါမှာကြွယ်ဝခြင်းကိုပေးကမ်းတာရှိတယ်။လောဘနဲ့ပေးကနာရှိတယ်ဘုရားကကျွန်တော်ကျမတို့ဒီတော့လှူမယ်နော်ကိုရောကျွန်တော်ရဲ့စီးပွားရေးလုပ်ငန်းအကောင်းကြီးပေးပါသွားမလုပ်ပါနဲ့အဲ့လှူတဲ့ငွေဘာမှအပြင်အကျိုးမြတ်ပြန်ရမှာမဟုတ်ဘာကြောင့်လဲနှလုံးသားမမှန်ကန်ဘူးဘာကြောင့်မမှန်ကန်တာလဲအသက်တာမှာစစ်မှန်တဲ့လွတ်မြောက်ခြင်းမရှိသေးလို့ဖြစ်တယ်ဝိညာဉ်ရေးရပထမဝိညာဉ်ရေးရပထမဒီဝိညာဉ်ရေးလွတ်မြောက်ဖို့ပထမဖြစ်တယ်ဟာလေလုယာကဲအဲ့တော့ spiritual life ပေါ့နော်နံပါတ်1ချက်နေ့စဉ်အသက်ရှင်မှုပုံစံပြောင်းခြင်းဆိုတဲ့ lifestyle အဲ့တော့ယေရှုခရစ်တော်ကအကျွေးနဲ့ပတ်သက်တဲ့အကြောင်းအရာကိုပြောတဲ့ခါတိုင်းမှာငွေကြေးနဲ့ပတ်သက်တဲ့အကြောင်းအရာကိုပြောတဲ့ခါတိုင်းမှာချိုးချံချွေတာခြင်းဆိုတဲ့အရာကြိုတင်တွက်ဆခြင်းဆိုတဲ့အရာကိုအမြဲတမ်းပြောတယ်။ဒါပြီးခဲ့တဲ့သင်ခန်းစာတွေမှာကျွန်တော်ပြောခဲ့ပါတယ်နော်။ကြိုတင်ပြီးတော့ဘလောက်ကုန်ကြမလဲဆိုတာကိုတိုက်တစ်ခုကိုစောက်လုပ်မဲ့သူကတွက်ရတယ်။မဟုတ်ဘူးဆိုရင်နောက်ဆုံးမှာအဆောက်အဦကတိုးလို့တန်းလန်းဖြစ်တဲ့ခါမှာကဲ့ရဲ့ခြင်းဆိုတဲ့အရာရောက်လာလိမ့်မယ်။ဘာလို့ပြောရလဲအကျွေးတင်တဲ့အတ္တကိုပြောနေတာပဲ။နော်အကျွေးတင်တဲ့လူတယောက်အတ္တကကဲ့ရဲ့ခြင်းဆိုတဲ့အရာဒါမဖိတ်ခေါ်ဘဲနဲ့အလိုလိုရောက်လာမယ့်အရာတစ်ခုဖြစ်တယ်။အဲ့တော့ကိုယ့်ရဲ့အတ္တတာထဲမှာကြိုတင်ပြီးတော့နော်တွက်ဆခြင်းဆိုတဲ့အရာတွေကိုယ့်ရဲ့အသုံးစိတ်တွေကိုခြွေတာခြင်းဆိုတဲ့အရာတွေနောက်ကျမ်းစာတခုဖတ်လိုက်တဲ့အခါတိုင်းမှာအကျွေးရှိတဲ့လူတိုင်းကိုဘုရားရှင်ဘလို့ဝတ်သက်မှတ်တယ်ဆိုဆင်းရဲသောသူဆင်းရဲသောသူဒါပဲနောက်ဆင်းရဲသောသူမှန်ရင်သူတစ်ပါးရဲ့မားစာခြင်းဆိုတဲ့အရာကိုသူကခံရတဲ့အခါကျတော့ဒီနေ့မှပြောရမယ်ဆိုရင်သူကနော်အကျွေးတင်သောသူလို့ပြောရင်လည်းမမှားဘူးနော်ဒါကြောင့်ကျွန်တော်သဘောပေါက်အောင်မယ်အကျွေးတင်နေပြီဆိုရင်ယေရှုခရစ်တော်ရဲ့ဇလန်းနေထဲမှာတော့အဲ့လူဟာဆင်းရဲသောသူပဲကွာသူဘလိုဝဲနေနေဘလိုဝဲထိုင်နေဘလိုဝဲစားစားစည်ရင်တော့သူတွေပဲဘုရားကတတ်မှတ်တယ်ဆိုအရာကိုကျွန်တော်တို့သိရတယ်ကဲနံပါတ်3ချက်အပြောမဟုတ်အလုံးနဲ့နော်တက်တည်ပြဖို့ရည်ကြီးတဲ့အသက်တာထဲမှာအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ချို့တွေကနော်ဝิญဉ္ဇပိုင်းဆိုင်ရာဆုံးကကျွန်တော်ပြောခဲ့ပထမနော်ဝิญဉ္ဇအသက်တာမှာလွတ်မြောက်တယ်ဒါပေမဲ့ငွေကြေးသုံးဆမှုပိုင်းဆိုင်ရာအကျွေးနဲ့ပတ်သက်တဲ့ကိစ္စတွေရောက်လာတဲ့အခါမှာလက်တွေ့မကြနော်လက်တွေ့ဆန်တဲ့အသက်တာနဲ့အသက်မရှင်ဘူးဆိုတော့ဘာကိုပြောချင်တာလဲဆိုတော့ငွေကြေးအရင်ကသုံးခဲ့တယ်ဒီတိုင်းဆက်သုံးနေတော့မယ်အရင်က branded ဒီကိုင်းနေအခုအကျွေးတင်နေတဲ့ branded ဆက်ကိုင်းနေတော့မယ်ဆက်ဝယ်နေတော့မယ်ဆိုတော့လက်တွေ့မကြဘူးလေသူကဆင်းရဲလူတယောက်ပုံစံမျိုးနဲ့အသက်မရှင်ဘူးဘာအကျွေးမှမရှိတော့တဲ့ကြွယ်ဝတဲ့လူတယောက်ပုံစံမျိုးနဲ့အသက်ရှင်နေတဲ့အခါမှာဒီအကျွေးကဘလို့လို့ကျေနိုင်မလဲနော်ဒါအထူးသဖြင့်စီးပွားရေးကြီးကြီးမားမားလုပ်တော်သူတွေဆိုရင်အဲ့ပြဿနာအများကြီးရှိတယ်ဆိုတော့အစကတည်းကကြွယ်ဝခဲ့တာကိုကြွယ်ဝတော့သူ့ရဲ့အသုံးစရိတ်သူအသက်ရှင်မှုပုံစံကအပြောင်းလဲလို့လုပ်ဖို့တော်တော်လေးခက်တဲ့အနေအထားမျိုးရှိနိုင်တယ်ဆိုတော့သူကဆက်ပြီးတော့အဲ့ဒီ lifestyle ကိုထိန်းရင်းကနေပြီးတော့ကုန်ကျစရိတ်တွေကထပ်ပြီးတော့ပိုများလာတယ်။ကျွန်တော်ပြောပြရမယ်။သင်ရဲ့အကျွေးကိုဘယ်သူမှလာပြီးတော့တကူတကနော်သိန်းရာကနန်းထောင်ကနန်းချိုးရတဲ့ဆယ်ကနန်းရှိမှာပေါ့။တကူတကလာပြီးတော့ဖြစ်ရှင်းပေးလို့မမျှော်လင့်ပါနဲ့။သင်ရဲ့ဒုက္ခပြဿနာသင်ဖြစ်ရှင်းရမှာ။အဲ့တော့ဘယ်သူမှသင်ကို appreciate နော် branded တွေကိုင်းနိုင်လို့ appreciate လုပ်မှာမဟုတ်တလို့။ဘယ်သူမှလည်းသင်ရဲ့အကျွေးတွေကြေသွားလို့ဆိုပြီးတော့နော်ထူးထူးခြားခြားထလူထမြဝမ်းမြောက်ပေးနိုင်မယ်လူတွေအများကြီးရှိမှာမဟုတ်ပါမရှိဘူးတော့မဟုတ်ဘူးเนาะဒါပေမဲ့ဝိညာဉ်ရေးကခေါင်းဆောင်တွေကတော့ထလူထမြဝမ်းမြောက်ပေးမှာပေါ့သို့တော်လည်းပဲเนาะကိုယ့်ပတ်ဝန်းကျင်မှာရှိတဲ့လူတွေကကိုယ်ကအကောင်းစားတွေတုံးပြနေလို့လေเนาะကိုယ့်ရဲ့အကျွေးတွေကကြေသွားမှာမဟုတ်သလိုเนาะအဲ့တော့ကိုယ်ကချိုးချံချွေတာပြီးနေလိုက်လို့လေကိုယ့်ကိုဘယ်သူမှထင်သွားထင်သေးသွားမှာမဟုတ်ပါဘူးအရင်ဆုံးကအကျွေးကြေဖို့ရန်ကြီးကြည့်တာဟုတ်တော့ဆိုတော့သဘောပေါက်လို့တယ်အဲ့တော့ကိုယ်ကနော်ကိုယ့်ရဲ့လက်တွေ့အသက်ရှင်မှုသက်ရည်ကြီးတယ်နော်အလုံးနဲ့သက်တည် action plan လေးအရင်ကြီးပါတယ်ကဲနံပါတ်၄ချက်တနာချင်းကိယူနာနဲ့မျက်နှာသာပေးခြင်းကိုရှာပါဒါရည်ကြီးပါတယ်ဒါယေရှုခရစ်တော်ရဲ့ဇလန်းလေးအားလုံးကိုကြည့်လိုက်တဲ့အခါမှာအကျွေးတင်သောသူတွေအတွက်ဖခင်ရဲ့နိလန်းကပါလဲဆိုတော့ mercy တနာချင်းကိယူနာနောက်တစ်ခုကပါလဲဖခင်ရဲ့မျက်နှာသာပေးခြင်းဖခင်ရဲ့မျက်နှာသာပေးခြင်းရှိလာမယ်ဖခင်ရဲ့တနာချင်းကိယူနာသူ့ဘောတက်ရောက်လာတယ်ဆိုရင် supernatural အဲ့ချိန်ကျမှရောက်လာတာ supernatural နော်တကယ်ကိုตามันမဟုတ်တဲ့နီလန်းနေနဲ့အကျွေးကြေသွားတာကျွန်တော်ရဲ့တက်တာလို့ပဲကျွန်တော်ရဲ့လွန်ခဲ့တဲ့15နှစ်ကအကျွေးကြေခြင်းဟာ supernatural ဘာကြောင့်လဲဆိုရင်ကျွန်တော်ဘုရားသခင်နဲ့ deal ပေါ့နော်ဘုရားသခင်အရှိမဝန်ခံတဲ့အနှံနဲ့နောက်ဘုရားသခင်ကိုကျွန်တော်ဂတိပေးထားတဲ့အသက်ရှင်မှုကျွန်တော်ဆုံးဖြတ်တယ်ဒါကြောင့်ဘုရားသခင်ကျွန်တော်ကိုတစ်နှစ်အတွင်းမှာနမိတ်လက္ခဏာနဲ့ကျွန်တော်လုံးဝဆက်နိုင်စရာအကြောင်းမရှိတဲ့ငွေကြေးအလုံးကို
ငင်းငင်းကြမ်းကြမ်းနဲ့เนาะအကျွေးရှင်နေရတယ်ကျင်ကျင်နဲ့နဲ့လက်ခံပြီးတော့အကျွေးချေသွားတဲ့အခွင့်ကိုပြောင်းရှင်းပေးတယ်စစ်မှန်တဲ့လုံမြောက်ခြင်းရလာတဲ့အခါမှာကျွန်တော်အမှုဆောင်လုပ်ငန်းဟာအကဲကိုเนาะတစ်နှစ်ပြီးတစ်နှစ်တခါလဲတိုးပွားခြင်းစီကိုရောက်လာတယ်ဟာမှန်ကန်တဲ့เนาะလမ်းကြောင်းတွေကိုကျွန်တော်ရှောက်လမ်းမှုဖြစ်လာပါတယ်ဒါကြောင့်အရေးကြီးတယ်เนาะ Marcian Favor အဲ့တော့ခဏနေကျွန်တော်ဇလံလေးကိုပြောပြပါမယ်ကဲနံပါတ်5ချက်မျိုးစေ့နဲ့ရိတ်သိမ်းခြင်းနီလန်ကိုသဘောပေါက်ဖို့လိုတယ်အဲ့တော့ဒါကဘုရားရှင်ထားထားပေးတဲ့နိလန်ဖြစ်တယ်။ဆိုတော့သူကဆပြီးတော့ကဘာမြေကြီးကိုဆဖန်ဆင်းကလေးကမျိုးစေ့ဆိုတဲ့အရာကိုတစ်ပင်နေထဲမှာအသီးနိုင်ထဲမှာထည့်ပေးလိုက်ပြီးတာဖြစ်တယ်။ဒါကဘာဦးကျန်ခန်းကြီးတစ်ကိုဖတ်လိုက်တာနဲ့တန်းသိတယ်။တော့ဘုရားရှင်ကဒါမျိုးစေ့တွေပါတဲ့အသီးနိုင်တွေကိုဘုရားရှင်ကမြေပေါ်မှာဖြစ်စေတယ်။ဆိုတော့ဖန်ဆင်းကလေးကဘာပါလာပြီးတယ်။ဘာပါလာပြီးသားလဲဆိုတော့သူကစိုက်ပြိုးမယ်စိုက်ပြိုးတဲ့အရာကတိုးပွားခြင်းဆိုတဲ့အရာရှိလာမယ်ဆိုတော့ဒီဟာနိလန်ကိုဘုရားရှင်ကထည့်ပေးလိုက်ပြီးသားဖြစ်တယ်။ဒါကြောင့်မလို့ငွေချင်းပါတယ်အဲ့ဒီအရာရှိတယ်ငွေကြေးမှာကိုသုံးဆွဲတဲ့စားသုံးတဲ့ညာရှိသလိုမျိုးစေ့ဆိုတဲ့အရာလည်းရှိတယ်အဲ့တော့မျိုးစေ့ကျဲကျင်တဲ့လူကိုဖရာဘာပြလို့ဆိုမျိုးစေ့ပေးတယ်တဲ့အဲ့တော့ကျွန်တော်ဆိုပါဆိုလေသမားဆိုပါဆိုလေကိုရိတ်လိုက်တဲ့ခါမှာလေသမားဟာရိတ်သမ ्या အားလုံးကိုသူစားလိုက်တာမဟုတ်ပါဘူးပြန်ပြီးတော့နောက်ယာတီမှာစိုက်ပြိုးဖို့သူကမျိုးစေ့ကိုဖယ်ထားလို့ရှိပါတယ်နော်သူရဲ့အခြေအနေဘလောက်ပဲဆိုးနေပါစေမျိုးစေ့ကတော့အမြဲတမ်းဖယ်ထားရတယ်โอเคသူစားတဲ့ယာကိုယော့ကောင်းယော့မယ်မျိုးစေ့ကတော့ယော့လို့မရဘူးဘာကြောင့်မျိုးစေ့ကိုယော့လိုက်ရင်စိုက်စရာမရှိရင်သူငတ်ပြတ်ချင်းဆိုတဲ့နော်အရာကိုရောက်သွားတော့မှာကိုနော်အငက်ငက်မခေါင်းပါခြင်းဆိုတဲ့အရာကိုသူရောက်သွားတော့မှာအဲ့တော့ငက်မခေါင်းပါခြင်းဆိုတဲ့အရာကိုမရောက်ဖို့ရင်ဖြည့်ရှင်းတဲ့နီလန်ပါလေမျိုးစေ့ဖြစ်တယ်ဒါကြောင့်ငွေချင်းပါလေသူကဝင်ငွေတစ်ခုရှိလာပြီဆိုရင်မျိုးစေ့ဆိုတဲ့အရာကိုဖယ်ကိုဖယ်ထားတဲ့အရာတစ်ခုဖြစ်တယ်ဆိုတော့ဒီနီလန်ကိုလည်းကျွန်တော်တို့သဘောပေါက်ဖို့လိုတယ်အဲ့တော့သင်ဟာအကျွေးတင်နေအောင်တော့အကျွေးတင်နေတဲ့တပြိုင်တည်းထဲမှာမှန်ကန်တဲ့နီလန်နဲ့စိုက်ပျိုးတတ်ဖို့အရေးကြီးတယ်နော်အားရှိမှအကုန်လုံးကိုလိုက်ပေးဖို့မဟုတ်ဘူးကျွန်တော်ဒါနဲ့ပတ်သက်ပြီးတော့ဗောနော်အဖြစ်ပြလေးတခုပြောပြခြင်းဒါတော့လက်တွေ့ဖြစ်ပြပါမယ်เนาะကျွန်တော်ခုဒါဇလန်းလေးစပြီးတော့ပြောပြမယ်ပေါ့အဲ့တော့အကျွေးတင်တဲ့မိသားစုတစုရှိတာပေါ့เนาะသူတို့အကျွေးကတော်တော်ကိုများတယ်ထောင်ငန်းဖြစ်တယ်ဒါနဲ့သူတို့ဒီပြဿနာကိုကျွန်တော်เนาะအသေးစိတ်တော့မသိပေမဲ့အကြံပြင်းတော့သိတဲ့အခါကျတော့အဲ့တော့ကျွန်တော်ဆူတောင်းပေးဖြစ်တယ်ဘုရားလမ်းဖွင့်မှာဆိုတော့ဘုရားရှင်အောဝယ်ရပဲတလအတွင်းမှာလမ်းဖွင့်ရဲ့အရာတခုဖြစ်လာပြီးတော့သိန်းရာကနန်းပေါ့เนาะသိန်း၄၅ရာလောက်ဝင်ငွေတခုရှိလာတဲ့နေ့တခါတခုဖြစ်လာတယ်အဲ့တော့သူတို့ရဲ့အကျွေးကထောင်ကနန်းဖြစ်တယ်ဆိုတော့ကျွန်တော်သိတယ်သူတို့ဝင်ငွေကယာကနန်းဖြစ်တယ်ဆိုတော့သိတဲ့အချိန်မှာသူတို့ကအံ့ဩစရာကောင်းလောက်အောင်သူတို့ရဲ့အသက်ရှင်မှုပုံစံကိုသူတို့နော်လှုပ်လိုက်တယ်အဲ့ဒါဘာလဲဆိုတော့သူတို့ရဲ့အသုံးစရာတွေလုံးဝမလျှော့ဘူးအရင်တော့ကသူတို့အသက်ရှင်ခဲ့တဲ့အရာတွေကိုသူတို့လွမ်းစွန့်နေလို့တာတော့မသိဘူးသူတို့လိုချင်တဲ့ပစ္စည်းတွေအကုန်စဝယ်လာတယ်သူတို့နော် branded တွေစဝယ်လာတယ်သူတို့ဟာစားတာတောက်တာတွေตัวราลาริโกตะคาเรงวยจีตองซวยอ่ะจนตุ่ยลายาเดะเปียนเนแท้มาตรุอะห่านี่มะลุกขึ้นมาปรมาอูซงลอลาลุกเดยาดูกะพะยาเจ้าตะคาไอ้งวยจีก้าวจีเมงลาคันซาเนพะยาเจ้ายောက်ลาเนยောက်ลาเนยาดูกะบาเลยซอตรุตะคาเรงวยจีประมาณนะตะคูตรุอยู่ลาปิ๊ดจนตรุซิโหหลู่โบยောက်ลาดาบ่ซอตรุกะตรุโกเมยเดะมะหอบกูเนาะอจ้วยตินเนลากะทองกะนันผิดเดะกูยาเดยากะยากะนันผิดเดะบาจองดีงวยจีโกเนาะกูหลู่แดนเนเนียมาตองยาดาฮาตรุอะไอ้เฉยมาตรุอะเลเต้งอูซยาผิดเนเดะนอกกะบัดโดวาเลซองอะไซปโยจินซอนีลันเนโกသင်ထားတဲ့ခါမှာသူတို့ကလည်းเนาะဟိုဒီຢာကိုလက်တွေ့အသုံးပြုတဲ့သဘောမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်ကျွန်တော်အသေးစိတ်မသိဘူးအဲ့ချိန်ကကျွန်တော် service တစ်ခုနဲ့တစ်ခုကြားထဲမှာဖြစ်တယ်ခဏနေကျွန်တော်နောက်ထပ် service တစ်ခုမှာသွားပြီးတရားဟောရတော့မယ်အဲ့တော့အခုသူတို့နဲ့အချိန်ခဏလေးရတဲ့အချိန်မှာသူကတခါဒီငွေထုတ်ကြည့်ရတဲ့ခါလေးအချိန်မှာချပြီးတော့ကျွန်တော်အမှုလို့ဆောင်နေလည်းရှိတယ်ဗောနော်ချပြီးတော့ဆရာဒါအတင်းတော့ကျွန်တော်လှူကျင်တဲ့ငွေကြေးပြန်ဘာပြောလှူတာလဲအကျွေးရှိတယ်မလားဟာလှူကျင်တဲ့ဆရာเนาะကျွန်တော်အခုကောင်းကြီးမင်းလာခံစားရအာဟုတ်ပြီအဲ့ဒါကောင်းကြီးမင်းလာခံစားရတယ်ဒါပြီးတော့ငွေကြေးတဲ့လှူတန်းကျင်နေဆိုတဲ့ခါမှာနော်သူတို့ကိုတတိပေးတယ်ဒါပေမဲ့သူတို့ကလှူဒန်းကျင်တဲ့စိတ်အာပြင်းပြတဲ့ခါမှာကျွန်တော်လက်ခံလိုက်တယ်ဒါပေမဲ့ကျွန်တော်သူတို့ရဲ့အသက်တာကိုနောက်ထပ်တစ်ပတ်နှစ်ပတ်တစ်လလောက်ကျွန်တော်ဆက်ကြည့်တဲ့ခါမှာသူတို့ကငွေကြေးပိုင်းသုံးဆမှုဆိုင်ရာအပြောင်းလဲလုံးဝမလုပ်အရန်ငွေကြေးသုံးတဲ့ခါမှာနောက်ဆုံးမှာသူတို့အကျွေးမကြေတဲ့အပြင်ထပ်ပြီးတော့အကျွေးတင်တဲ့အရာဖြစ်သွားတယ်ဆိုတော့ဘာလို့သဘောပေါက်ဖို့လိုလဲဆိုတော့ကျွန်တော်တို့စိုက်ပျိုးခြင်းဆိုတဲ့အရာမှာပဲနေမှန်ကန်စွာငွေကြေးကိုသုံးဆတတ်ဖို့လိုပါတယ်တခါလဲပျော်အပျော်လွန်ပြီးတော့ဒါမှမဟုတ်ရင်လည်းအတားတော့ဖះလမ်းဖွင့်ပေးတာပဲဆိုပြီးတော့ငါ့ကိုနောက်ထပ်ဖះဆက်လမ်းဖွင့်အောင်မယ်ဆိုတော့တော့မဖြစ်သေးတဲ့အရာကိုဒီခါလေးဖြစ်မဲ့ပုံစံမျိုးပေါ့တချို့ကတော့ဒါကိုယုံကြည်ခြင်းလို့အလွယ်သုံးကြတယ်ဒီခါလေးကြိလိုက်ပြီးတော့အဲ့ဒါကိုလှမ်းမျောလင်းပြီးတော့ဖြစ်မလာသေးဘူးဘယ်သူမှလည်းအာမခံမထားဘူးဒါပေမဲ့ဒီခါလေးငွေကြေးသုံးဆွဲမှုကိုမလျှော့ဘဲနဲ့ကွာတထေးသားတယောက်လို့အကျွေးမရှိတော့လူတယောက်လို့အသက်ရှင်လိုက်တဲ့ခါမှာနောက်ဆုံးမှာအကျွေးလည်းမကျေဘူးအခုရှိတဲ့ကောင်းကြီးမင်္ဂလာအကုန်လုံးပျောက်သွားတယ်ဆိုတော့ဒါကိုကျွန်တော်မျက်စိရှိမှပဲဒါမြင်ရတဲ့အခါမှာစိတ်မကောင်းဘူးเนาะကျွန်တော်ရဲ့အသင်းတော်မှာရှိတဲ့ခေါင်းဆောင်တွေကျွန်တော်တိုင်ပင်ဖြစ်တယ်သူတို့ငါတို့ကိုလှူခဲ့တဲ့ငွေကြီးတော့ပြန်ပြီးတော့စင်းနေရပြန်ထုတ်ပြီးပြန်ပေးရင်ကောင်းမလားဆိုအဲ့လောက်ထိတော့မှကျွန်တော်တို့ဆွေးနွေးဖြစ်ပါတယ်အဲ့တော့
ပြောချင်တာကဘာလဲဆိုတော့သူကစိုက်ပြိုးခြင်းနဲ့ရိတ်သိမ်းခြင်းဆိုတဲ့အရာမှာဘုရားရဲ့မှန်ကန်တဲ့နည်းလမ်းတွေရှိတယ်။စောစောကကျွန်တော်ဖတ်ခဲ့တဲ့ကျမ်းစာတွေမှာပါပါတယ်နော်။စုံတယောက်ဟာဆင်းနေတဲ့အချိန်မှာနော်ဆေးကပေးကန်းခြင်းနဲ့စိတ်ကိုမချုပ်တီးရဘူး။ဆိုတော့အတွင်းနှလုံးသားအရင်မှန်ကန်မှုအရေးကြီးတယ်။အတွင်းနှလုံးသားတွေကကိုယ့်ရဲ့တက်တာကိုဘုရားရဲ့နည်းလမ်းအတိုင်းချိုးချံချွေတာခြင်းနဲ့တနာခြင်းခရုနာကိုမျှော်လင့်တတ်ဖို့အဲ့နှလုံးသားနဲ့နော်အသက်ရှင်မဲ့ဆိုရင်ဒီအကျွေးကဖြစ်ရှင်းနိုင်တဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဇာတ်လမ်းလေးတွေဖတ်ချင်တယ်အဲ့ဒါကိုကျွန်တော်တို့ဖတ်လိုက်မှဆိုသဘောပေါက်ပါလိမ့်မယ်ပထမတစ်ခုကတော့เนาะဒါယေရှုခရစ်တော်ပြောခဲ့တဲ့ဇာတ်လမ်းကျွန်တော်ဖတ်မယ်အခုကျွန်တော်ဒါဓမ္မဟောင်းကျမ်းတွေကအီလိရှဲနဲ့မုဆိုးမရဲ့သားနှစ်ယောက်เนาะဒါကတော့ဖတ်ချင်တယ်ဆိုရင်ဓမ္မရာဆိုရင်ဆိုရာဆောင်ဓမ္မရာဆိုရင်ဆိုရာဆောင်အခန်းကြီး၄မှာရှိပါတယ်အဲ့တော့အကျွေးတင်နေတဲ့မုဆိုးမနဲ့เนาะသားနှစ်ယောက်ပေါ့เนาะသူတို့ကအကျွေးရှိနေတဲ့အခါကျတော့ဆိုကျွေးမဆက်နိုင်တဲ့အခါမှာဒီသားနှစ်ယောက်ကိုသူကကြွန်နေနဲ့လာသိမ်းတော့မှကျွေးရှင်ကအဲ့တို့မှလည်းကူက C4 ပဲရှိတော့တယ်ဗောနော်စားစရာဒါပဲရှိတော့တယ်မုံလေးတပြားပဲကျန်တော့တဲ့အချိန်မှာအဲ့ဒီရှယ်ရောက်လာတော့ဖျားလူကပြောတဲ့အရာကိုသူတို့နားထောင်ပြီးတော့သူတို့ရှိတဲ့အရာကိုဖျားလူကိုပေးလိုက်တဲ့အခါမှာဖျားသခင်စကားနီးလန်းကိုနားထောင်လိုက်တဲ့အခါမှာအဲ့ဒီမှာပဲအကျွေးကလွတ်ရောမကကျွဲဝါခြင်းကိုသူတို့ရောက်သွားတယ်နော် CO တွေပြည့်ရှံပြီးတော့အကျွေးလက်ဆက်နိုင်တယ်သူတို့ဆက်ပြီးအသက်ရှင်ဖို့လည်းဖြစ်သွားတယ်အကျွေးကျေသွားတဲ့အပြင်သူတို့ကနော်သူတို့ရဲ့အသက်တာမှာကျွဲဝါခြင်းဆိုတဲ့ဒီနော်နေ့စဉ်အသက်ရှင်မှုကိုလည်းဆက်ပြီးတော့သွားလို့ရတဲ့အသက်တာဖြစ်သွားပါတယ်။ဆိုတော့ဒါကတော့ဓမ္မဟောင်းကျမ်းမှာရှိခဲ့တဲ့ဘုရားရှင်ရဲ့လူရောက်လာခြင်းအဖြစ်ပြုတဲ့နမိတ်လက္ခဏာဖြစ်တဲ့ဘုရားရဲ့နှုတ်ကပတ်တော်ကိုဆေးလို့လိုက်တဲ့အခါမှာကျန်တဲ့သူတို့ကြုံတွေ့နေတဲ့လက်ရှိပြဿနာတွေဖြေရှင်းသွားတယ်။ဆိုတော့ဝိညာဉ်ရေးရာပထမနှုတ်ကပတ်တော်ပထမအဲ့နှုတ်ကပတ်တော်ထဲမှာအသက်တာလွတ်မြောက်ခြင်းရှိသွားတဲ့အခါမှာသူတို့ရဲ့အသက်တာမှာကြုံရတဲ့အကျွေးပြဿနာတွေဖြေရှင်းသွားတယ်။ကဲယေရှုခရစ်တော်ပြောတဲ့နောက်ထပ်နည်းလမ်းတစ်ခုကိုကျွန်တော်ကြည့်ရအောင်။အဲ့ဒါကတော့မဿဲနော်အခန်းကြီး18မှာရှိတဲ့ငွေ23ကနေကျွန်တော်ဖတ်ချက်ပါတယ်နော်ဒီဇလန်းလေးတွေကအဖြစ်ပြဖြစ်တယ်ထို့ကြောင့်ကောင်းကင်နိုင်ငံတော်သည်မိမိကြုံများတို့ကိုစည်ရင်းယူခြင်းကအလိုရှိသောမင်းကြီးတူဦးနှင့်တူ၏စည်ရင်းယူစဉ်တွင်ငွေခွက်တသိန်းအကျွေးတင်သောသူတစ်ယောက်ကိုရှေ့တော်သို့ဆောင်ခဲ့ကြ၏ထို့သူသည်ကျွေးဆက်ရန်မရှိသောကြောင့်ကိုမဆာ၍တားမရဥစ္စာရှိသည်များတို့ကိုရောင်း၍ကျွေးကိုဆက်စီဟုသူ၏သခင်စည်ရင်၏ထို့ကြောင့်သည်ညွတ်ပြတ်ဝတ်တော်လျက်သခင်ကျွန်တော်ကိုတီးခံတော်မူပါကျွေးရှိသမျှကိုဆက်ပါမြူရှောက်လင်သူ၏သခင်သည်တနာခြင်းရှိသဖြင့်ကျွေးရှိသမျှကိုလွှတ်၍ချမ်းသာပေးလေ၏ဒီဇာတ်လမ်းလေးကိုဆက်ဖတ်မယ်ဆိုရင်စောစောကအကျွေးအလွတ်ခံရတဲ့လူကနော်သူပြန်ပြီးတော့အကျွေးပေးထားတဲ့လူတယောက်စီကိုသွားပြီးတော့နော်ညှင်းဆဲဆိုတာတွေ့ရလိမ့်မယ်ဆိုတော့အဲ့တယောက်ကတောင်းပန်တောင်းပန်တယ်သူ့ကိုပြန်ပြီးတော့သူတောင်းပန်တယ်လို့ပဲသူကတောင်းပန်တယ်ဒါပေမဲ့သူကထောင်ထဲမှာလောင်ထားလိုက်တဲ့အခါမှာဒါနောက်ဆုံးမှာဒီလူရဲ့ပုံမှာတရားစီရင်ခြင်းရောက်လာတယ်ဆိုတဲ့ဇာတ်လမ်းလေးကိုကျွန်တော်တို့ဒါတွေ့ရပါတယ်။ဟောဒါလေးကိုဆက်ပြီးတော့ကျွန်တော်ဖတ်ကြည့်ပါတော့။ဖတ်ကြည့်ရင်ဒီဇာတ်လမ်းအပြည့်ဆုံးသိရတယ်ဗျ။ဒါကောင်းကင်နိုင်ငံတော်ရဲ့နီလန်ပါလဲဆိုတော့ကိုဒီကျမ်းစာထဲမှာတွေ့တယ်တွေ့ရတယ်ပေါ့နော်။အဲ့တော့ဒီမှာလူတယောက်ကအကျွေးတင်တယ်သူရဲ့အကျွေးတင်တာအများများတယ်။အခုခင်ဗျားပြောမှဆိုကဲ3000ကျန်အကျွေးတင်တယ်ဆိုပါဆို3000ကျန်3000ကျန်အကျွေးတင်တဲ့လူနဲ့လည်းကျွန်တော်ကစကားပြောဘူးတယ်။အဲ့တော့ဒီဟာလေးနော်3000ကျန်အကျွေးတင်တဲ့လူတွေရှိတယ်အံ့ဩစရာပဲ။ဆိုတော့ဒါနိုင်ငံခြားငွေကြေးနဲ့တွက်မယ်ဆို million နော် million နဲ့ချီပြီးတော့အကျွေးတင်တာပေါ့။ဆိုတော့တိုင်းထောင်ကနန်းအကျွေးတင်တဲ့လူတယောက်ဆိုပါစို့သူကအကျွေးရှင်စီမှာသွားပြီးတော့သူကဘာလုပ်လဲဆိုတော့နော်အကျွေးဆက်ဖို့မချိတဲ့အတွက်ကြောင့်မလို့တဲ့နော်သူကအကျွေးရှင်ကနေပြီးတော့အစိုးဆုံးနီလန်တစ်ခုကိုသူကစီးရင်နဲ့အဲ့ဒါသားမယားဥစ္စာရှိသမျှကိုရောင်း၍အကျွေးကိုဆက်စီဆိုတော့ဘုရားသခင်ရဲ့နီလန်ကဘာလဲဆိုတော့အကျွေးဆက်တဲ့နီလန်ဖြစ်တယ်ရှောင်ပြေးတဲ့နီလန်လုံးဝမဟုတ်ဘူးမရှိရှိရတဲ့အကျွေးဆက်အကျွေးဆက်တဲ့နီလန်အဲ့တော့ဒီလူကဘာလုပ်လဲဆိုတော့သူမှအကျွေးဆက်စရာမရှိတော့ကြောင်မလို့အခုအစိုးဆုံးသောအချိန်ကိုကြုံလာရတဲ့အခါမှာသူကဘာပြန်ပြောလဲသိတာကိုတော့အကျွေးမကျွန်တော်မှအကျွေးဆက်စရာမရှိပါဘူးဒါကြောင့်မလို့နော်အကျွေးတွေအားလုံးကိုယော်ပေးပါလို့သူကမတောင်းပန်ဘူးနော်သူတောင်းပန်တဲ့နီလန်ကဘာလဲသိတာသူပြောတဲ့စကားကသခင်ကျွန်တော်ကိုတီးခံတော်မူပါအကျွေးရှိသမျှကိုဆက်ပါမည်ဟုရှောက်လျင်တဲ့အကျွေးဆက်မယ်လို့သူကပြောတာအကျွေးမဆက်ဘူးလို့ပြောတာမဟုတ်ဘူးနော်ဒါဆိုသူမှအကျွေးဆက်ဖို့ပတ်စံရှိတာမရှိဘူးအဲ့မဲ့သူသခင်ကိုပြောတဲ့အရာကဘာလဲကျွန်တော်ကျွေးဆက်ပါမယ်အဲ့တော့ဘုရားရဲ့နီလန်းကကိုယ်မှာဆက်စရာမရှိလို့ရှောင်ပြေးတယ်ဆိုတဲ့အရာမဟုတ်ဘဲနဲ့ဆက်စရာမရှိဘူးဒါပေမဲ့အကျွေးရှင်ကိုသွားပြီးတော့ကျွန်တော်အကျွေးဆက်ပါမယ်ဒါပေမဲ့ကျွန်တော်ကိုယေရှုပြုပြီးတော့တနာပါဆိုတော့တောင်းပန်ခြင်းညှိနှိုင်းခြင်းတောင်းဆိုခြင်းဖြစ်တယ်ဒါအကျွေးခြင်းပဲနီလန်းတွေကအရေးကြီးဆုံးနီလန်းတစ်ခုဖြစ်တယ်ကြည့်ကိုကျွန်တော်ရဲ့အသက်တာပဒရဲရာလေကျွန်တော်ပြောပြမယ်အဲ့တော့ကျွန်တော်ရဲ့ဖြစ်ပျက်လေးဟိုနော်ကျွန်တော်ပြောပြခြင်းနဲ့ဒါကအခုဒီကျန်းစာထဲမှာပါတဲ့ဖြစ်ပျက်ပုံစံမျိုးနဲ့ပေါ့နော်အဲလားတဲ့တူပါတယ်အဲ့တော့ကျွန်တော်ကအကျွေးရှိလာတဲ့အခါကျတော့နော်အဲ့ဒီအချိန်မှာအမှုတော်အချိန်ပြည့်မှုတော်ဆိုပြီးဆက်ခတ်ဖို့အချိန်ဖြစ်လာအဲ့တော့ကျွန်တော်စိတ်ထဲမှာမဖြစ်ချင်ဆုံးအရာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့
အကျွေးရှိရတဲ့အချိန်ပြည့်မှုတော့ဆောင်အဲကျွန်တော်လုံးဝဖြစ်နေရခုမဟုတ်ဘူးဘုရားအမှုတော်ဆောင်ဖြစ်ပြီးတော့ငါဇုံတယောက်စီမှာအကျွေးတင်နေပြီးတော့အဲ့တယောက်ကငါစီကိုအကျွေးမြဲတမ်းလာတောင်းနေမယ်ဆိုတော့အရာဘလို့မှကျွန်တော်ရဲ့အမှုဆောင်လုပ်ငန်းအောင်မြင်မှာမဟုတ်ဘူးဆိုတော့ကျွန်တော်သိတယ်ဒါကြောင့်ကျွန်တော်ဘုရားစီမှာဆုတောင်းတယ်ဘုရားသခင်ဒီအကျွေးကိုကျွန်တော်ဖြစ်ရှင်းနိုင်မယ်နီလန်းကျွန်တော်ကိုယ်တော့ပြောပါဆိုတော့ဘုရားသခင်ကအဲ့ဒီအချိန်မှာအမျိုးမျိုးဖြစ်တယ်ပမာဏအရန်များတယ်ကျွန်တော်တသက်တောင်မှเนาะအဲ့ချိန်တော့ခံစားချက်ပေါ့เนาะကျွန်တော်တသက်တောင်မှเนาะအကျွေးဆက်မဲ့ဆိုတော့ကြေမဲ့အကျွေးမျိုးမဟုတ်ဘူးလို့ကျွန်တော်ထင်တယ်။ဘာကြောင့်လဲ?ကျွန်တော်အမှုတော်ဆောင်ရမယ်လာကကတောင်းကနန်းတော့မရှိဘူး။เนาะကျွန်တော်မှတ်မိတယ်ကျွန်တော်ရဲ့ပထမဆုံးအမှုတော်ဆောင်တဲ့ခါမှာရတဲ့လာကကလွန်ခဲ့တဲ့15နှစ်ကရတဲ့လာက6000ဖြစ်တယ်။ဆိုတော့ဘတ်စကားကနဲ့ဂုံကောเนาะအဲ့တော့အဲ့တော့ကျွန်တော်ကဘလို့မှဒီသိန်းရာကနန်းကိုဘလို့ဆက်မလဲ?မဖြစ်နိုင်ဘူး။เนาะအခုခနဲ့တွေ့မယ်ဆိုတော့သိန်းရာကနန်းဖြစ်နေပြီ။ဘလို့မှမဖြစ်နိုင်ဘူး။အဲ့မဲ့ကျွန်တော်ကဖျားရဲ့နီလန်းကိုကျွန်တော်ရှာဖွေတဲ့ခါမှာဖျားရဲ့နီလန်းကရင်ဆိုင်ခြင်းဖြစ်တယ်။ရှောင်ပြေးခြင်းမဟုတ်ဘူး။တတိရှိရင်ဆိုင်မယ်။အဲ့မဲ့အဲ့ရင်ဆိုင်တဲ့အချိန်မှာဖျားရဲ့မျက်နှာသာပေးခြင်းတောင်းခံပါဆိုတဲ့အဲ့ဒါကျွန်တော်နှလုံးသားထဲမှာပေါ့နော်။ကျွန်တော်နှုတ်ကပတ်တော်ကဖြစ်ကျွန်တော်တုံသင်ခြင်းခံရတယ်။ကျွန်တော်သဘောပေါက်လာတဲ့အရာတစ်ခု။ဆိုတော့ကျွန်တော်ဆူတောင်းပြီးတော့ကျွန်တော်အကျွေးရှင်နေတဲ့ဆက်ပြီးစကားပြောတယ်။နော်ဒါကတရားထက်နဲ့ပြီးတဲ့ကိစ္စမဟုတ်ပါဘူး။နော်တစ်ချိန်လည်းမဟုတ်ပါဘူး၊နှစ်ချိန်လည်းမဟုတ်ပါဘူး၊သုံးချိန်လည်းမဟုတ်ပါဘူး။ကျွန်တော်အကျွေးရှင်နေတဲ့စကားပြောတယ်။အဲ့တော့ကျွန်တော်ပြောပြမယ်။အကျွေးတင်တဲ့လူတယောက်ရဲ့တက်တာထဲမှာဖျားရှင်တင်ပေးတဲ့ຢာကပါလေဆိုနှိမ်ချခြင်းဖြစ်တယ်။သူတွေကအကျွေးသာတင်တာမာနဇက်လေးမှမလျှော့။နော်။သူက lifestyle နဲ့ဇက်လေးမှမလျှော့။နော်။အရင်လိုစားတယ်၊အရင်လိုသွားတယ်၊အရင်လိုလုပ်တယ်၊အရင်လိုစကားပြောတယ် Facebook မှာလည်းသူအကျွေးသာတင်နေတာအရင်လို post တင်တာသူလေသံပြောင်းမသွားဘူး။သူ့တက်တာမှာဘာတွေ့နေရမာနတွေကိုတွေ့နေရတယ်။ဆိုတော့ဒါအဆင်မပြေဘူး။ဖျားကအကျွေးရှိလာပြီဆိုရင် तू တင်ပေးတဲ့ຢာတွေကိုနှလုံးသားကြိုးပဲ့ကြည့်မှာခြင်းဖြစ်တယ်။โอเคအဲ့တော့အသက်တာမှာနှလုံးသားကျိုးပဲ့ကျေမွလာပြီးဝิญဉာဉ်ပိုင်းဆိုင်မှာမှန်ကန်သွားပြီဆိုရင်သူကနှိမ့်ချခြင်းဆိုအရာအလိုလိုဖြစ်လာတယ်။အဲ့တော့သူကနော်ပြောရမယ်ဇုံတရားရဲ့ဂျုံဖြစ်နေတာပဲ။ဂျုံဆိုမှတော့ကျွန်တော်ပြောပါမယ်။ကျမ်းစာပြောထားပြီးသားအကျွေးနော်တင်တဲ့လူတယောက်ဟာနော်အဆုံးကအကျွေးသွားပြီးချီးတဲ့လူစီကလူရဲ့ဂျုံဖြစ်သွားတာကိုဂျုံဖြစ်တဲ့ခါကျတော့ဂျုံဟာနော်တခင်ရဲ့ရှေ့မှာဘလို့ပုံစံနဲ့မောက်မာနိုင်မလဲ။ဘလို့ပုံစံနဲ့နော်မာနကြီးနိုင်မလဲ။မာနကြီးလို့မရတော့ဘူးလေ။အဲ့တော့အဲ့ချိန်မှာကျွန်တော်ဒီဘုရားသခင်ရဲ့အမှုတော်ဆောင်ဆိုတော့ဘုရားရဲ့အစေကိုခံဖို့ပြင်နေတဲ့အချိန်မှာကျွန်တော်ရဲ့သခင်ကဘာသူဖြစ်နေလဲလူစုံတယောက်ဖြစ်နေတယ်နော်ပြီးတော့မယုံကြည်သူဖြစ်နေတယ်အဲ့တော့ကိုကအသက်ရှင်သောဘုရားရဲ့အမှုတော်ဆောင်ဖြစ်အမှုတော်ဆောင်တစ်ဖက်မှာကမယုံကြည်သူလူတယောက်ရဲ့အစေခံဖြစ်နေပြီကျွန်ဖြစ်နေဘယ်လိုမှအဆင်မပြေဘူးအဲ့တော့ကျွန်တော်ကအဲ့ဒီကိစ္စကိုအရင်ဆုံးရှင်းရအောင်လွတ်မြောက်ခြင်းဆိုတာအရင်ဆုံးသွားအောင်အဲ့တော့ကျွန်တော်စကားပြောတယ်တစ်ချိန်လည်းမဟုတ်ဘူးနှစ်ချိန်လည်းမဟုတ်ဘူးသူတို့နဲ့တွေ့တယ်ရှင်းပြတယ်ကျွန်တော်အမှန်တိုင်းရှင်းပြတယ်เนาะကျွန်တော်ဘာမှအဲ့ချိန်မှာကျွန်တော်ဘာမှညာစရာလည်းမရှိဘူးကျွန်တော်ရဲ့ဝင်ငွေတွေကျွန်တော်ပြောပြတယ်เนาะကျွန်တော်ရဲ့လက်ရှိအခြေအနေကျွန်တော်ပြောပြတယ်ကျွန်တော်အနာဂတ်မှာကျွန်တော်သွားမယ့်အရာကိုကျွန်တော်ကเนาะဖခင်ရဲ့ဒီသာသနာเนาะအမှုတော်ဆောင်တဲ့သာသနာပြုခြင်းတွေကိုကျွန်တော်သွားတော့မှာဖြစ်တယ်ကျွန်တော်အရင်လိုစီးပွားရေးလုပ်တဲ့လူတယောက်မဟုတ်တော့ဘူးဒါကြောင့်မို့ယေရှုပြုပြီးတော့เนาะယေရှုပြုနားလည်းပေးပါကျွန်တော်ဒီအကျွေးကိုမဆက်ဘူးလို့ကျွန်တော်လုံးဝမပြောကျွန်တော်ဆက်မယ်ဒါပေမဲ့ကျွန်တော်ကိုယေရှုပြုဆောင်ပေးပါကျွန်တော်ယေရှုပြုပြီးတော့ဒီပမာဏကိုလက်ခံပေးပါကျွန်တော်ပုံမှန်လာတိုင်းမှာကျွန်တော်ဆက်ဒီလိုပုံစံမျိုးကျွန်တော်ပြောရတဲ့အခါမှာနောက်ဆုံးမှာဘုရားရဲ့မျက်နှာသာပေးခြင်းကျွန်တော်တက်တာတွေမှာရောက်လာဘာဖြစ်လဲဆိုတော့ကျွန်တော်ပေးရမယ့်10ပုံရှိတယ်ဆိုရင်ကျွန်တော်တပုံပဲပေးခိုင်းတော့တယ်အကျွေးရှင်တွေကကျွန်တော်တပုံပဲပေးခိုင်းတယ်အဲ့ဒါပဲပေးပါဆိုပါစို့ကျွန်တော်သိန်း100ဆက်မယ်ကျွန်တော်10သိန်းပဲပေးတော့10သိန်းပေးပြီးအကျွေးအားလုံးပြီးပြီလို့တတ်မှတ်မယ်ဒါအကျွေးရှင်တွေကကျွန်တော်ကိုပြုတ်တဲ့ယေရှုဖြစ်ပါတယ်ဘသူကြောင့်လဲဘုရားသခင်ကြောင့်ဖြစ်တယ်ဘုရားသခင်လူတွေနှလုံးသားကိုလှည့်တယ်ဖရားဖြစ်ပါတယ်ဆိုတော့ကိုယ့်ရဲ့အသက်တာထဲမှာတကယ်နှိမ့်ချခြင်းနဲ့တကယ်ဖြူစင်ခြင်းနဲ့ဖြောင့်မတ်ခြင်းနဲ့ဖရားသခင်ရဲ့မျက်နှာသာပေးခြင်းအားတောင်းခံခြင်းမျက်နှာသာပေးခြင်းကိုတောင်းခံပြီးတော့ကျွန်တော်တို့ကရင်ဆိုင်မယ်ဆိုရင်ဖရားသခင်ရဲ့တနာခြင်းကယူနာတဲ့အသက်တာထဲမှာရောက်လာပါလိမ့်မယ်ဒီဇလန်ကဒါပဲနော်ဒီဇလန်မှာပြောသွားတဲ့အနှစ်သာရအကျွေးနဲ့ပတ်သက်တဲ့အနှစ်သာရကဒါပဲနော်ဒီတယောက်ကနောက်တယောက်သူ့ထက်ပိုပြီးတော့အားနေတဲ့လူတယောက်သူ့စီအကျွေးယူထားတဲ့လူတယောက်စီကိုသူကသွားတဲ့အခါမှာသူကအဲ့ချိန်ကျတော့သူ့ရဲ့အကျွေးကိုမလျှော်ပေးဘူးမလွတ်ပေးဘူးတခါလေသူတို့ကိုထောင်ထဲမှာလောင်ထားတဲ့ခါကျတော့အခုသူ့ကိုအကျွေးเนาะတခါလေဘယ်လောက်လဲအခွက်တသိန်းလားငွေအခွက်တသိန်းအကျွေးတင်တဲ့เนาะဒီတခင်ကရောက်လာပြီးတော့တရားစီရင်တော့တာပေါ့ဆိုတော့ဒီသဘောတရားပဲကျွန်တော်တို့ရဲ့အသက်တာထဲမှာလေအခုကျွန်တော်တို့အကျွေးတင်နေတယ်ဆိုပါဆိုကျွန်တော်တို့ထက်အားနေသောသူတွေဘယ်သူတွေရှိသေးလဲအဲ့ဒီလူတွေကိုကျွန်တော်တို့ကပြန်လည်ပြီးတော့ပေးကမ်းမယ်ဆိုရင်အဲစောစောကျွန်တော်ပြောသွားတယ်ဆိုင်ပြိုးခြင်းအဖြစ်ပြန်လေရိတ်သိမ်းခြင်းဆိုရင်ဒီလန် sowing and reaping principle sowing and reaping အဲ့ဒီမှာလာတာဆိုတော့ကျွန်တော်အကျွေးတင်ရင်ပေးကမ်းလို့ရသေးလားအဲ့အကျွေးတင်တဲ့ချိန်မှာမှန်ကန်စွာပေးကမ်းတတ်ခြင်းဟာဘယ်သူတွေကိုပေးကမ်းရတာလဲကိုယ့်ထက်ဒုက္ခရောက်တဲ့သူတွေကိုယ့်ရဲ့အသက်တာထဲမှာကိုယ့်လောက်တော့အခြေအနေမကောင်းတဲ့လူတွေကိုပြန်ပြီးတနာခြင်းဂိူနာနဲ့မဆမယ်ဆိုရင်
သင်ရဲ့အကျွေးကိုလည်းဘုရားရှင်ကတနာချင်းကျူနာအဖြစ်ဖြည့်ရှင်တဲ့ခွင့်ဘုရားပေးနိုင်တယ်အဲ့တော့ကျွန်တော်ကနောက်ဆုံးမှာနော်တစ်နှစ်အတွင်းမှာပဲကျွန်တော်အဲ့ဒီ7ပုံပုံတစ်ပုံကိုကျွန်တော်ကနော်ဖြည့်ရှင်နိုင်တဲ့အတွက်ကြောင့်မလို့နောက်ဆုံးမှာကျွန်တော်အကျွေးဘွားကနေပြီးတော့လွတ်မြောက်ပြီးတော့လွတ်လွတ်လပ်လပ်နဲ့အမှုတော်ဆောင်ဖြစ်သွားတယ်အဲ့တော့ကျွန်တော်အမှုတော်ဆောင်ဖြစ်လာတဲ့အခါမှာကျွန်တော်ရဲ့တေချာဘော့ principal နေလန်တခုကဘယ်လူတစုံတယောက်စီကမှငါအကျွေးမတင်စေရတော့ဘူးဘာကြောင့်လဲငါဟာဘုရားသခင်ရဲ့အမှုတော်ဆောင်ဖြစ်တယ်ဘသူစီကမှနော်ငါပတ်ဝန်းကျင်မှာရှိတဲ့ဘသူစီကမှငါအကျွေးမယူဘူးဆိုတဲ့ငွေကြေးကိုမတောင်းတော့ဘူးဆိုတဲ့အဆုံးဖြတ်ချက်ကိုချပြီးဘုရားသခင်အဲ့လိုမျိုးအကျွေးမယူနိုင်ဖို့ရန်လို့ကလည်းကျွန်တော်ကိုကိုတော့ကောင်းကြီးပေးပါယေရှုပြုပါကျွန်တော်ကိုအစဉ်မြဲသတိပေးပါဆိုပြီးတော့ကျွန်တော်ဆုတောင်းတယ်အဲ့တော့အဲ့အချိန်ကစပြီးတော့ကျွန်တော်ရဲ့တက်တာမှာအကျွေးနဲ့ကင်းရှင်းနဲ့နော်ဘယ်လူတစုံတယောက်စီကမှအကျွေးတရားခွင့်ဘုရားရှင်မပေးတော့ဘူးဆိုတော့ဘုရားကျေးဇူးတော်ကိုကျွန်တော်ရန်ချီးမွမ်းပါတယ်ကဲဟုတ်ပြီကဲအခုဒါကတော့ကျွန်တော်တို့ကျမ်းစာနဲ့ပတ်သက်ပြီးတော့နော်လေ့လာခဲ့ရရဆိုတော့အခု action plan လေးကိုကျွန်တော်သွားကျင်းတယ်ဟုတ်ပြီနော်ဒီဟာလေးကို action plan လေးကိုပြောပြီးသွားရင်ကျွန်တော်ဒီနေ့အဆုံးသတ်မယ်ဒီ action plan အသင့်တော့အရေးကြီးပါတယ်ဘာလုပ်ရမလဲလက်တွေ့ကဲဟုတ်ပြီနံပါတ်၁ချက်ငွေကြေးနဲ့ပတ်သက်တဲ့ရည်မှန်းချက် goal ကိုထားရမယ်ချို့တွေကအကျွေးတင်နေဆိုပြီးတော့အသက်တာမှာဒီတိုင်းပဲနေကြတယ်ဆိုတော့အကျွေးတစ်သိန်းတင်နေဆိုရင်တစ်သိန်းကိုပြန်ဆက်နိုင်မယ်ငွေကြေး goal ရှိဖို့လိုတယ်ငါဘလောက်ငါရဲ့အတွက်လစဉ်ဝင်ငွေရှိဖို့လိုတယ်ဒါသိဖို့လိုတယ်ဆိုတော့အဲ့ financial goal ထားဖို့လိုပါတယ်အဲ့တော့တင်းရဲ့လစဉ်ဝင်ငွေဘလောက်ရှိဖို့လိုတယ်အဲ့လိုငွေရှိလာဖို့တယ်ဘာလို့ဖို့လိုတယ်တင်းအလုပ်လုပ်ဖို့လိုတယ်ကျွန်တော်ကကျွန်တော်ရဲ့အကျွေးကိုဖြည့်ရှင်းတဲ့အခါမှာလေနဲ့ဖြည့်ရှင်းခဲ့တာမဟုတ်ဘူးကျွန်တော်အလုပ်လုပ်ပြီးတော့ကျွန်တော်ရဲ့ဝင်ငွေတွေကနေဖြည့်ရှင်းခဲ့တာဖြစ်တယ်အဲ့တော့အကျွေးကိုကျွန်တော်ပြန်လဲပေးဆက်ဖို့ရန်အတွက်တင်းလစဉ်ငွေကြေးတစ်စုံတစ်ခုကိုဖယ်ရမယ်ဆိုရင်သစ္စာရှိရှိဖဲ့ပါသစ္စာရှိရှိပေးပါဒါဆိုရင်အကျွေးရှင်ကဘာသိမလဲဆိုတော့အော်ဒီတယောက်ဟာငါ့ကိုအကျွေးပုံမှန်ဆက်နေတာပဲဆိုတော့ तू ကသဘောပေါက်နေတယ် तू အားထုတ်နိုင်တဲ့အထက်ကနေပြီး तू ငါ့ကိုပြန်ပြီးတော့နော်သစ္စာရှိရှိအကျွေးဆက်နေပါတယ်ဆိုတော့ तू ကသဘောပေါက်တဲ့ခါမှာသင် तू နဲ့ပြန်ပြီးတော့စကားပြောတဲ့ခါမှာဖြစ်ရှင်းလို့ရတဲ့အရာတွေအများကြီးဖြစ်လာလိမ့်မယ်နံပါတ်၂ချက်လစဉ်အသုံးစရိတ်စင်းကိုပြုစုပါကဲတော့အကျွေးတင်တဲ့လူတယောက်အတွက်အရေးကြီးဆုံးဟာအသုံးစရိတ်တွေကိုရှင်းချတာဖြစ်တယ်အဲ့တော့ကျွန်တော်အကျွေးတင်တဲ့ချိန်တုန်းကကျွန်တော်ဗားရီလောက်ခဲ့တယ်။ဘာပစ္စည်းမှမဝယ်ခဲ့ဘူးအဲ့ဒီတော့အတွင်းမှာ။တေးရှင်ဖြစ်အောင်တော့နော်ကျွန်တော်ကပစ္စည်းတစ်ခုကိုဝယ်တော့မယ်ဆိုရင်ဒါကျွန်တော်ဘယ်လိုစဉ်းစားလဲဆိုတော့အဲ့ဒီအကျွေးတင်တဲ့ချိန်တုန်းကဘယ်လိုစဉ်းစားလဲဆိုတော့အကျွေးမတင်ပေမဲ့လည်းငွေကြေးကျက်တဲတဲ့ကာလတစ်ခုကြော်ဖြတ်ရမယ်ဆိုရင်လည်းကျွန်တော်အဲ့လိုပဲစဉ်းစားတယ်။အခုဒီချိန်ကာလကအားလုံးခက်ခဲတဲ့ကာလတစ်ခုဖြစ်တော့ဆိုရင်ဒီချိန်မှာလည်းကျွန်တော်ဒီလိုပဲစဉ်းစားတယ်။ဒီပစ္စည်းတစ်ခုကိုမဝယ်ရင်ဟုတ်ပြီနော်မဝယ်ရင်ငါအသက်ရှင်နိုင်သေးလားဒီပစ္စည်းမရှိဘဲနဲ့ငါဒီနေ့ကိုအသက်ရှင်လို့ရသေးသလားနောက်တစ်ပတ်အသက်ရှင်လို့ရသေးလားနောက်တစ်လအသက်ရှင်လို့ရသေးလားစဉ်းစားလိုက်ရသေးတယ်မဆိုမဝယ်ဘူးဆိုတော့ကျွန်တော်ဖနက်တရံဝယ်မယ်ဒီဖနက်တရံမဝယ်ဘဲနဲ့ငါနောက်ထပ်တစ်လအသက်ရှင်လို့ရသေးလားအဆင်ပြေနိုင်လားအဆင်ပြေလားဆိုမဝယ်ဘူးအဲ့တော့ဘာဖြစ်လဲကျွန်တော်ငွေကြေးကိုရှော့ချလို့ရသွားပြီကျွန်တော်အဲ့လိုစဉ်းစားပြီးတော့ကျွန်တော်ငွေကြေးကိုရှော့ချတာဖြစ်တယ်အဲ့တော့တင့်ကိုလည်းကျွန်တော်အဲ့ဒါစဉ်းစားစေချင်တယ်ပစ္စည်းတစ်ခုကိုဝယ်တော့မယ်ဆိုရင်ငွေကြေးတော့တော့မယ်ဆိုရင်ဒီအရာတစ်ခုကိုငါမဝယ်ဘဲနဲ့အသက်ရှင်လို့ရသလားဒီနေ့အသက်ရှင်လို့ရသလားနောက်တစ်ပတ်အသက်ရှင်နောက်တစ်လအထိအသက်ရှင်လို့ရရတယ်ဆိုရင်မဝယ်နဲ့ဘာမှမဖြစ်ဘူးโอเคအဲ့တော့လစဉ်အသုံးစိတ်ဆင်းရင်းကိုပြုစုပါနော်ပြုစုလိုက်တဲ့ခါမှာသင်ဘယ်ရာတွေကရှော့လို့ရတယ်သင်သိလာလိမ့်မယ်နံပါတ်3ချက်ငွေကြေးကိစ္စအားလုံးကိုအသေးစိတ်စီစစ်ပြီးမှခွင့်ပြုပါဒါပါလို့ပြောဆိုဘတ်ဂျက်ကိုပြောနေတာဖြစ်တယ်ဘတ်ဂျက်ရှိရမယ်နော်အဲ့တော့ဒီခါဒီမှာအဖြစ်မနေကုန်ရမယ့်ငွေကြေးတွေရှိတယ်ဥပမာဆိုတော့နေ့စဉ်အိမ်မှာသုံးတဲ့လျှက်စစ်မီအတွက်ပေးရတဲ့မီတာပေးနော်ဖုံးပေဖုံးပေဆိုရင်လည်းအရင်တော့အများကြီးသုံးခဲ့လိမ့်မယ်အခုတော့ short သုံးမယ်ငွေ1000ဟာလည်းပတ်စံမယ်ငွေ1000ဟာလည်းပတ်စံမယ်နော်အဲ့တော့ဒီရောက်1000လောက်ကတော့ကွာဆိုပြီးတော့အဲ့လိုမျိုး1000လောက်ကတော့ကွာဆိုပြီးတော့မစဉ်းစားပါနဲ့ဆော့ချလို့ရတဲ့ကိစ္စအားလုံးအကုန်လုံး short ပါအဲ့တော့ဘာဖြစ်ဖို့လဲဒီမှာ budget plan ရှိဖို့လိုတယ်ဆိုတော့ဒီခါတွေမှာဆိုတော့ကျွန်တော်အိမ်တော်ဦးစီးပြန်ကောကျွန်တော်ဇနီးတဲ့တောင်းဆိုတဲ့ငွေကြေးရှိလာနိုင်တယ်ကျွန်တော်သားသမီးတွေအတွက်တောင်းဆိုတဲ့ငွေကြေးရှိလာနိုင်တယ်ဆိုတော့ကျွန်တော်ကအသင်းဦးစီးရဖြစ်တဲ့အသင်းတော်မှာငွေကြေးပိုင်းဆိုင်မှာဆုံးဖြတ်တဲ့လူတယောက်ဖြစ်တဲ့ဆိုရင်အသင်းတော်အတွက်နော် budget တွေတင်လာတာရှိနိုင်တယ်အဲ့တော့ကျွန်တော်ကဘယ်လိုစဉ်းစားရမလဲဒါကိုစီစစ်ပြီးမှမိခွန်းနဲ့အများကြီးထုတ်ပြီးတော့မှ Okay ဒါမဝယ်ရင်ရောမရဘူးလားဒီချိန်ကဝယ်ကိုဝယ်ရမယ့်ချိန်လားဘာကြောင့်ဝယ်ရမှာလဲ reason တွေအများကြီးကိုကျွန်တော်တောင်းဆိုပြီးတော့မှပဲနောက်ဆုံးငွေကြေးကိုခွင့်ပြုတယ်ဒီနည်းလမ်းဟာအသင်းတော်ကိုလည်းကျွန်တော်ငွေကြေးပိုင်းဆိုင်ရာဒုက္ခရောက်ချင်းပေါ့နော်ငွေကြေးပိုင်းဆိုင်ရာ၆ခန်းချင်းရနေပြီးတော့ကင်းလို့စေပါတယ်ကဲဟုတ်ပြီနောက်ဆက်တစ်ခုကတော့အကျွေးဆက်မိပမာဏကိုဝင်ငွေမှအမြဲဖယ်ပါတင်ရအကျွေးတင်နေတဲ့လူတယောက်ဖြစ်တဲ့ကြောင့်မလို့အကျွေးဆက်ကိုဆက်ရမယ်ကျွန်တော်စစောပြောခဲ့ပြီးပါပြီဖျားသခင်ရဲ့နီလန်းဟာအကျွေးဘဝနဲ့ရှောင်ပြေးတဲ့နီလန်းပေါ့အကျွေးဆက်တဲ့နီလန်းရင်ဆိုင်ရမယ့်နီလန်းဖြစ်ဒါကြောင့်အကျွေးဆက်ဖို့ငွေဖယ်ဖို့ဖယ်ပါနည်းသည့်ဖြစ်စေများသည့်ဖြစ်စေဖယ်လို့ရတဲ့ပမာဏကိုဖယ်ရပါမယ်ကဲနောက်ထပ်တစ်ခုကတော့မျိုးစေ့ဖယ်ပြီးတော့စိုက်ပျိုးပါ
ပေးကမ်းမှာဘယ်သူဘာကိုပေးကမ်းမှာလဲကိုထက်ပို့ပြီးတော့ဒုက္ခရောက်တဲ့လူတွေကိုပေးကမ်းမှုပြင်ဆင်မှာเนาะချို့တွေကခါတယ်အကျွေးတင်နေတဲ့အချိန်မှာအကြီးကြီးလှုပ်ချင်ကြတယ်เนาะလူတန်းချင်ပိုင်းဆိုင်ရာကိုဆိုတော့အဲ့ဒါကိုเนาะဖျားရှင်အရန် no ဆော်လုံးအောင်ကြည့်လို့တေးကြတယ်ဆိုရင်တော့မှကျွန်တော်ကနောက်တစ်ချိန်ထပ်စဉ်းစားစေခြင်းသေးတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့အရှိမပဲအဲ့လိုပုံစံနဲ့လှုပ်ဆောင်ပြီးတော့ဒုက္ခရောက်သွားလူတွေရှိတယ်လွတ်မြောက်သွားလူတွေလည်းရှိတယ်တော့ပုံမှန်အဖြစ်တော့တင်းအောင်ဆရာတွေကလီလိုပြောလို့ရှိတယ်တရားဟောဆရာတွေကယုံကြည်ခြင်းနဲ့စိုက်ပြိုးလိုက်ယုံကြည်ခြင်းနဲ့စိုက်ပြိုးလိုက်အခါတည်းဘုရားပြန်ကောင်းကြီးပေးမယ်အလွယ်လေးပြောတတ်ကြတယ်ခါဘာပဲပြောဝိညာဉ်ရကောင်းဆောင်တွေပြောတဲ့စကားဆိုတော့ယုံကြည်သူတွေကနားထောင်ပြီးလှုပ်ကြတဲ့အခါမှာနော်ဟိုဘုရားရှင်ယေရှုပြုတ်ပြီးတော့ကောင်းကြီးရသွားလူတွေရှိသလိုဒါအမှန်တကယ်ဖြစ်တဲ့အရာတွေကိုကျွန်တော်ပြောပြတာပါနော်ကျွန်တော်တစ်ဖက်သက်ပြောလိုက်လို့ရတယ်ဟာစိုက်ပြိုးလိုက်ယုံကြည်ခြင်းနဲ့တခါတည်းအကျွေးတင်နေရင်လည်းတခါတည်းလှုပ်လိုက်ဒါဆိုရင်တော့ဘုရားကသင်ကိုကောင်းကြီးပေးမယ်လို့လွယ်လွယ်ပြောလိုက်လို့ရတယ်ဒါပေမဲ့အဲ့လိုလှုပ်လိုက်ခြင်းအပြင်နော်အကျွေးတင်နေတဲ့အချိန်မှာတခါတည်းငွေကြေးတွေအများကြီးလှူဒန်းလိုက်ခြင်းအပြင်ဒုက္ခရောက်သွားတဲ့မိသားစုတွေကိုကျွန်တော်တွေးခဲ့ရတဲ့အတွက်ကြောင့်မလို့မှန်ကန်တဲ့ငွေကြေးလှူဒန်းခြင်းမလုပ်ပါဘူးအဲ့ဒါကတော့ဘာလဲဆိုတော့စင်ရတာကိုထက်ပို့ပြီးစင်ရတဲ့လူတွေကိုပြန်ပြီးတော့ပေးကမ်းဖို့ပဲကျွန်တော်အားပေးပါတယ်လို့နော်အဲ့တော့ခြားမဟုတ်တဲ့ကိစ္စတွေမှာဟိုစင်ရသားနဲ့မဆိုင်တဲ့ကိစ္စတွေကိုပြောတော့ဗောစင်ရသားနဲ့မဆိုင်တဲ့ကိစ္စတွေမှာသွားပြီးတော့အကြီးကျယ်ငွေကြေးလှူဒန်းတဲ့ကိစ္စမျိုးတွေကိုရှောင်စေခြင်း ਨੇ ဒါပေမဲ့တေချာတဲ့အရာတစ်ခုကတော့ဆယ်ဖို့တပုတ်ကတော့လုံးဝเนาะဖယ်လို့တင်ရှောင်လို့မရဘူးဆယ်ဖို့တပုတ်ကတော့ဝင်ငွေရှိလာတိုင်းမှာဆယ်ဖို့တပုတ်ကတော့ဖယ်ပါเนาะဖယ်ရမယ့်အရာပါတယ်ဆယ်ဖို့တပုတ်အကျွေးဆက်မဲ့အရာ of course အသုံးစရိတ်တွေ short ချမဲ့အရာနောက်တစ်ခုကတော့မျိုးစေ့ဒီမျိုးစေ့ကတော့တင်စိုက်လို့ရရင်စိုက်ပါလို့ကျွန်တော်အားပေးချင်ပါတယ်ကဲဟုတ်ပြီကဲဒါကတော့ကျွန်တော်တို့เนาะဒါငွေကြေးနဲ့ပတ်သက်တဲ့ action plan ပေါ့အဲ့တော့ငွေကြေးနဲ့ပတ်သက်ပြီးအမှားယွင်းလုပ်တဲ့အရာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့နံပါတ်1ချက်ဆက်စောပြောခဲ့တဲ့အလွန်ကျူးလှူဒန်းခြင်းနောက်တစ်ခုကတော့ထက်ခါထက်ခါအကျွေးယူခြင်းအကျွေးကလွတ်မြောက်သွားတယ်မလွတ်မြောက်သေးဘူးအခြေအနေမျိုးမျိုးဖြစ်နိုင်တယ်အခုလည်းအကျွေးရှိနိုင်တယ်ဘာလို့လဲနောက်တစ်ယောက်စီအကျွေးထက်ယူတယ်ဘယ်တော့မှအကျွေးဘဝမလွတ်နိုင်ပါဘူးเนาะဒါကြောင့်ကျွန်တော်အားပေးချင်ပါတယ်အကျွေးဘဝကလွတ်မြောက်ခြင်းလေဆိုရင်အကျွေးနောက်တစ်ချိန်ထပ်မယူပါနဲ့เนาะကဲနံပါတ်3ချက်ကအတိုးနှုန်းကိုတေချာစွာမတွက်ချက်ဘူးအခုခက်မှာဆိုရင်တော့သူအတိုးနဲ့အကျွေးယူလိုက်တာဆိုတော့အတိုးကနေထပ်ပြီးတော့ဘလို့မှအတိုးကိုတော့မှကြည့်အောင်မဆက်နိုင်တဲ့အရာတွေအားလုံးကျွန်တော်အတင်းတော်မှာအထဲမှာပဲနေကျွန်တော်တွေ့ကြုံရတယ်အဲ့တော့ကျွန်တော်ကဘာအားပေးလဲဆိုတော့ဆော့ကျွန်တော်ပြောခဲ့တဲ့နီလန်းပဲအကျွေးရှင်ကိုရင်ဆိုင်တဲ့နီလန်းအရင်ဆုံးအဲ့အကျွေးဆက်မဲ့သူအကျွေးဆက်မဲ့မိသားစုကိုကျွန်တော်ဆူတောင်းပေးတယ်ပြီးတော့သူတို့နဲ့ဝိညာဉ်ပိုင်းဆိုင်မှာလွတ်မြောက်ခြင်းရောက်အရင်ဆုံးသူတို့အသက်တာကိုပြင်ဆင်တယ်တကယ်ယေရှုခရစ်တော်တကယ်ရသွားပြီလားအကျွေးကျေခြင်းလွန်အားကြီးလို့တခါလေကိုလှုပ်ချင်လှုပ်မယ်ဆိုတဲ့ပုံစံမျိုးမဟုတ်ဘဲနဲ့တကယ်ဝိညာဉ်ရမှာလွတ်မြောက်တော်သူဖြစ်ပြီလားဒါကိုအရင်ဆုံးစစ်ဆေးတယ်ဝိညာဉ်ရမှာလွတ်မြောက်တော်တကယ်ဖခင်မျက်မှောက်တော်တွေကိုတိုးဝင်တော်သလားဖခင်ကိုကြောက်ဝင်တော်သလားဖြစ်လာပြီဆိုရင်နောက်ထပ်တစ်ဆင့်ရတော့ဗာလဲဆိုတော့ဖခင်ရဲ့မျက်နှာသာပေးခြင်းကိုတောင်းခံပြီးတော့အကျွေးရှင်နဲ့သွားပြီးစကားပြောခိုင်းတယ်။ဘာစကားပြောခိုင်းတာလဲ။ကျွန်တော်အကျွေးကိုတတ်နိုင်မှဆက်ပါမယ်။ယေရှုပြုပြီးတော့ဒီအတိုးတွေကိုရက်လိုက်ပါ။နမေဒါပထမတစ်ဆင့်ဖြစ်တယ်။အကယ်၍ဒီထဲမှာအကျွေးတင်နေတော်သူတွေကအတိုးအားဖြင့်ဒုက္ခရောက်နေတယ်ဆိုရင်ဒီနိလန်းကိုသုံးပါဒါဟာကျွန်တော်သုံးခဲ့တဲ့နီလန်းဖြစ်တယ်ကျွန်တော်ရဲ့အသင်းတော်မှာရှိတဲ့အကျွေးတွေကလွတ်မြောက်သွားတဲ့သူတွေသုံးခဲ့တဲ့နီလန်းဖြစ်တယ်အဲ့ဒါဘာလဲဆိုတော့အသက်တာကိုအရင်ဆုံးလွတ်မြောက်တော့အသက်တာဖြစ်ဖို့အရင်ဆုံးဖခင်ကိုကြောက်ရွံ့ခြင်းနဲ့နော်ဝိညာဉ်ပိုင်းဆိုင်မှာလွတ်မြောက်ခြင်းကိုအရင်ဆုံးရှာဖွေတယ်ဖခင်ကိုအရင်ဆုံးရှာဖွေတယ်အသက်တာမှာတကယ်ဖခင်ကိုရသွားပြီဆိုရင်ဒုတိယဆင့်ကတော့အဖခင်မျက်နှာသာပေးခြင်းကိုတောင်းခံပြီးတော့အကျွေးရှင်တွေကိုရဲရင်သွားပြီးစကားပြောတာကျွန်တော်အကျွေးဆက်မယ်ကျွန်တော်ရဲ့ဝင်ငွေကဒီလောက်ရှိတယ်အမှန်တိုင်းပြောပြအခုကျွန်တော်ရဲ့အကျွေးကိုဆက်ခဲ့တယ်အကုန်လုံးပြောပြတယ်အနာကမှာကျွန်တော်ဒီလိုဒီလုပ်တယ်ကျွန်တော်လုပ်ဖို့ရှိတယ်အဲ့ဝင်လာဝင်ငွေများဒီလောက်ရှိတယ်အဲ့တော့အဲ့ထက်ကနေကျွန်တော်လစဉ်ဒီငွေကြေးပမာဏကိုဖယ်ပြီးကျွန်တော်ဆက်မယ်ဒါပေမဲ့အတိုးဆက်ပြီးတော့ပြောနေမယ်လုပ်နေမယ်ဆိုတော့ဒီအကျွေးကိုကျွန်တော်လုံးဝဆက်နိုင်မှာမဟုတ်ဘူးဒါကြောင့်မလို့အတိုးတက်နေမယ်ဆိုတော့ကျွန်တော်လုံးဝဆက်ဖို့မဖြစ်နိုင်တော့ဘူးအဲ့တော့အကျွေးရှင်ဘက်ကဘယ်လိုစဉ်းစားမလဲသူကသူ့ငွေကြေးကိုလိုချင်မှာပဲအဲ့တော့အကျွေးမဆက်ဖို့ဆိုတဲ့အရာကိုသူမျှော်လင့်ချင်မှာမဟုတ်ဘူးโอเคအဲ့တော့ဆုံးရှုံးမဲ့အတူတူသူကလစဉ်ရမယ်ဒီငွေကြေးပမာဏကိုသူကလိုချင်ပါပဲ။ဒါဟာအကျွေးရှင်ဘက်ကခံစားချက်ဖြစ်တယ်။ဒါကြောင့်တင့်ဘက်ကလောက်ရမယ့်အရာတခုကသွားပြောပါ။ယေရှုပြုပြီးတော့ဒီတိုးတွေအရန်များလောအောင်ကြည့်တယ်။မှန်တယ်ကျွန်တော်ရင်တော့ဒီလိုလိုဖြစ်ခဲ့တယ်။သို့တော်လည်းပဲအခုကျွန်တော်လောကမဆက်နိုင်တော့ဘူး။ဒါကြောင့်မလို့အတိုးတွေအားလုံးရက်ပေးပါ။ငွေကြေးပမာဏတခုသတ်မှတ်ပေးပါ။အသေးသတ်မှတ်လိုက်။ဆိုပါစို့သိန်း50လည်းဖြစ်ကောင်းဖြစ်နိုင်သိန်း100လည်းဖြစ်ကောင်းဖြစ်နိုင်သတ်မှတ်လိုက်အဲ့လောက်နဲ့ရက်ထားလိုက်။အဲ့သိန်း100ကိုကျွန်တော်ဆက်မယ်။လာစင်ကျွန်တော်ဒီတော့ပေးမယ်။ဒီထက်မှကျွန်တော်ထပ်ပြီးတော့အလုပ်လုပ်လို့ရရင်ဒါမှမဟုတ်ကျွန်တော်ထပ်ပြီးတော့စီးပွားရေးလုပ်လို့ကျွန်တော်အဆင်ပြေတယ်ဆိုရင်ဒါမှမဟုတ်လည်းကျွန်တော်ဝင်ငွေတခြားတစ်စုံခုရှိလာတယ်ကျွန်တော်အရင်အခြားသောသူတွေကအလုပ်တွေလုပ်ရင်းကလည်းဝင်ငွေရှိလာတယ်ဆိုရင်ဒါကိုအမြန်ဆုံးပြအောင်ကျွန်တော်ဆက်မယ်တေချာပေါက်ကျွန်တော်ဒီပမာဏကိုတော့ဆက်မယ်ဒါပေမဲ့အတိုးကိုရက်လိုက်ပါဘာကြောင့်လဲဆိုရင်ကျွန်တော်အကျွေးနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းတဲ့လူတွေပေါ့နော်ကျွန်တော်ရဲ့အသင်းသူအသင်းသားတွေအစကျွန်တော်ရဲ့မိတ်ဆွေတွေအခြားအသည့်တွေကိုကျွန်တော်ဖြည့်ရှင်းတဲ့အခါမှာအဲ့
ဒုက္ခအပေးဆုံးအတိုးဖြစ်တယ်။ဒါကြောင့်မလို့အဲ့ဒီကိစ္စကိုရင်ဆိုင်ပြီးတော့စကားပြောပါလို့ကျွန်တော်ပြောချင်တယ်။ကဲအဲ့တော့အတိုးနှုန်းကိုတေချာတွက်ဖို့လိုပါတယ်။ကဲနောက်ထပ်တစ်ခုကတော့အတုံးစင်းကိုမလုပ်ဘူးနော်မလျှော့ချခြင်းဒါလည်းခဏခဏပြောခဲ့ပါတယ်။သင်ရဲ့ lifestyle ကို change ဖြစ်ဖို့လိုတယ်။အဲ့တော့အကျွေးရှင်ကလည်းကြည့်နေမှာပဲသင်ကိုစောင့်ကြည့်နေမှာပဲ။ဆိုပါစို့နော်သင်ကအကျွေးဆက်သွားကျွန်တော်ကျေးဇူးပြုအတိုးကိုရပ်ပေးပါကျွန်တော်ပမာဏတစ်ခု fix လုပ်ပေးပါကျွန်တော်အကျွေးဆက်မလို့ပြောပြီးတော့ဟိုဘက်ကလည်းသဘောတူပေးလိုက်တယ်နောက်ထပ်တစ်လနေတော့သင်ရဲ့ Facebook ပေါ်မှာသင်တင်တဲ့ဓာတ်ပုံသင်သွားစားနေတဲ့အစားအသောက်သင်ရဲ့အသက်ရှင်မှုကိုကြည့်တဲ့အခါကျတော့အကျွေးတင်တဲ့လူပုံစံနဲ့မတူပါဘူးဆင်းရဲသားနဲ့မတူဘူးတကယ်တထေးသားပုံစံမျိုးပဲဟိုအကျွေးရှင်ကသင်ကိုဘယ်ကြိုက်မလဲနော်ဘာမြင့်တာမှရှိမှာမဟုတ်ဘူးခါရဲမရဘူးအကုန်လုံးပြန်ဆက်ဆိုပြီးတော့ပြန်ပြောရအောင်ပြောပါအဲ့တော့ကျွန်တော်ပြောပြမယ်သင်ရဲ့အသက်ရှင်မှုပုံစံပြောင်းရမယ်social media တုံးတဲ့ຢາດີအားလုံးအကုန်လုံးဖျက်ရမယ်။တင်းကတခါလဲနေတိုင်း social media မှာအကျွေးရတင်နေတယ် social media မှာဖုံးပေးတယ်အကုန်ခံပြီးတော့နော်တင်းအသက်ရှင်မှုကြီးကိုပြနေတာတခါခဏနေနော် shoe ဖနဲ့ဝယ်လိုက်ပြန်ခဏနေတခါလဲနော်ဟိုဖုံးအစ်စ်ဝယ်လိုက်ပြန်ဟာ Facebook မှာထုတ်ကြွားနေတယ်ဟိုနားမှာသွားပြီးတော့အစားအသောက်တွေသွားဟို shopping mall သွားလိုက်ဟိုမှာရုပ်ရှင်သွားကြည့်လိုက်မှာတင်းဘွားကြီးကအကျွေးတင်တဲ့ဘွားနဲ့မတူဘူးလေပျော်စရာကောင်းတဲ့ဘွားကြီးနဲ့တူတဲ့ခါကျတော့အကျွေးရှင်ကဘယ်လိုလုပ်ပျော်နိုင်မလဲစိတ်ကောင်းနိုင်မလဲโอเคအဲ့တော့တင်းအသက်ရှင်မှုပုံစံပြောင်းကိုပြောင်းရမယ်။ကဲနောက်ဆုံးချက်ကပါလို့ဆိုဝဉဉေးရောက်ကိုလိလူရှုခြင်း။အကျွေးတင်းတဲ့လူတော်များများရဲ့ပထမအဦးဆုံးပြဿနာဝဉဉ်ပိုင်းဆိုင်ရာကိုလိလူရှုတာဖြစ်တယ်။အဲ့တော့အကျွေးနဲ့ပတ်သက်ပြီးကျွန်တော်အစကတည်းကပြောခဲ့တယ်အရေးကြီးဆုံးညာပါတယ်။ဝဉဉ်ပိုင်းဆိုင်ရာပထမဖြစ်တယ်။ဝဉဉ်ပိုင်းဆိုင်မှာမလွတ်မြောက်သေးသေး၍အကျွေးကလွတ်မြောက်ရင်လေနောက်တစ်ချိန်တစ်ခုခုရဲ့ချုံနှောင်ခြင်းတွေကိုသင်ရောက်အောင်ပါပဲ။ဒါကြောင့်မလို့ကျွန်တော်အားပေးချင်ပါတယ်။အဲ့တော့ကဲပြန်ပြီးတော့ recap လုပ်ချင်တယ်။အဲ့တော့အကျွေးတင်နေတဲ့လူတယောက်ပထမအဦးဆုံးဝိညာဉ်ပိုင်းဆိုင်ရာမှာလွတ်မြောက်ခြင်းကိုအရင်ရှာပါယေရှုခရစ်တော်ဟာအဖြေဖြစ်တယ်တခြားဘာနီလာမှမရှိဘူးဘာမှသွားရှာမနေနဲ့လူကိုအားမကိုနဲ့လူကိုအားကိုခြင်းဟာကျင့်ခြင်းကိုခံနိုင်တယ်အာမင်္ဂလာထပ်ဆင်ပြီးတော့ပဲရောက်လာလိမ့်မယ်ဒီမှာအကျွေးတင်နေလို့နောက်တစ်ယောက်စီကငါထပ်ပြီးတော့လှည့်ပြီးတော့လှုပ်လိုက်မယ်မလှုပ်နဲ့ပို့ပြီးတော့အကျွေးတွေပက်လက်ဝိုင်းသွားလိမ့်မယ်အဲ့တော့အခုဝိုင်းနေတယ်ဆိုရင်လည်းဒီထက်ကနေလွတ်မြောက်ဖို့နီလန်းကျွန်တော်ပြောပြခြင်းတယ်ပထမတစ်ချက်ဝိညာဉ်ပိုင်းဆိုင်ရာလွတ်မြောက်ခြင်းကိုအရင်ရှာပါအကျွေးကြွယ်ဝတ်ကိစ္စကိုသွားစဉ်းစားမနေနဲ့ဝိညာဉ်ပိုင်းဆိုင်ရာမလွတ်မြောက်လို့အကျွေးတင်တဲ့ကိစ္စကိုရောက်သွားတာဖြစ်တယ်ဝိညာဉ်ပိုင်းဆိုင်ရာလွတ်မြောက်တဲ့လူတယောက်ဟာအကျွေးကအစရာလွတ်မြောက်ဖို့ဘုရားရှင်ရဲ့ကျေးဇူးပြုခြင်းကနော်ကြီးမားပါတယ်ဘုရားရှင်ဂရုဏာဟာကြီးမားပါတယ်ဘုရားကိုတကယ်ရသွားတဲ့လူတယောက်ဟာလွတ်မြောက်တော့အသက်တာဖြစ်တယ်နော်ဒီလောကမှာရှိတဲ့ငွေကြေးတစ်စုံတစ်ခုနဲ့ချုံနှောင်တဲ့အရာမျိုးဘုရားကအဖြစ်မခံပါဘူးဒါကြောင့်ဝိညာဉ်ပိုင်းဆိုင်ရာမှာဘုရားနီးလန်းတဲ့တကယ်လွတ်မြောက်သွားဖို့အရေးကြီးတယ်ယေရှုကိုရဖို့အရေးကြီးတယ်ယေရှုကိုရရင်သင်လွတ်မြောက်ပြီပဲဟုတ်ပြီဒါနံပါတ်1အရေးကြီးဆုံးဖြစ်နံပါတ်2ချက်အကျွေးကိုဆက်ဖို့ပြင်ဆင်ပါရင်ဆိုင်ပါရှောင်ပြေးဖို့မလုပ်နဲ့နံပါတ်3ချက်သင်အသက်တာမှာအသက်ရှင်မှုပုံစံကိုပြောင်းလဲဖို့လုပ်ပါအသုံးစရိတ်တွေအကုန်လျှော့ပါစင်ရဲသားလိုနေပါဘာကြောင့်လဲကျမ်းစာထဲမှာပြောထားပြီးသားအကျွေးရှိတော့သူကစင်ရဲသားလိုပဲသတ်မှတ်တယ်ဒီမှာသင်အကျွေးပမာဏဘယ်လောက်ပဲရှိရှိဘာနဲ့ဘယ်လိုပုံစံမျိုးနဲ့ပဲဘယ်လိုကားမျိုးပဲစီးနိုင်စီးနိုင်ဘယ်လိုအိမ်မျိုးမှာပဲနေနိုင်နေနိုင်ဘာစီးပွားရေးလုပ်ငန်းတွေပဲလုပ်တော့သင်ဟာဘလို့ပုံစံပဲဖြစ်နေပါတော့ဆိုဘလောက်ထိနာမည်ကြီးတဲ့เนาะရုပ်ရှင်မင်းသမီးမင်းသားပဲဖြစ်ဖြစ်အစိုးရပဲဖြစ်နေအောင်တော့အကျွေးရှိနေရင်စင်ရတာပဲဒါသိဖို့လို့ဒါဖျားရဲ့နီလန်းဖြစ်တယ်โอเคအဲ့တော့ကိုကစင်ရသားဖြစ်တယ်ဆိုစင်ရသားကိုနေတတ်ရမယ်အစ်စ်တွေရှောက်ဝယ်မနေနဲ့เนาะသူများသုံးတဲ့ကသိအားကြမနေနဲ့သင်ပထမဆုံးဖြစ်ရှင်းရမယ်ညာအဲ့အကျွေးဖြစ်တယ်အကျွေးကမလွတ်မြောက်သေးသေး၍သင်ဖျားခင်နဲ့မှန်ကန်စွာဘယ်တော့မှအသက်ရှင်နိုင်မှာမဟုတ်ဘူးဒါကြောင့်ဖျားကလည်းသင်ကိုအကျွေးကလွတ်မြောက်စေခြင်းနဲ့သင်ကလည်းလွတ်မြောက်ဖို့ဆုံးဖြတ်ချက်ချမယ်ဆိုရင်အသက်ရှင်မှုပုံစံကိုပြောင်းမှာကုန်ကြစေအောင်လို့ short ချပါโอเคကဲနောက်တစ်ချက်ပါလဲနောက်တစ်ချက်ကတော့ဖခင်သခင်မျက်နှာသာပေးခြင်းနဲ့ခရုဏာကိုတောင်းခံပါတောင်းခံပြီးရင်အကျွေးရှင်နဲ့သွားပြီးစကားပြောပါအဲ့ထက်မှအကျွေးယူထားသောသူတွေအတိုးတွေရှိတဲ့ဆိုရင်မကြောက်နဲ့အကျွေးယူတော့ကတော့မကြောက်မညွန့်သွားပြီးတော့နောက်တစ်ခါလဲပြုံးရယ်ပြီးတော့သွားပြီးတော့တနာအောင်ပြောပြီးတော့အကျွေးယူခဲ့တာမဟုတ်ဘူးလားအခုအကျွေးရှင်နဲ့သွားပြီးစကားပြောတဲ့ခါမှာလဲအဲ့လိုမျိုးမျက်နှာထားတဲ့ထောင်ပို့ပြီးတော့နှိမ့်ချပြီးတော့သွားတင်တယ်အဲ့တော့ဖခင်သခင်ကအကျွေးဆိုတဲ့အရာလေးကိုဖျက်ဆီးနေတဲ့အချိန်မှာတွန်တင်တဲ့အရာကနှိမ့်ချခြင်းဖြစ်တယ်။ Okay ။ကျမ်းစာကပြောလဲအကျွေးယူတဲ့လူဟာသူကကျွန်ဖြစ်သွားတာကိုအစေခံကျွန်ဖြစ်သွားတယ်။အဲ့တော့ကျွန်ဟာသခင်ရဲ့ရှေ့မှာသွားပြီးတော့မာနကြီးနေလို့မရဘူး။အဲ့တော့သင်ဟာအကျွေးရှင်ရဲ့ရှေ့ကိုသွားတဲ့ခါမှာနှိမ့်ချခြင်းနဲ့သွားပါ။အဲ့ဒါဖခင်ကတင်းကိုချိုးဖဲ့တာဖြစ်တယ်။မတတ်နိုင်ဘူး။အာဖခင်ကတင်းကိုနောက်ထပ်တနေ့ရောက်ဆွဲခေါ်ခြင်းတဲ့တော့ကြောင့်မလို့သင်နှလုံးသားမှာကြောခြင်းတွေကနေမှာကြောခြင်းတွေကိုချိုးဖဲ့တဲ့နီလန်းဖြစ်နိုင်တယ်။ဒါကြောင့်မလို့နှလုံးသားကြိုးပဲ့ကျေးမွခြင်းနဲ့နှိမ့်ချခြင်းနဲ့သင်ကိုကျေးဇူးပြုထားသောတင့်ကိုငွေကြေးချီထားသောတစုံတရာချီးငားထားသောသူစီမှာသွားပါတင့်အကျိုးကြောင့်အရာအလုံးပြောပြပါဘုရားမျက်နှာသာပေးပါလိမ့်မယ်တင့်ရတာတကယ်လွတ်မြောက်သောအသက်တာဖြစ်တဲ့ဆိုဘုရားမျက်နှာသာတကယ်ပေးလိမ့်မယ်ဘုရားကိုတကယ်ကြောက်တယ်ဘုရားကိုတကယ်ချစ်တယ်ဆိုဘုရားမျက်နှာသာပေးခြင်းရှိလိမ့်မယ်အမှန်တိုင်းပြောပြပါလှည့်စားဖို့မကြိုးစားနဲ့လူတော်များများကအကျွေးနဲ့ပတ်သက်ပြီးတော့သွားပြီးတော့ဖြည့်ရှင်းမလုပ်တဲ့ကမှာလှည့်ဖို့ကြိုးစားတယ်လှည့်စားဖို့ကြိုးစားတယ်အဲ့တော့အဲ့ဒါကဆိုးရွားတဲ့အရာကိုပဲဖြစ်စေအမှန်တိုင်းပြောပြတ
င်ဘလောက်လစင်တော့မဟုတ်ရင်နှစ်စင်တော့မဟုတ်ရင်เนาะအပတ်စဉ်သင်ပြန်ပြီးတော့ငွေကြေးပိုင်းဆိုင်ရာပြဿနာတွေကိုဒီငွေကြေးကိုပြန်ပြီးတော့ဆက်နိုင်တယ်လေပေါ့အဲ့ဒါကိုရှင်းရှင်းလင်းလင်းပွတ်ပွတ်လင်းလင်းအကျွေးရှင်ကိုပြောပြဖို့လိုတယ်သင်ရဲ့အခြေအနေမှာကိုပြောပြဖို့လိုတယ်နောက်တစ်ခုကအတိုးတွေရှိတယ်ဆိုအတိုးတွေကိုရက်ခိုင်းဖို့လိုတယ်နောက်ထပ်တစ်ခုအဲ့ဒါဘာလဲဆိုတော့အလုပ်လုပ်ဖို့လိုတယ်โอเคအဲ့တော့အကျွေးဆိုတာကထိုင်နေရင်းနဲ့အကျွေးတွေကြေသွားအောင်မဟုတ်အလုပ်ဆက်လုပ်နေဖို့လိုတယ်ဘုရားသခင်အသင်ကိုဘာအလုပ်တွေလုပ်အောင်လို့ဆိုဉာဏ်ပညာလမ်းဖွင့်ခြင်းတွေပေးလိမ့်မယ်အဲ့ဒါဘုရားမြတ်တာပေးခြင်းလို့ခေါ်တယ်ကဲဒါဆိုရင်ဘုရားရဲ့ဂိယုနာကရောပြားကူနာကတော့သင်ကအကျွေးရှင်နဲ့တွေ့တဲ့အချိန်မှာသင်အကျွေးတွေကိုနော်ရှော့ချပေးခြင်းဆိုရယ်နောက်ဆုံးစန်းစာရဲ့နီလန်ရာဆိုရင်အကျွေးတွေကိုလုံးဝမဆက်နဲ့တော့ဆိုပြီးရှော့ပေးလိုက်တဲ့အရာမျိုးဖြစ်လာနိုင်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့အသင်တော်မှာအကျွေးကိစ္စတွေကိုကျွန်တော်ဖြည့်ရှင်းတဲ့ခါမှာအဲ့နီလန်ချိုးကျွန်တော်သုံးပါတယ်ကျွန်တော်အကျွေးရှင်တွေကိုကျွန်တော်ကိုယ်တိုင်ဖုံးဆက်တယ်ကျွန်တော်တို့နဲ့စကားပြောတယ်ကျွန်တော်အသင်သားတွေလည်းဖြစ်တဲ့ခါကျတော့နောက်ဆုံးပေါ့နော်အရန်အချိန်နေရန်ဆိုးလာတဲ့အချိန်ရောက်လာတဲ့ခါကျရင်ကျွန်တော်ရဲ့ဒါပါစတာပေါ့သင်ရဲ့ authority ကိုအသုံးပြုပြီးတော့သူတို့ဆီကိုကျွန်တော်ဖုံးဆက်ပြီးတော့သူတို့နဲ့စကားပြောပြီးတော့ကျွန်တော်အကျွေးကိုနော်ပမာဏတွေကိုဒီငွေကြေးပမာဏကိုလျှော်လို့ရရင်လျှော်ပေးလိုက်ပါဆိုတော့ဂျားတွေကမြစ်တာရက်ခံမှုမျိုးဝင်ပြီးတော့ကျွန်တော်ညှိနှိုင်းပေးတာမျိုးရှိပါတယ်ဒါကတော့ကိုယ့်ရဲ့အသင်းတော်ထဲမှာရှိတဲ့ကျွန်တော်ရဲ့ authority level ထဲမှာရှိတဲ့ကျွန်တော်ကြီးစုတဲ့လူတွေပဲကျွန်တော်လုပ်တာဖြစ်တယ်အပြင်အလူတွေကျွန်တော်သွားလို့လို့မရဘူးကျွန်တော်ပြန်ဆဲသွားလိမ့်မယ်နော်မင်းကဘာလုပ်လဲဆိုပြီးတော့အဲ့တော့ကောကိုအကျွမ်းမဝင်တဲ့ကိစ္စမှာကျွန်တော်ဝင်ပြီးအာမခံလို့မရဘူးသို့တော်လည်းပဲကိုယ့်ရဲ့အသင်းသူအသင်းသားတွေဖြစ်တဲ့ခါမှာကျွန်တော်ဝင်ပြီးတော့โอเคบานีลันကိုတုံးလဲဆိုစန်းစာနီလန်ကိုကျွန်တော်တုံးသူတို့ပြောပြတယ်โอเคအဲ့တော့သူတို့ဘက်ကငွေကြေးပိုင်းဆိုင်ရာကြွယ်ဝနေတဲ့လူတွေဖြစ်တယ်ဆိုရင်ကျွန်တော်အတင်းတော်ကလူတွေတော်တော်များများအဲ့လိုပဲလောက်ကြတယ်เนาะသူတို့ကြွေးတွေရှော့ပေးလိုက်ကြတယ်ဆိုတော့အတင်းတော်မှာဒီလူတွေအားလုံးကစပီပါနိုင်တယ်နောက်တစ်ခုကျွန်တော်သူတို့တင်ပေးတယ်နောက်တစ်ချိန်ဒီလိုမျိုးချိန်ငါချင်းနေတက်နိုင်မှာမလောက်ပါနဲ့နောက်တစ်ခုနောက်တစ်ချိန်ချိန်ငါမယ်ဆိုရင်လည်းโอเคဒီငွေကြေးကိုတက်နိုင်တဲ့ပုံမှန်တော့ငွေကြေးပေးပြီးတော့ bless လုပ်လိုက်ပါเนาะဆိုပြီးတော့ကုတော့ကုညီပါ bless လုပ်ပါဒါပေမဲ့တက်နိုင်တဲ့ပုံမှန်တော့ပြန်ရအောင်လုံးဝမမျှော်လင့်နဲ့ဒီလိုပုံစံမျိုးနဲ့ကျွန်တော်ပြောတယ်။ကဲနောက်ဆုံးတစ်ခုကပါလေ။ဒါကတော့ soin repeat စိုက်ပျိုးခြင်းအပြင်ပြန်လာပြီးရှင်းသိင်းရတယ်ရ။စိုက်ပျိုးတဲ့အချိန်မှာမျိုးစစ်တစ်စိပဲရှင်းသိင်းရတဲ့ခါမှာအတိအကျနဲ့အများကြီးရတယ်။အဲ့တော့ဘသူတွေကိုစိုက်ပျိုးဖို့လိုလဲ။သင်အကျွေးတင်နေတဲ့အချိန်မှာပဲနင်ရလာတဲ့ငွေတွေကနေပြီးတော့ဝင်ငွေတစ်စုံတစ်ခုတည်းကနေပြီးတော့သင်ဟာသင်ထက်ပိုပြီးတော့ဒုက္ခရောက်ဆင်းရဲနေတဲ့သူတွေကိုတတ်နိုင်တဲ့ပမာဏတစ်ခုနဲ့မစားပါ။ကုညီပါ။အဲ့ဒီရာပြန်ဆက်ပေးမဲ့သူကဘုရားသခင်ဖြစ်ပါလေ။နော်အဲ့တော့ဘုရားသခင်ပြန်ဆက်ပြီဆိုရင်အများကြီးဆက်ပေးရအောင်ဒါကြောင့်မလို့သင်ဟာပေးကမ်းခြင်းရှိတဲ့အတိုင်းနော်ဒါမှန်ကန်ဆိုတာပေးကမ်းဖို့လိုတယ်နော်အဲ့တော့ကျွန်တော်သတိပေးခဲ့တဲ့အရာတခုရှိပါတယ်အကျွေးတင်နေတဲ့အချိန်မှာသင်ရုံးဆရာတွေရဲ့မျက်နှာသာရခြင်းကိုလိုချင်လို့လူတွေရဲ့ရှေ့မှာမျက်နှာသာရခြင်းကိုလိုချင်လို့ပုံစံမျိုးနဲ့နာမည်ကြီးခြင်းလို့ပုံစံမျိုးနဲ့အလှူဒါန်းတွေမလုပ်ပါနဲ့လို့ကျွန်တော်သတိပေးခြင်းပါတယ်နော်မှန်ကန်တဲ့နီလန်နဲ့ငွေချေးကိုမျိုးစစ်ဆိုင်ပါဒါဆိုရင်သင်ရဲ့တက်တာတွေမှာထူကြတဲ့အရာဖြစ်လာပါလိမ့်မယ်နောက်ဆုံးအနေနဲ့ကျမ်းပါတယ်နှစ်ပိုင်းနော်ဖတ်ချင်ပါတယ်လို့အကြောင်းမူကားငံ့ဘောတော်သူအော်ဟစ်တော်ခါထိုသူကို၎င်းကိုးကွယ်ရာမရှိ၍စင်ရဲတော်သူကို၎င်းချမ်းသာပေးတော်မူလိမ့်မည်ဒါကြောင့်မလို့သင်ဟာဒုက္ခရောက်နေတယ်စင်ရဲသားဖြစ်နေတာကိုအကျွေးတင်နေဆိုတော့ငံ့ဘောတော်သူလိုပဲသဘောထားရအောင်နော်အဲ့တော့အော်ဟစ်တဲ့ခါမှာတဲ့နော်ကိုးကွယ်ရာမရှိ၍စင်ရဲတော်သူအော်ဟစ်တဲ့ခါမှာဘုရားသခင်ကဘာလုပ်လဲချမ်းသာပေးတော်မူလိမ့်မည်နောက်တစ်ခုကတော့ဇာလံ118 89မှာသာရဖျား၌ခိုလုံခြင်းသည်လူကိုကိုးစားခြင်းထက်သာ၍ကောင်း၏သာရဖျားကိုခိုလုံခြင်းသည်မင်းကိုကိုးစားခြင်းထက်သာ၍ကောင်း၏။ဒါကြောင့်မလို့လူတွေကိုကိုးစားခြင်းနဲ့ထာဝရဘုရားကိုကိုးစားဖို့ရင်ဒီကောကျွန်တော်သတိပေးခြင်းပါတယ်။အဲ့တော့ကျွန်တော်ခဏလောက်ဆူတောင်းပေးခြင်းနဲ့ဒီနေ့ကြီးစုတဲ့လူတွေထဲမှာအကျွေးတင်တော်သူတွေရှိတယ်ဆိုရင်ကျွန်တော်ဆူတောင်းပေးခြင်းနဲ့ညာကဘုရားမျက်နှာသာပေးခြင်းနဲ့ဘုရားရဲ့ကယူနာကိုကျွန်တော်ဆူတောင်းပေးခြင်းပါတယ်။ယေရှုပြုပြီးတော့အကျွေးရှင်တွေကိုဖုံးဆက်ပါဖုံးဆက်လို့မရရင် message ပို့ပြီးတော့ကြိုးကြောင်ရှင်းပြပါနောက်ဆုံးမရရင်လူကိုယ်တိုင်သွားတွေ့ပါတစ်ချိန်တည်းမဟုတ်ပါဘူးအချိန်ချင်းခါခါကြိုးစားပါနောက်ဆုံးအချိန်ချင်းခါကတင်တောင်းပန်လာပြီဆိုရင်တင်နှိမ်ချခြင်းနဲ့အဲ့လောက်ထိသွားနိုင်လာပြီဆိုရင်လူတွေဟာဘုရားရှင်ကသူတို့ရဲ့နှလုံးသားကိုပြုပြင်ပြီးတော့တင့်ပေါ်မှာယေရှုကယူနာနော်ရှေ့ပြီးတော့တင့်ရဲ့အကျွေးတွေကိုရှော့ပေးနိုင်တဲ့အထိဒါမှမဟုတ်လုံးဝရှော့ချပေးနိုင်တဲ့အချိန်တွေတစ်ခုထိဖြစ်လာနိုင်ပါလေဒါကြောင့်ဘုရားကကျွန်တော်အသက်တာထဲမှာယေရှုပြုခဲ့သလိုကယူနာပြုခဲ့သလိုလွတ်မြောက်ခြင်းပေးခဲ့သလိုတင့်ရဲ့အသက်တာထဲမှာလည်းဘုရားလွတ်မြောက်ခြင်းပေးမယ်လို့ကျွန်တော်ယုံကြည်ပါခဏတော့ဆုတောင်းရအောင်ဘုရားရှင်ကိုတော့ကိုယေရှုတင်ပါတယ်ဖာဘုရားခင်ခရစ်ရှင်ဘုရားဒီနေ့မှာ online ကနေကြည့်ရှုနေတော့သာသမီတယောက်စီတိုင်းခရစ်တော်ရဲ့နာမဖြင့်တကောင်းကြီးပေးပါရယ်ဖာဖျားကိုရောသူတို့ကိုယေရှုပြုပါသူတို့ကိုမျက်နှာသာပေးပါသူတို့ကိုဂယုဏအားဖြင့်ပတ်ရစ်ပါကြည့်ကြည့်ရှုနေတော့သူတစုံတယောက်ဟာအကျွေးတင်နေတော့သူဖြစ်ပါကထို့အကျွေးတွေကလွတ်မြောက်ဖို့ရန်ဒါယေရှုခရစ်တော်ရဲ့နာမဖြင့်သူ့ကိုကောင်းကြီးပေးတယ်သူဒီမိမိအသက်ရှင်ခြင်းကိုပြန်လည်ဆန်းစစ်ပြီးတော့မိမိကိုယ်ကိုစင်ရသာတယောက်ကဲ့သို့ချိုးချံစွာပြည့်နေတော့သူဖြစ်ဖို့သူကိုနှိမ့်ချခြင်းကိုတော့ပေးပါကြိုးပဲ့ကြေးမွားခြင်းသူရဲ့အသက်တာထဲမှာနှိမ့်ချခြင်းကိုပြုစုပါ။ပြီးတော့သူ့ကိုဘုရားရှင်မြတ်တုံ့တင်မှာဖဖျားခြင်း
ใจวันนั้นมาชอบเล่นอะไรใช่ไหมครับครูก็ตัวนี้ดูสิบาทตัวเสียอะไรใช่ไหมครับครูมาส่งไปต่อพยาบาลตัวดูเขาอยากได้ใช่ไหมครับครูมาส่งไปต่อพยาบาลตัวเจ้าครูเลยเราตัวอับบายครูเลยมีเสียอะไรก็แล้วจบแค่นี้ใช่ไหมครูทุกคนเจสุจูบานี่นั่นตาเบี้ยบ้านทุกที่ช่วยเสียงานอะไรตัวเจ้าไปด้วยส่งมีสกับเบี้ยอะไรใช่ไหมครับครูก็ตัวโม่ไม่ใช่ไม่ใช่ปอบีตัวเราก็ตัวโม่พงขอบีตัวเราก็สกับเบี้ยอะไรขามอยู่มาแต่น่าจะคิวนาดีตัวแต
အကျိုးရဲ့ချုံနှောင်ခြင်းကိုသူတို့ကိုလွတ်မြောက်စေပါယေရှုခရစ်တော်၏မြတ်သောနာမကိုအမိပြု၍ဆုတောင်းပါ၏ဖခင်အာမင်ယောက်တိုင်းကိုဖျားရှင်ကောင်းကြီးပေးပါစေ